ချင်းအပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ NK Storybook Channel လေးရနေပြီးတော့ပရိသတ်ကြီးအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာပရိသတ်ကြီးကိုရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့စုအစ်စလီရေးသားထားတဲ့ဇာတ်လမ်းလေးကိုပရိသတ်ကြီးကရွေးချယ်ပေးထားတာဖြစ်ပါတယ်။ဇာတ်လမ်းလေးမစသေးခင်မှာတော့အရင်ဆုံးချစ်တဲ့ NK Storybook Channel လေးကိုပရိသတ်ကြီးက Subscribe နဲ့ Notify Bell ဖွင့်ပြီးတော့အားပေးသွားဖို့အတွက်ကိုတောင်းဆိုချင်ပါတယ်ရှင်။ကျေးဇူးများတင်ပါတယ်ဒါဆိုရင်တော့ပရိသတ်ကြီးအတွက်ဇာတ်လမ်းလေးစတင်ပါတော့မယ်။ပထမဆုံးချစ်ခွင့်ဆိုတဲ့ဇာတ်လမ်းလေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ Hey, Sha. Hey, Dima. Sha. Min Tin Sha. Min Tin Sha ရှောက်သွားရလမ်းတစ်ချောင်းမှာအတန်ပေါင်းစုံစူညံစွာကြံ့ရပါတယ်။ဒါကသူ့ဘဝမှာဖြစ်နေကြပုံစံတွေရတစ်ခုပါ။တခြင်းနေခေါ်တန်နေအားလုံးကမင်းတင်ရှာဆိုတဲ့သူ့ကိုရှည်ရွယ်ပြီးတော့လာတဲ့အကြောင်းတရားတွေ။တွေ့လာစွာသူကငါနဲ့ fashion တူအဝါပေါ်မှာအနည်းရောင်ခေါင်းစုပ် whisk coat နဲ့အမေရှင်ကြီးပဲမင်္ဂလာယူမနေပါနဲ့ jasmine ရဲ့ဒီလိုပြောကြကြီးဆိုရင်လေဇဝမျက်နှာကိုတိတ်ချကြည့်ဘာဖြစ်လို့လဲရှားစပင်နဲ့ငါစပင်ကာလာကိုကအတူတူပဲလေရွှေရောင်နဲ့ချောကလက်ရောင်ရောဖောက်ထားတာမှ harmony ဖြစ်တာတော်ရုံယူကြစမ်းပါဟဲ့နင်တို့ကလေနင်တို့ဘာတွေပဲတူတူသူနဲ့ငါမှတကယ်ကိုနာမည်ချင်းတူတဲ့မျိုးနွယ်တူဟမ်ဘယ်နာအတူပါလဲပြောပါအောင်အားလုံးရဲ့အကြည့်တွေကခရမ်းပြချံကိုရောက်သွားပါတယ်မင်းထင်ရှားနဲ့ခရမ်းပြဘလို့လို့အမျိုးနွယ်တူမှန်းစဉ်းစားလို့မရဘူး तू ကမင်းထင်ရှားငါကခရမ်းပြခက်ရှားသွားတည်လိုက်ဆက်ပြောလိုက်ပါအောင်နင်းဖီယာဥဆန်ရှားနင်းမယာဒေါ်ပေါ်ရှားနင်းမဒေါ်တက်ရှားဇဝါနော်ငါ့ကိုစကြင်စငါ့မိနဲ့ငါ့ဖီငါ့မတွေမပါနဲ့ပါမှာပေါ့နင်းကတော့တူချင်နေရအောင်နင်းနော်နောက်ပါစီကအငင်းခုံတဲ့နေစူညံပွက်ထပြီးတော့ကျန်ခဲ့တာကိုနားထောင်ရင်းနဲ့ရှားကနှကန်တွုံယုံပြုံးပါတယ်။ဒါရှားလူပြိုပေါ်ဝင်စားကလေးကကြားနေရတဲ့အတန်နေမင်းထင်ရှားကအသက်တစ်နှစ်ကြီးလာတိုင်းစာတိုးပြီးတော့ပိုချားရစမြဲပဲ။မင်းထင်ရှားဆိုတဲ့သူကပြည့်ညတ်သွားရာတက်သက်ပါတဲ့သူဒါကြောင့်လဲဖွားဖွားသူ့ကိုဖွားမီးကပြိုတိုင်းကြိုက်တဲ့နင်းစီခိုင်မဟုတ်ဘူး။ပြိုတိုင်းကြိုက်တဲ့နင်းစီချံဖြစ်နေတာ။နင်းစီချံတောင်မှตามัญญะเน้นสีฉันบ่ฮู้อะยางซงยะแน่ซงเนี่ยป่วยเนี่ยแทงบบาก้งแกฉิงกูฉันเนี่ยแท้มาปฐมดันซาบาพวาเมียยุบเยโอเวจี้มะล่ะอะตาผู่ๆอะยังเมี้ยๆเนี่ยเนี่ยค้งเมี้ยลงอ่ะทิ้นนี่ดิยาปัญญาเยเช่นจี้มะล่ะเซเร้งอูอะแมสเมี้ยซงเนี่ยอ่องเน่ดาใบแม้เนี่ยมาตะไหนกันลงจ้ะรอปฐมสุจ้ะรอเปเปียพวาสกาวนทอกไปแม้พวาอ่ะငါမိเจ้าပဲပြောနေရကုန်လေတခြားဘသူ့เจ้าမှမကြားကြုံမင်းထင်ရှားရဲ့ဖွာအဲ့လိုဖွာအေးမျိုးအသက်80နဲ့မလိုက်အောင်ထက်မြက်ပြီးတော့ဆူရှချင်နေဖွာမှရှိတယ်ခက်ထန်ပြီးတော့နုပြိုချင်နေဖွာပိုင်ဆိုင်နေအရှိန်ဝါကဒီကနေ့အထိဖုံးမင်းနေလာလို့တောက်ပါသေးပဲဖွာတော်စည်းစိမ်ကစည်းစိမ်ကေဟာကြီးရဲ့အရှင်သခင်ဒီနေ့အထိဘယင်မတစ်ပါးအဖြစ်အာနာကိုသိမ့်ပိုက်ထားသေးပဲဒါသမီးဆိုတာမိဘရှိနေတုန်းမှာတော့လက်အောက်ခံပဲအိမ်တောင်ပဲကြာကြဘလောက်ပဲအသက်ကြီးကြီးမိဘမွေးလို့လူဖြစ်လာတာဒါကြောင့်မိဘစီမံရနာခံရမယ့်ဝတ်တရားရှိပြီးသားမိဘမရှိတော့ရင်တမျိုးပေါ့ဒီတော့ကိုစေကြိုက်ကိုသဘောချဲလဲခြင်းငါသေးပါစေမြ мян ဆုတောင်းတူဦးတဲ့တော့ကြံတော့တဲ့ဒါကြီးဖြစ်သူမင်းထင်ရှားရဲ့ဖခင်ဦးထင်ရှားကမျက်နှာပြတ်သွားပါတယ်အမေရလဲဗျာမပြောကောင်းမဆိုကောင်းနေအေးဒါဆိုရင်လေပြောကောင်းဆိုကောင်းတာတွေပဲပြောမယ်ငါစကားလေးတွေကနေပြီးတော့မြေပေါ်မကြခြင်းပါမင်းရနာကန်ဖွာဒီလိုမျိုးဖြစ်ပါတယ်မိသားစုအားလုံးဖွာရဲ့အမိတ်အောက်မှာဇောရကမတက်ရဲဘူးငြိမ်သွားအောင်အုပ်ချုပ်နိုင်စွမ်းကဖွာမှာအပြည့်ပဲဖြစ်ပါတယ်ဖွာရဲ့ချမ်းသာကြွယ်ဝမှုကိုလိုချင်တာတဲ့တူတည်းသောဖွာကိုဘယ်သူမှစိတ်ညစ်အောင်မလုပ်ကြတာကဖွာကိုသိချစ်ကြလို့ဖြစ်ပါတယ်ဒါကြောင့်လဲတမိသားစုလုံးကဖွာပါပြောပြောခေါင်းညှင့်ပေးတာဖြစ်ပါတယ်ဖွားရဲ့အချစ်တော်မင်းထင်ရှားဆိုတဲ့သူကလည်းဖွားရဲ့အရှိန်ကွာနဲ့ဒီစည်းစိမ်ကိဟာမှာလုတ်ပိုင်ခွင့်အာဏာတွေအပြည့်အဝရထားတဲ့သူဖြစ်ပါတယ်။အမေမျိုးကိုအမေကြည့်ပြောအောင်နော်။ငါမေးရတာဘာဖြစ်နေလို့လဲ။အမေမျိုးကလေရီးစားတွေထဲလဲတွဲနေတာ။အင်းချီတနေ့သုံးလေးကလဲတယ်လို့ရီးစားတွေကိုလဲပစ်နေတာ။ဒါကတော့ငါမေးလေးကချောတာကိုဒီလိုမျိုးမစွတ်ခင်ကညွတ်ချင်ကြတဲ့မိန်းကလေးတွေရှိတာ။ဘာဆန်းလို့လဲ။ကျမတီတီတနဲ့ယောက်ျားမျိုးဖြစ်စေချင်တာမေအခုပဲကြည့်တအိမ်ထဲမှာရှားနဲ့ကြာနှစ်ယောက်ရှိတာတယောက်ကတည်ငြိမ်လွန်းသလောက်ကြာနဲ့ရှားဒ
ဟိုရှာကြတော့ဘာဖြစ်လဲလူဆိုတာကလေသူ့ကံနဲ့သူလာတာနော်ဘာမှမနာလိုဝင်တိုစရာဖြစ်နေစရာအကြောင်းဝမရှိဘူးအမေနဲ့တော့ခက်ပါရဲ့ငါဘာမှမခက်ဘူးခက်နေတာညီခွားနဲ့မင်းထင်ရှားအမေကမတည့်ဘူးအမေကတကယ်ရှားပါမိခင်မျိုးမင်းထင်ရှားနဲ့မမေသားမိချင်းအကြည့်ချင်းမစုံမိစေနဲ့အပြစ်ဟူသည်မမင်းထင်ရှားထံမှမတွေးတွေးအောင်ရှားပြလိမ့်မယ်မင်းထင်ရှားရဲ့စံစားအနေခြေပြားအထိမမေကြည့်တယ်မှာဘာတစ်ခုမှကြည့်ရတာမရှိဘူးမင်းကိုမင်းလည်းကြည့်အောင်မင်းထင်ရှားနှစ်ထင်ဘေးတစ်ချမ်းအပြောင်သိမ့်ပြီးတော့ကျစ်စမီးပုံဖော်လို့ဖော်ရှိတဲ့ချမ်းကြတော့အရှိုံမှထောင်ဝထားလိုက်သေးရဲ့မမီမွေးထားတာလူနော်ဒါကြမှမြောင်မကြလူမကဒါလိုင်းဖောက်ထားတာမမီက2012ရဲ့စတိုင်လေးစပင်ကထားလိုက်အောင်လူတကူလုံးနဲ့နေရာလက်မကျန်ကျိုးတွေခွေးနေနဲ့ရှုပ်ရှက်ခက်နေတာဒါရောစတိုင်မဲလား right မမီရဲ့လေးတန်းကမကြည်နဲ့ချင်းနေနဲ့ခန်းငော့ပါမမီဖြစ်စေချင်တာတခြားမင်းထင်ရှားလုံးနေတာတွေကတခြားဆိုတော့ဒါမိချင်းဘလို့မှအမြင်ချင်းမတူဘူးကီးမကြိုက်ဘူးမင်းထင်ရှားလို့သမျှမမီရဲ့မျက်လုံးထဲမှာကန့်လန့်ဖြစ်နေမှမင်းထင်ရှားလည်းသိပါတယ်ဒါပေမဲ့သူ့ဘက်ကလည်းမမီရဲ့စိတ်ချိုက်ဖြစ်အောင်လို့လိုက်မလုံနိုင်ဘူးလူငယ်ပီပီလွတ်လွတ်လပ်လပ်ကိုယ်စတိုင်နဲ့ကိုနေရင်အာယုံနောက်မဲ့အလုပ်ခေါင်းစားမဲ့အလုပ်ဘာမှစုံမလုပ်ဘူးရှိစားထားတာတောင်မှကိုအာယုံလာနောက်လို့ကတော့မင်းထင်ရှားတို့က sorry ပဲလုပ်ပြလိုက်တာဖြစ်တယ်။နောက်ကိုပဲတော့မှလှည့်ကြည့်တဲ့လူမျိုးမဟုတ်ဘူး။ရာသီဥတုကပူပူအေးအေးအမဲရီယာဝက်အတူအပြက်တရားရောထက်တာရီရောမင်းထင်ရှား။ဒါမင်းထင်ရှားရဲ့ style ပဲလေမမီရဲ့။မမီကမင်းထင်ရှားကိုသဘောမကျဘူး။မျက်နှာကိုရှုံ့မဲ့ပြီးတော့ကြွေးပြရင်းနဲ့တော်ပါတော့ရှားရဲ့။ဘာပြောပြောမင်းထင်ရှား style ကြီးပဲလုပ်နေနဲ့။တိုင်းလဲဝင်ဖို့အတွင်းကန်ချက်တာတောင်မှတော်ကြမင်းထင်ရှားစတိုင်ဖြစ်နေပါအောင်မယ်။မမီရဲ့စကားကိုသဘောကျစွာနဲ့ရှိလိုက်တဲ့အခါမှာတော့မမီကလိုက်မကြည့်ပါဘူး။ဖွားတော့မင်းထင်ရှားကိုဘယ်နည်းနဲ့မှနိုင်ရှင်မခံဘူး။တာတူညီမျှဝေဖန်မခံဘူး။စီတော့စီပေါ့။ဒါပေမဲ့ပဲစီနဲ့တခြားစီတွေကွာတယ်လို့မျိုးပဲ။အယောင်အစင်အနံ့အရသာကြည်ယုံနဲ့စီကောင်းစီတန်ကွဲထွက်တာတဘာဝရှိရဲ့စင်စင်ရဲ့။ဟင်းချက်လဲဒီစီကစီပါပဲဆိုပြီးတော့တွေးကြရစီကိုသုံးသလားမသုံးပါဘူးဆင်းဆင်းရဲ့စိတ်ချိုက်ရွေးချယ်ပြီးတော့မှပစ္စည်းကောင်းအောင်လေသုံးကြတာကြီးပဲကွာချားတာပစ္စည်းပေါ်ထားတဲ့ယုံကြည်မှုဒါကအရေးကြီးဆုံးပဲဘွားဒီစကားတွေကိုဥပမေဥပမာရရနေအများကြီးသုံးနေကြဖြစ်ပါရင်ဘွားဥပမာတွေနဲ့တင်စားပြီးတော့ပြောရတာဝါသနာပါပုံရပါရင်ဘွားဥပမာပေးတဲ့အခါကျတော့တစ်ဖက်သားရဲ့အနားထဲမှာရှော့ကနေရှော့ကနေဝင်သွားတတ်ပါရင်ဒီလိုမျိုးဝင်သွားတာကိုလည်းဖွားကသဘောတွေ့ပုံရပါတယ်။ရှိပါစေဆင်းဆက်ငါမြေးပြောသလိုပဲထားပါ။သူ့လောက်ရကဘသူ့အမမထိခိုက်ဘူးဆိုလို့ရှိရင်ပြီးတာပဲ။အဓိကကြတာကတော့အချိန်တန်ငါစကားကိုနားထောင်ဖို့ပဲ။အဲဒီလိုအဖွားမျိုးဖြစ်ပါတယ်။ဘယ်လိုလဲမြေဖွားစကားကိုမြေကနားထောင်မယ်မလား။နားထောင်မှာပေါ့ဖွားရ။ဖွားစကားကိုမှနားမထောင်ရင်ကျွန်တော်ကဘသူ့စကားကိုနားထောင်ရမှာလဲ။ကြားလားဆင်းဆက်ငါမီးလေးကဘလောက်တောင်မှလိမ့်ပါတယ်။ဖွားမျက်နှာကပြုံးနေသလား။မမီးရဲ့မျက်နှာကတော့ဒီဖွားနဲ့ဒီမီးလိုက်လဲလိုက်လို့နဲ့ဆိုပြီးတော့မျက်နှာကိုမဲ့ပြီးတော့စိတ်ထဲမှာပြုံးနေမယ်။ဖွားမသိပေမဲ့မင်းထင်ရှားသိရင်ဟုတ်ပါပြီ။ဟုတ်ပါပြီ။မမီးမီးအလိမ်မာလေးကိုအမေစိတ်ကြည်နေတယ်ဆိုလို့ရှိရင်ပြီးရပါပဲ။နောက်မှဆင်းစစ်ော်လာပြီးတော့အပြစ်မတင်ဖို့ပဲအရေးကြီးတယ်။စိတ်ချဖွားမီးကလိမ်မာပြီးသား။အဲလိုအတွေ့အခေါ်တွေနဲ့အမင်းထင်ရှားတို့အမေဖွားကအပေးယူကြည့်ပြူခဲ့ကြသူတွေဖြစ်ပြီးတော့ဘသူမှဘာမှပြောဆိုလို့မရဘူးဟာမိုးရီပါလားရုတ်တရက်အမင်းထင်ရှားကိုပေါ့ဝါးကနေခုံစင်းပြုတ်ကျလာတဲ့မိုးရီစက်တွေကြောင့်မင်းထင်ရှားအတိတ်နဲ့ပြစ်ဆုံးပန်ကူးလို့နေတဲ့စိတ်တွေကိုလုံလုံခံလိုက်ရပါတယ်ဟာကွာဒီမိုးကလည်းအကြောင်းမကြားအယောင်မပြပဲနဲ့အသစ်ဆက်ဆက်စတိုင်ထုတ်ပြီးတော့ဝတ်ထားတဲ့အင်ကြီးပေါ်ကမိုးရီစက်တွေကိုဒေါသနဲ့ခါထုံရင်းနဲ့စိတ်ရှိတိုင်းတောက်ခေါက်လိုက်မိပါရင်ပထမဆုံးမင်းထင်ရှားရဲ့အခြေတွေကပဝင်းကျင်စီကိုအရင်ဦးဆုံးဝေဝဲပြီးတော့ရောက်သွားတာကမိုးခုပွေးအနေအရကိုရှာဖို့အတွက်ဖြစ်ပါတယ်။အနည်းဆုံးကတော့အရွက်ဖပားတွေဝင်နေတဲ့ပင်စီကြီးနားမှာဘေးကပ်ပြီးရောရက်တော့ပဝင်းကျင်မှာမိုးကအယောင်ဆုံးယူဖို့အယောင်ဆုံးထီးတွေကပလူပြန်သွားတယ်။မိုးရဲ့အကာအကွယ်ကိုယူဖို့ပါ။ဟေးတို့ထီအောက်ကိုဝင်မလားဒီမှာစိတ်ချရရနော်တန်တရာခီးအစအဆုံးပါရမီဖြစ်ပြီးမှာမိုးလို့ရရှာနေတဲ့သူ့အဖြစ်ကိုကြည့်ပြီးတော့သူ့နားကကဲ့အဖြစ်မှာတမင်မကြားတကြားတယောက်တစ်ပေါက်ပြောထားတဲ့စကားတွေက
အကြည့်နဲ့အပြုံးရောင်စုံတွေကိုမင်းထင်ရှားကခက်မမဲ့ပြုံးပြလိုက်ရင်းနဲ့တုံ့ပြန်လိုက်တယ်။မင်းထင်ရှားတို့ကရောက်တဲ့နေရာမှာစမ်းပွင့်နေတို့ရဲ့လူတိုင်းကလည်းကူညီချင်တယ်မျက်နာမြင်ချစ်ခင်ပါစေဆိုတဲ့နဲ့ဆုနဲ့လည်းပြည့်တဲ့သူဖြစ်တယ်။သူပကုံးတစ်ချက်တွန်းလိုက်ပြီးတော့မိုးခက်ဖွဲဖွဲရွာနေတဲ့မိုးရေစက်တီကိုမော့ကြည့်ရင်ဘောင်းရီထဲကဖုန်းကိုထုတ်လိုက်ပါတယ်။မင်းထင်ရှားဖုန်းခေါ်မိတာတခြားသူမဟုတ်ဘူး။မင်းထင်ရှားရဲ့ဖအေးမတူမအေးကွဲတူးတဲသောညီလေးစီကိုဖြစ်ပါတယ်။ဖအေးမတူမအေးကွဲဟုတ်လား။ဟုတ်တယ်။ဗျာ။မင်းနဲ့ကဖအေးမတူမအေးကွဲညီကိုအဲ့ဒါဘာပြောတာလဲအာကွာပြောရမှာတော့ရှက်လာပြီဒီလောက်လေးတောင်မှနားမလဲဘူးလားကွာဟွန်းဟွန်းတစားစီပြက်နေတဲ့တန်ဘက်ကားလေးကိုပြန်တက်ဖို့ကြိုးစားရင်းနဲ့မင်းတင်ရှာကိုမော့ပြီးတော့မင်းမရဲ့သူကမင်းကြော်ကြားဆိုရဲကြားကိုယ်တိုင်ဖြစ်ပါရင်သူတို့ညီကိုနှစ်ယောက်ကအဲ့ဒီပြဿနာတွေဖြစ်ကြတော့ကအခုလိုပဲအပြင်မှာအချိန်အခါမဟုတ်မိုးတွေတဲထန်စွာရွာသွန်းတဲ့အချိန်မိုးရွာတာကြောင့်နှစ်ယောက်စလုံးခြံထဲကိုပြေးလွှားဆော့ကစားခွင့်ပါမယ့်ကအလိုလိုပိတ်သွားပါတယ်။နှစ်ယောက်သားလေကားတစ်စစ်ချိုးမှထိုင်ရင်းနဲ့ကို့အာယုံနဲ့ကိုရှိနေတော့မင်းထင်ရှားဆိုတဲ့ကိုရှားကမင်းကြော်ကြားဆိုတဲ့ကြားကိုအခုလိုပြောတာမို့သူတန်တောနဲ့ကိုရှားကိုပြန်မေးမိပါတယ်။ဟာဘာပြောရမှာလဲ။ဖအေးချင်းရှင်ကြည့်ရော်လဲငါအဖေကစီးစိန်ကေဟာရဲ့သားကြီးငါအမေကခွဲစိတ်အထုခုဆရာဝန်မကြီး။ဟွန်းမင်းအဖေနဲ့အမေကြတော့စကားကိုတဝက်မှရက်ပြီးတော့မင်းထင်ရှားကမင်းကြော်ကြားဆိုတဲ့ကြားကိုတည်တည်ဆဆာကြည့်ပြီးတော့မျက်နှာချောချောကိုကြကြနနာကိုမဲ့ရွက်ပြတဲ့ကိုရှားကအဲ့ဒီတုန်းကရှီလာမအသက်10နှစ်ကျော်ကျော်ကြားနဲ့ကိုရှားကအသက်2နှစ်လောက်ပဲချားတာမို့ကြားကိုနဲ့ဒါပေမဲ့ကို့ကိုကြည့်ဖြူခြင်းလားကဲ့ရဲ့ခြင်းလားရှုံချခြင်းလားဆိုတာကိုကောင်းစွာခွဲခြားတတ်တဲ့အွယ်ဖြစ်တာကြောင့်ကြားအပေါ်မှာကိုရှားမကျေနပ်တာကိုအဲ့ဒီအချိန်ကလေးကရှင်းမိခဲ့ပါတယ်ကိုရှာမကျေနပ်တာဗါလဲကြားကိုပြောပါကြားပြင်းနေမိနဲ့မပါပါစေနဲ့ကိုရှာကကြားရဲ့အဖေမျိုးထိခိုက်ပြီးတော့ပြောလာတော့ကြားရင်ထဲမှာတင်းကနေဖြစ်သွားပါရင်စက်ကနေထရရင်နဲ့ပြောတဲ့ကြားရဲ့စကားကလှုပ်ခတ်နေတဲ့ကြားရဲ့ရှင်ဘက်ထဲကသွေးပွပွဆူနေတာကိုမှတ်မိပါသေးတယ်အဲ့ဒီတော့ကကြားမျက်နှာတင်းတယ်လို့ကိုရှာရဲ့မျက်နှာကလည်းခက်တင်းတင်းပဲဖြစ်ပါရင်ဘသူမှအလျှော့ပေးဖို့ဆန္ဒမရှိတာကိုနှစ်ယောက်စလုံးသိကြတယ်။အထူးသဖြင့်ကိုရှားဟိုပေါ့ကိုရှားရဲ့မျက်နှာပေါ်ကအနိုင်ယူခြင်းရန်လိုခြင်းတွေကဘသူ့ကိုမှအရှုံးမပေးတတ်ဘူးဆိုတာတွေတက်တည်နေရလဲဖြစ်ပါတယ်။မခံစီမခံတာဖြစ်နေတဲ့ကြားမျက်နှာကိုတေချာကြည့်ပြီးတော့ကြားမကြိုက်တဲ့မကြားချင်တဲ့စကားကိုရှားအောင်ဆက်ပြောပါတယ်။မပြောလို့ဖြစ်မလားကွ။ဒီစကားပြောကလေးကမင်းအဖေနဲ့အမေကထိတ်ဆုံးကပါပြီးသားပဲ။မင်းအမေကအဖွားရဲ့သမီးဆိုပေမဲ့အဖွားအမွေဖြတ်ချတာမင်းအဖေဒရိုက်ဘာကိုယူကိုရှာဒေါသနဲ့ဖြတ်អော်လိုက်တဲ့မင်းကြော်ကြားရဲ့အတန်ကတုံရင်နေပါတယ်ဘေးနှစ်ဖက်စီကထွေးလောင်းချထားတဲ့အကြားရဲ့လက်တွေကအလိုလိုလက်သီးရှုပ်ရှင်းဖြစ်ကိုရောက်သွားပြီးတော့ကြားဖီကိုမပြောပါနဲ့ပြောမယ်ကွာပြောတော့ဘာဖြစ်လဲမင်းထင်ရှားပြောပြောဆိုဆိုကြားရဲ့ရှင်ဘက်ကိုစောင့်တုံးတဲ့အရှင်ကြောင့်မင်းကြော်ကြားကိုကနောက်ကိုအရှင်နဲ့ရိုင်းထွက်သွားပြီးတော့မှဒေါသကရှူကနေတိုင်းကနေမိပွင့်သွားပါတယ်။အပါတဲ့ဒေါသကြောင့်မင်းထင်ရှားရဲ့အလက်ကိုပုတ်ချပြီးတော့ကြားရဲ့လက်တွေကအချိန်ပြင်းပြီးမျက်လုံးတွေပြာကနေဖြစ်သွားတဲ့အထိအမြင်အာရုံထဲမှာဘာမှမမြင်တော့ဘူး။ဟဲ့အမလေးငါမျိုးကိုထိုးနေပြီးအသိန်းတို့အေးရွှေတို့လာကြစမ်း။ဟဲ့ကောင်းလေးနေဖယ်စမ်း။နင်ကငါမျိုးကိုအပေါ်စီးကနေထိုးနေတာ။ဟဲ့ဖယ်စမ်းဆိုကြည်စမ်းပြောနေတဲ့ကြောင့်ဆွဲပါဟဲ့ဆွဲကြစမ်း။ကြာမလုံးနဲ့လာလာလာအတန်နေတဲ့အတူကြားကိုအင်ဂျီလေကောက်ကနေပြီးတော့ဆွဲမမကြွလာတဲ့ကြားရဲ့အပေါ်ကိုဒုတ်တစ်ချက်ခက်ပြင်းပြင်းကြလာတော့မှကြားအသိဝင်လာသလိုသူ့ရဲ့လက်ကိုလှုပ်လိုက်ပါရင်အရင်နေ့ကကြားကိုအဖြစ်နဲ့ကိုမို့မိုးတဲ့ခြံထဲကမြက်ခင်းပေါ်မှာဒူးထောက်ပြီးတော့ထိုင်နေရခြင်းကကြားကျူးလွန်ခဲ့တဲ့အပြည့်အဝကိုပေးဆက်ရခြင်းမှာရှားပြောတာတင်းရပါနာစရာရှိလေတကယ်လဲဖအေးမတူမအေးကွဲပဲဒရိုက်ဘာသားပြောတာရောမဟုတ်လို့လားဒီမှာမင်းကိုဝင်ရှိနေတဲ့သွေးဆက်ကြောင့်ငါလက်ခံခဲ့တာတောင်မှအဲ့ဒီသွေးကိုနော်တန်ဖိုးထားလို့လို့မထင်နဲ့မင်းကိုထဲမှာရှိနေတဲ့သွေးငါသွေးငါအညိုကဆက်ကွင်းလွတ်သွားတဲ့ခင်စည်းစိမ်အစားသူ့သားကိုတန်ခဲ့ဖို့အနားမှာခေါ်ထားတာသဘောပေါက်နော်ဖွာထန်ကမုန်တီးပြီးတော့ဆူရှာတဲ့အကြီးကဒါလို့ထက်ရှာပြီးတော့ပြောတဲ့စကားတွေကမြားတွေလိုပဲကြားရဲ့ရှင်ကိုထုတ်ချင်းပေါက်ပြီးတော့ဝင်နေဘာပဲပြောပြောကြားဆိုတာက
ွားရမည်ဒါပေမဲ့ကြားရရာဇဝင်ကအညိုအညံနေနဲ့ပဲလူလာမြောက်ခဲ့ရတဲ့ဘဝပါစိတ်ကူးထဲမှာမိုးစက်တီတဲ့ရေစုပ်ခံပြီးတော့ဘလောက်နဲ့ချက်နေမိလဲမသိဘူးမင်းကျော်ကြရဲ့ဖုန်းမိတဲ့ကြောင့်နံပါတ်ကိုကြည့်လိုက်တော့ကိုရှာဟယ်လိုနာနာကပ်ပြီးတော့ထူလိုက်ပါတယ်ကြားရဲ့ဖုန်းထူးတဲ့မိုးတန်နေတဲ့အတူရောထွေးပါလာပြီးတော့ကိုရှာရဲ့အတန်းဘလုံးမတွေ့မင်းအခုဘာမှလဲကြားကားပေါ်မှာမင်းကတော့မိုးလုံလေးလုံပေါ့ငါကမိုးရီထဲမှာဒီအတိုင်းရက်နေရတာဒါကတော့ကိုတော်သားနဲ့ကိုပဲဆိုတဲ့စကားမင်းကျော်သားရဲ့အလဲချောင်းအတွင်းရှန်တွက်လာတာကိုမပြောပြပဲနဲ့တက်ပြင်းတစ်ချက်ကိုသာမှုတ်ထုတ်လိုက်ပါရင်ငါဘာလို့ပြရမလဲကိုရှာညီတွေညီလေးတွေနှံစားမတုံးပြဘူးကိုရှာကလည်းကြားဆိုတဲ့ကိုအပေါ်မှာညီလေးတို့မျိုးသဘောထားခဲ့တာမဟုတ်ဘူးပြောခဲ့တဲ့များတွေပြန်တွေ့တိုင်းနာကျင်ခြင်းကမင်းကျော်သားရဲ့ရှင်ထဲမှာသွေးပွက်ပွက်ထားခဲ့တဲ့အဖြစ်ဒီအများကြီးပဲမင်းအခုငါ့ကိုလာခေါ်မင်းကလည်းမိုးရွာတာနဲ့ကားပေါ်ပြေးတက်ပြီးတော့အကာအကွယ်ယူပြီးသားចောင်းစင်းတာနဲ့အိမ်ပြန်မယ်ထင်လို့ပါကဲနေရာပြောဘယ်မှာလဲနေရာကိုပြောပြလိုက်တယ်ကားရှိကန်ကထီးရှိကြီးကိုဆွဲထုတ်ပြီးတော့မင်းကျော်ကြာမိုးစက်တီကိုတိုးဝင်ပြီးတော့ထီးအကာအကွယ်နဲ့ပါအစင်တန်းချင်းမတူအခန်းချင်းမတူတဲ့မင်းထင်ရှားနဲ့မင်းကျော်ကြာတို့ကចောင်းစင်းချိန်လဲရေဘူးရအားဖြင့်တစ်ထက်ထဲမကြနိုင်ဘူးဖြစ်ပါတယ်ကျောင်းကကိစ္စနဲ့မပြတ်လည်လို့ကြားတာမင်းမြနောက်ကြရင်တော့ကိုရှာတို့ပြောပါလိမ့်မယ်နားမခံတာတဲ့စကလုံးနေအမာစားရိကလူကိုကြီးစံတထောင်ချင်းပြစ်သွင်းနေတာမျိုးမင်းမောင်းတဲ့ကောင်ကိုထိုင်စည်းဖို့စောင့်နေရတဲ့ဒီဝက်ကျွေးကိုငါမင်းမြန်ကြေးပါစေလို့ဆုတောင်းတယ်ဒီလိုပဲရှာကကျောင်းကိုရွေ့တာလည်းရှိတယ်လို့ဒီလောက်ထိစာရီမစူးစမ်းနဲ့ကြားဖွာမင်းကိုဖွဲလို့နေပါရေးပေးမတတ်ဘူးတေးစားရှင်စားပဲတက်ခိုင်းမှာတေးကြတယ်မင်းပင်မန်းမှာဆိုလို့စေတနာနဲ့ပြောပြတာမင်းကျော်ကြာမခံမရနိုင်အောင်စကလုံးတွေတုံးပြီးတော့ဒေါသတွေစူကြွားလာအောင်တမင်တကာခနဲ့တာမျိုးတွေလည်းရှိတယ်။နှုတ်ရည်ကျွေတဲ့လောက်မဲ့ပြုံပြုံမျိုးနဲ့တရုပ်ပေါ်တတ်တဲ့ကိုရှာရဲ့နှက်ခမ်းလေးကြောင့်ကြားရင်တွေကပောက်ပွဲခြင်းခြင်းဖြစ်လာတဲ့ဒေါသကိုထိန်းရတာမကြခဏပဲဖြစ်ပါရဲ့။ကြားကိုအောက်တန်းစားဂျလီဘီစရိုက်ပဲဆိုဆိုလူရန်ကားသားပဲပြောပြောဒေါသနောက်မှာလက်မြန်ချင်းများရှိကျင်တာကကြားရဲ့ကိုပိုင်အကျင့်ဖြစ်နေပေမဲ့ရှားကြတော့ဒေါသကိုထိန်းချုပ်နေရတယ်။ရှာတော့တီးခံကြဘဘသားမို့ပြောတာမဟုတ်ဘူးနော်မခံကျင်စိတ်ကြီးတာဒေါသဖြစ်လွဲတာယောက်ျားတဘာဝဆိုတာကိုဘဘနားလေတယ်မင်းကြီးကြီးရလဲမင်းဘက်မှာအမင်းရှိတာပဲဒါပေမဲ့ဒီစည်းစိမ်ကရမှာမင်းဖွားဖွားနဲ့ကအစ်စ်မြတ်ဖို့ကအရေးကြီးဆုံးပဲလေဘဘကစကားကိုအလားဆင်ပြီးတော့တွေ့ဝိုက်ပြီးတော့မပြောဘူးကြားတိနားလေတင်တာကိုပဲလူရင်းကိုအဲ့လိုမျိုးပြောတတ်တယ်ဖွားရဲ့မျက်မပြေခြင်းကိုမင်းကျော်ကြားကိုယ်တိုင်ခါးစီးပြီးတော့ခံခဲ့ရတာစေစွန်းနဲ့ကြော်ခဲ့ပြီဆိုတော့လေတချင်တရလို့အားလုံးရဲ့ရှေ့မှာမင်းကျော်ကြားအကျေကြီးဆိုပြရင်ကောင်းမလားလို့တခါတလေစဉ်းစားမိရဲ့အခြေကိုကြားဘဝမှာကဖြေမစင်နိုင်တဲ့ရံကျွေးတွေကအများကြီးပဲဖြစ်ပါရင်ရှားစီရောက်တဲ့အခါမှာတော့မျက်နာညိုနေပြီဖြစ်ပါရင်မင်းကလည်းနောက်ကျလိုက်တာကျောင်းဝင်းထဲမှာဟိုနဲ့ဒီပြေးလာမှခြေနှလန်းစာတော့ကိုဒီလောက်ကြားသလားဒေါသနဲ့ရှံလုံနေတဲ့ရှာကိုဘာမှမပြောတော့ဘဲနဲ့မကြားချင်ရင်မကြားစီချင်ရင်မရမင်းပြေးလို့ပြောပြလိုက်ချင်တဲ့စိတ်ကိုထိမ့်သိမ့်နေရတာလဲဝိတုခတစ်မျိုးလိုပဲတတ်မှတ်မှလားမသိတော့ပါဘူး။သွားမယ်။ကြားလက်ထဲကထီကိုမယူဘဲနဲ့မိုးရီတဲ့ရှာထွက်သွားတော့ကြားကမင်းသားကိုထီတော်မူပေးရပါတယ်။တောက်ပတဲ့အယောင်လေးကတမင်ဆက်ဟက်ဝတ်ပြီးတော့စပင်ပုံစံအစတမူထူးကြတဲ့ကိုရှာကလက်မင်းနဲ့လက်ကဝတ်တွေမှာကျိုးတွေခွေးနေဝင့်ယုံနဲ့အာမရသေးဘူး။ဘောင်းမီရဲ့အနာချိန်ကျိုးတွေစတီးကျိုးတွေတို့လိုတွေလောင်းနေမို့လက်အလုတ်ကောင်းငယ်မှာဘယ်ရဘလို့မြည်မဲမသိတဲ့ချွတ်ချွတ်ချွတ်အတန်တွေကရှားရဲ့ကိုပိုင်ဂီတပဲဖြစ်ပါရင်ထီငေါ့ဘေးမင်းကားပေါ်ဆောင်နေဟမ်ကိုရှားတခါရဲပြန်လိုက်မှာမဟုတ်ဘူးလားငါကိစ္စရှိသေးရဲ့မင်းလစ်တော့ကြားလက်ထဲကထီကိုစက္ကနဲဆွဲယူပြီးတော့မိုးရီထဲကိုကိုရှားကထွက်သွားတော့ကြားမှာဘာအဆောင်ရောင်မှမပါဘဲနဲ့မိုးရီထဲမှာလေးဆက်ရာတစ်ပင်ရိပ်အောင်မှာအရိတ်ခုံရင်းနဲ့တစားတစားပိုသေးလာတဲ့မိုးဆက်တီကိုငင်းရင်ကျင်ရတဲ့သူ့အဖြစ်ကိုဘသူကကိုချင်းစာနိုင်ပါလဲသူတစ်ပါးအတွက်အရိတ်ကိုတင်ဆောင်ပေးသူကမင်းကျော်ကြရဲ့အဖြစ်တည်းလား ဝါသနာပါရင်တော့ရှင်ဘတ်ထုပြီးတော့ငိုချင်းချပြလို့ရနိုင်ပေမဲ့ကြားကအငိုမလွယ်တတ်သူဆိုတော့လေဖြစ်သမျှရင်စည်းခံရုံမှတပါပေါ့ငါ့အတွက်တကယ်စူတောင်းပေးစမ်းပါအေးရေစူတောင်းနိုင်တာပြည့်မယ်ဆိုရင်လေကိုယ်တိုင်ဒီမှာအလုပ်ဝင်လျှောက်ပြီးတာကြာလာပြီပေါ့ကဲရလဲဒါကတော့ရှင့်ဘွားတော့ခွင့်မမပေးတာခွင့်မပေးတာမမီးကအီကိုအယောင်စီးဝင်လို့ဆရာမလို့ဘူးတဲ့ဒ
တော်စည်းစိမ်ရဲ့စိန်တိုင်းမှာမမီးကအမာရဲ့ customer ဆိုတော့ဤတဘောဆန္ဒရှိရဆိုရင်မိဘချင်းနားဖောက်ယုံမယ်တော်စည်းစိမ်ကောင်းနေတာနဲ့မင်းထင်ရှားသမီးရင်ဘက်ထဲကိုဖြုတ်ခနဲကြွေကြလာမှာစီဖန်းထားဆိုတာမမီးပြောနေကြစကားလေပြောနိုင်တဲ့သူဆိုတော့ရှင်ကြီးကကြီးကျယ်ပြနိုင်တာပေါ့လေကဲရဲ့အတန်းမှာရှန်လိုချင်းမပါပေမဲ့မနာလိုချင်းမခင်တဲ့လေတန်တဲ့ရရိုးရသွားရနောက်မှာဝေဝေပြီးတော့ပါလာပါရင်ကြီးကျယ်ပြတာမဟုတ်ဘူးတကယ်ပြောနေတာကဲဒါပေမဲ့အိမ်ကလေလူကြီးချင်းပြောလို့နှလုံးသားမပါတဲ့အခွင့်အရေးကြတော့ sorry ပဲနှလုံးသားမပါပဲဟန်ဆောင်ရတာပင်ပန်းလုံးလို့လုံးဝကိုမစင်စားတာလေဤလိုချင်တာနှလုံးသားရရလာတဲ့ချက်ချင်းနဲ့ကယူနာတရားအဲ့ဒါဤတကယ်ကိုလိုအပ်တဲ့မြင့်တာဆက်ပဲတိတ်အဆက်လိုချင်နေဆိုရင်ကို့ဘာသာရှာတော့ဤရဲ့နေစမ်းမအောင်အခုရှင်ကဒီအလုပ်ကိုလာလျှောက်တာဟုတ်တယ်သူပိုင်တဲ့ဒီ shopping mall ဤမှာတမင်အယောင်စီးလာလျှောက်တာကဲဟာဤကိုထူးဆန်းတဲ့တတဝါလိုကြည့်ပါရင်တထီးနဲ့အယောင်စီဘလို့လို့ချက်နိုင်မှာလဲဤရလဲဖူးစာပိုင်ဖြစ်လာမှာပေါ့ဖူးစာအင်တာဗျူးမှာဤကိုတွေ့ရဆိုရင်သူ့မမီးကချက်ချင်းသဘောပေါက်ပြီးတော့အလုပ်တန်းခတ်မှာလေရှင်ပြောတော့ဟိုကဲရတော့ဘာမှလိုက်မမီတော့ရှင်မဲပြောတော့ဤရရှင်ကြိုက်တယ်လို့သာလို့တော့ရှင်ပြမက်ကမင်းချင်ရှာလာဦးမင်းစည်းစိမ်လာဤတေးစာအောင်လဲလို့အောင်နော်သွားစမ်းမှာဦးမင်းစည်းစိမ်ဖြစ်စီရလားဟိုဟာကို့အဖေရွယ်လောက်ကြီးကိုတီးဦးလေပြမက်တွေများပြောင်းသလားလို့ဒါပဲနော်မင်းထင်ရှားနဲ့ဤနဲ့ညှိသွားရင်တော့ကဲသဘောထားကြည့်ပြရမယ်ဤတို့တငယ်ချင်းငယ်တငယ်ချင်းအခင်မင်းမပြက်ကြည့်မလီဤဘက်ကပဲတေးကြပါအောင်အရင်စီရင်လာပြီးတော့တက်နေရဲ့ညှိပါစေုံဟဲ့နောက်စရာနောက်ကြည့်ရှင်းတာပေါ့ရိုးရနာမှာရည်တဲ့မျိုးစုံပေးပြီးတော့ဓာတ်လီကတကားဖွင့်လာတဲ့သူမကိုတိုးတိုက်ပြီးတော့ချော်ထွက်သွားပုံကရိုးရဆိုတာတက်ရှိလို့တောင်မှသတိထားမိကြရလားမသိဘူးရိုးရနဲ့အတူဒီအထက်ကိုလာတာပါပဲဒီအလုံးမှာအင်တာဗျူးဖို့လာဖြေတာဖြစ်ပါရင်ဒါပေမဲ့ဒီအလုံးအရာဖို့ကစူးစမ်းနေရမှာကတယောက်နဲ့တယောက်မတူအရေးချင်းတွေကကွဲပြားတယ်ရည်ရွယ်ချက်ချင်းတွေကလည်းကွဲပြားတယ်သူတို့အတွက်ဒီအလုံးကအပျော်ရန်ကစားပွဲတစ်ခုလိုဖြစ်နေပေမဲ့ရိုးရအတွက်ကတော့ဘဝပြောင်းတစ်ခုရဲ့အချိုးကွေထဲမှာတည်ရရှင်ရတဲ့ညအရေးကြီးတဲ့အထဲမှာထိတ်ဆုံးရပါရင်ဟင်းကနေတပြင်းရှည်ရုံမြအောင်ချာရင်းနဲ့အင်တာဗျူးဖြေရမယ့်အခန်းစီကိုလှပဝိုင်းဆက်တဲ့ခြေလမ်းနေနဲ့ရိုးရမျှော်ကြည့်လိုက်ပါရင်သုံးတက်အဆောက်အဦမှာညညီတက်ကကာရှိုရွန်ပထမတက်မှာအီလက်ထရောနစ်ပစ္စည်းတွေနဲ့အဝတ်အထည်လူသုံးကုန်ပစ္စည်းအပေါ်ဆုံးတက်ကတော့ရုံကန်တည်တံ့ကြီးဖြစ်ပြီးတော့ပက်ပက်လေမှန်ချက်အကြည့်တွေကကာထားရမို့ရန်ကုန်တမြို့လုံးရဲ့ရှုကင်းကိုအပေါ်ကနေပြီးတော့စီမိုးပြီးတော့မြင်ကွင်းရောက်နေတယ်။ဝါသနာဆိုတာဝါစားလို့ရတာမျိုးမဟုတ်ဘူးနော်ရိုးရဲ့ပြီးတော့ဒီဇိုင်နာဆိုတာဒီခေတ်မှာမျက်လုံးဆွေမကြီးနဲ့ကြီးမီးတဲ့မိန်းကလေးကဒီဇိုင်နာဖြစ်နေတဲ့တာမျိုးအထီကိုပေါ်များနေတာနာမည်နောက်မှာဘယ်တင်နဲ့ဘသူတပည့်ပါဆိုပြီးတော့ပါနေရပုံကြီးပဲကြီးထွင်တတ်တယ်ပုံချအောင်ချုပ်တတ်တယ်ဆိုတာဒိုးရက်ွက်ထဲမှာပဲရမှာဒီရက်ွက်ထဲကလူတွေရောတစ်နှစ်ကိုဝတ်စုံချုပ်ဖို့တောင်မှဖြစ်ဖြစ်မြောင်ဟိုစူးစမ်းနေကြတာလीပိတ်ဖို့ချုပ်ခပေါင်းရင်ဘေးတို့ထဲမှာနှစ်စုံလောက်တပြိုင်နဲ့ရတာမျိုးရိုးရော်တော်လေးကအသေးစိတ်အတွက်ချက်ပြတာမှန်ပေမဲ့ဒီအတက်ပညာနဲ့အသက်မွေးမယ်လို့အားခဲထားတဲ့ရိုးရော်အတွက်ထိုင်ငိုကျင်သွားပါရင်အိမ်တချမ်းကိုအငားတင်ပေးထားတာလေဒေါ်လေးမရှိရင်ညီတယောက်ထဲမှာမဖြစ်ဘူးရိုးရဒေါ်လေးကလည်းသူ့ဤနှစ်ယောက်ထဲဆိုပြီးတော့အနားမခွာနေပေးလို့မရတာညီအစ်တီပဲအပူတိတ်မလို့ကျွန်တော်အိမ်အောင်မပြုတ်လားဝမ်းမနာသမီးအတွက်မပူပြရစေနဲ့ငါကနေပြန်ရောက်ကြောင်းတင့်ကြံပြီးတော့အားထုတ်ချင်လားအာကိုရဘဝမှာအာကိုဝယ်ရတူတဲသောဆွေမျိုးဖြစ်တဲ့ဒေါ်လေးကအဲ့လိုပြောလာတော့လေရိုးရကဒေါ်လေးရဲ့ရှိုးရနာကဘယ်မှမတော်ပါနဲ့ဆိုပြီးတော့မျက်ရည်လွယ်ရှဲနဲ့အတော်ဖြစ်သူသွားရမယ့်ခီကိုဆွဲဆက်မထားခြင်းဟုတော်ကြာနေဗံရောက်ရလမ်းကြောင်းမှာရိုးရကခလုတ်ကတဲ့ဖြစ်နေမှလဲဆိုရတယ်။ဒါကြောင့်အတူကြီးနှစ်ယောက်နှစ်ဦးသဘောတူလမ်းခွဲရင်းနဲ့ကိုလမ်းကိုရှောက်ဖို့ကြံရထားကြတယ်။ဒါကြောင့်လဲရိုးဒီအလုပ်လုပ်ဖို့ဆုံးဖြတ်ပြီးတော့ဒီနေရာကိုရောက်လာရခြင်းဖြစ်ပါရင်ရိုးရအင်တာဗျူးကင်မစီကိုသွားဖို့အချိန်လမ်းပြင်နေဒီ shopping mall ကြီးကအသစ်ဖွင့်မှာမို့အယောင်စီးများစွာလိုအပ်တယ်။ဘေးထိုင်လာစားလဲရိုးရမှန်ထားတာတစ်များနေသေးတာမို့ဒီလုံလေးရပါစေလို့ဆုတောင်းပြီးတော့အင်တာဗျူးဖြေဖို့လာခြင်းဖြစ်ပါရင်ဟဲ့သွားပါပြီ။ဒီကနေ့အတန်ပေးပြီးတော့ဖွဲထွက်သွားတဲ့ကောင်ဝင်ဘေးစစ်ကြောင့်ရိုးရခမ်းမကျေးစီဥတီနေရကခြေလမ်းကိုနယံစီအကွယ်မှာအမြန်ပြေးကက်လိုက်ရတယ်။ဒီကနေ့ကွဲထွက်သွားတဲ့နေရာကိုတည်ကြအောင်ဘေးငယ်ငုံကြီးမှာရိုးရရဲ့လှပတဲ့မျက်နှာလေးတိတ်တန်စွာပြတ်သွားပါရင်သွားပါပြီဟဲ့။တချိုင်နဲ့ငိုချချင်လောက်တဲ့အထိရိုးရစိတ်ညစ်သွားပါရင်
ချိုးရကကိုဒီဇိုင်းကိုထွင်ပြီးတော့ချုပ်တဲ့ဂါဝင်ကအဖြူခံပေါ်မှာရွှေအိုရောင်ကအနွယ်အခက်လေးတွေဖောက်ထားတဲ့အစင်ကိုရင်ပြတ်ချုပ်ပြီးတော့ခါးစည်းချိုးလေးနဲ့သိမ်းချီထားတယ်။အရှိကြတော့ဒူးကြယုံပဲအိုးဝဲကကလေးချုပ်ထားခြင်းဖြစ်ပါတယ်။လက်ဖြစ်သွမွေးအဖြူကိုခက်ကျဲကျဲထိုးထားတဲ့ခေါင်းစွတ်လက်စက်ကအင်ကြီးဖပါလေးဝတ်ထားတာမို့ဂါဝင်ကမယိုင်းမယင်လေးဖြစ်သွားပါတယ်။ရှိရာလေးနဲ့လှအောင်ခက်လဲမိအောင်ဝေ့ရတဲ့အချိန်မှာရိုးရရဲ့ဂါဝင်ကဘေးအဆက်စစ်တက်လျှောက်ကွဲထွက်သွားတယ်ဆိုတော့သွားပြီပေါ့။အိမ်မှာဆိုရင်တော့ပြဿနာမဟုတ်ဘူး။မကောင်းကောင်းအောင်ပြုပြင်ဖို့ခရိယာတက်စားပလာဆုံးရိုးရမှာရှိတယ်။ဒီစင်တာကြီးထဲမှာဘသူစီမှာပြေးပြီးတော့ရိုးရအကူအညီတောင်းရမှလည်းမသိဘူး။အဲ့ဒီအတီကျွမ်းမရှိတဲ့စင်းနေရဲ့အလဲမှာရိုးရအခုအချိန်လေးကအင်တာဗျူးဖြေခွင့်ရဖို့အတွက်ကိုအတိအကမဟုတ်တော့ပဲဒီထက်ကအင်ဂျီမပြတ်ပြန်ထွက်သွားခွင့်ကပို့ပြီးတော့အရေးကြီးနေလို့လူဟာအေးဆက်ဆက်အငွေ့သက်တွေကြားထဲမှာဇောချွေးပြန်ကျင်နေပါတယ်ဒီမှာအမလေးကိုဒုခနဲ့ကိုဆေးရှုံနေတော့အနီးကပ်ခေါ်လိုက်တဲ့အတန်းကြောင့်ရိုးရလန့်သွားပါတယ်လန့်သွားရင် sorry အတန်းခက်အော်အော်ဆိုပေမဲ့ချိုးတယ်ရေချိုးပြီးစဆက်ပြာရနံလိုလက်ဆက်ချင်းတစ်မျိုးကရိုးရနာမှာဖြက်ခနဲလွှမ်းခြုံသွားပါတယ်မင်းကိုကြည့်ရတာတခုခုဖြစ်နေသလားလို့လိုအပ်ရင်ပြောပါတို့ဘာကူညီရမလဲရိုးရတခုခုဖြစ်နေရအောင်အတက်တည်းရဲ့ပုံနဲ့မေးသူကမေးရအောင်ရိုးရပုံစံကဘလောက်တောင်မူပြက်နေလဲမသိဘူးသူ့ကိုကြည့်ပြီးတော့သူမအခက်ခဲကိုတစ်ဖက်လူကိုထုတ်ပြောတဲ့မပြောတဲ့စဉ်းစားချိန်မရဘဲနဲ့ရိုးရကောင်းရမ်းပြလိုက်တယ်ဟွန်းရိုးရကငင်းမိမဲ့သူကရိုးရနာကနေချက်ချင်းလှည့်ထွက်မသွားသေးပဲနဲ့ရိုးရမြင်နာကိုစိုက်ကြည့်ပါရင်မင်းဒီကိုအင်တာဗျူးလာဖြေရမလားဟုတ်ဒါတော့ရိုးရကခေါင်းငင်းလိုက်ပါရင်ဒါဆိုလဲသွားလေနမဲစင်းသွားပြီးဟိုမှာခေါ်နေပြီအလဲကြော်သွားရဲဆိုရင်အကြာကြီးပြန်ဆောင်နေရမှာမသွားရဲလို့လားတို့လိုက်ပို့ပေးမယ်သူပြောမှပဲခမ်းမကျဲကြီးစီကိုမျက်လုံးတစ်ချက်ဝင်ကြည့်လိုက်ပါရင်ဒီလိုခမ်းမကျဲကြီးတွေကိုရောက်လာတဲ့လူတွေအားလုံးအခန်းရဲ့အရှိန်အဝါကိုကြည့်ပြီးတော့ရွံ့တွန့်ဖြစ်သွားတဲ့လူတွေကြီးပဲအင်တာဗျူးဖြေကမှစိတ်ကိုဒုံဒုံချပြီးတော့တလဲတချော်ဖြေတဲ့သူတွေလည်းအများကြီးရှိမယ်လို့ထင်ပါတယ်လက်တွေ့တော့မကြုံဘူးဒါရိုးရာဖြစ်ပေမဲ့တစ်ဖက်ကရိုးရာနာမှာရှိတဲ့မင်းကျော်ကြားကတော့လာပါတဲ့မျက်နှာလှလှလေးတိတိတသာပြန်ရွှင်းနေတာကိုမြင်ပြီးတော့တခုခုဖြစ်နေရလို့အခဲခက်သိပြီးတော့သူမကိုကူညီဖို့အနားကိုရောက်လာခြင်းဖြစ်ပါတယ်။မိမလာလေးကိုကူညီမယ်ဆိုကမှသူမကအားရဲ့မျက်နှာကိုမျက်လုံးဝိုင်းရည်နဲ့မဝင့်မရဲကြည့်နေပါတယ်။ဟိုနေုံရှင့်ရိုးရရှင်းနောက်ကိုလိုက်လို့ရမလားမသိဘူး။မင်းအင်တာဗျူးလာဖြေတာမဟုတ်ဘူးလား။ဟုတ်ပါတယ်။ဒါပေမဲ့ဟိုရိုးရာသွားလို့မရလို့ရိုးရာအတန်းကမပွင့်တပွင့်ဖြစ်နေပါတယ်။လှပရဲ့မျက်နှာလေးကနှင်းစီအောင်တန်းနေပြီးတော့တခုခုအခက်ခဲကြုံနေရတယ်ဆိုတာသိကိုသိတာပါတယ်။ဒီနေရာကသွားလို့မရဘူးဟုတ်လား။မင်းပြောတာတို့နားမလည်ဘူး။ဟိုလေရိုးရာအင်ကြီးမှဟိုစစ်မရှိရလို့ဗျာ။သူမရဲ့အခက်ခဲကိုပြောပြပြီးတော့ချက်ချင်းခေါင်းငုံသွားတဲ့မျက်နှာနီနီလေးကိုအနီးကပ်ကြည့်မှရိုးရာဆိုတဲ့ကောင်မလေးရဲ့ဖြူနှုတ်တဲ့ပါပြက်မှာချက်ချင်းပဲသွေးအောင်လှမ်းတက်လာပါတယ်။နယံကိုကိုတစောင်းမိပြီးတော့ရှင်းနေတဲ့ရိုးရာဆိုတဲ့မိန်းမလေးကိုသူအခုမှပဲသဘောပေါက်သွားပြီးတော့ဒါကြောင့်ကောင်မလေးမျက်စိမျက်နှာပြက်နေရခြင်းကိုမင်းနမယာရိုးရာလား။အခုမင်းကိုဘာကူညီရမလဲ။ဖြစ်နိုင်ရင်အင်ဂျီနောက်တစ်စုံလဲချင်ပါတယ်လို့စိတ်ထင်ဟာပြောနေပေမဲ့ရိုးရာရဲ့နှုတ်ကပါတံမထွက်မလာဘူးကိုဝမ်းနာကိုသာတီးဆိုတဲ့စကားကရိုးရာအတွက်ပဲထားခဲ့တယ်လို့လို့ဒီလိုလို့ရင်ရောဘာလဲရင်ဟိုနောက်ထပ်အင်ဂျီအစ်စ်တစ်စုံရရင်ရောမင်းအဆင်ပြေမလားဟုတ်ဟိုဒါပေမဲ့ဒီနေရာကခွာလို့မရဘူးဖြစ်နေရဲ့အဲ့ဒါကိုကိုကူညီလို့ဖြစ်ပါတယ်ဟုတ်ကူညီလို့အပန်းမကြည့်ဘူးဆိုရင်ကူညီပေးပါနော်ရိုးရအတွက်ဒီအလုပ်ကရမှဖြစ်မှာမို့ပါအပန်းမကြည့်ဘူးဆိုလို့ရှိရင်လေဟိုပြီးလို့ရှိရင်ရိုးရအင်ဂျီဝတ်စုံဖို့ပြန်ပြီးတော့ပေးပါမယ်ဒီရောက်ပြီးတော့မှရိုးရအလုပ်ရသွားခြင်းလို့ပါတိတ်လာတဲ့မင်းကလေးကမင်းကျော်ကြားဆိုတဲ့သူကိုတနာစက်ွယ်တောင်းပန်နေလို့ကြားရရနေပြီးတော့စိတ်ထဲမှာတကူးရှင်တောင်မှဖြစ်ချင်စိတ်ပေါက်သွားပါတယ်အခုအလုပ်တစ်ခုကိုမရမနေအရေးတကြီးလို့အဲ့နေပုံထောက်တော့ရိုးရဆိုတဲ့သူမကတာမန်လူရန်စားရဲကပေါ့ကြားပွားနဲ့ဘာမှမထူးလို့စာနာပြီးတော့စိတ်ကအရင်လိုလိုရင်းနှင်းမှာစာနာစိတ်ဖြစ်ထွန်းသွားတာဒေါ်စည်းစိမ်ရဲ့မြေးဖြစ်နေလို့မင်းတန်းဝင်စရာအလုပ်တနေရစားမင်းမှာရှိရဲမှတ်ထားကြအပြင်မှာအလုပ်လက်မဲ့ရင်နဲ့ဘွဲရပြီးတော့ထီးဖြူဖက်နှက်ပါတဲ့အထိဝင်လျှောက်တာတောင်မှအလုပ်တနေရရဖို့ဆိုတာခက်ခဲလို့နာမျိုး
ွာကျေးဇူးကြောင့်မတော်မတနေရတယ်လို့တွေးပြီးတော့ကျေးဇူးမတင်စေနဲ့မင်းအမေလိုဖွာအေရဲ့ရှင်ဘက်ကိုခြေစုံကန်ပြီးတော့မစော်ကားမိစေနဲ့ဖွာရဲ့ပြောတဲ့နေရာအခုချိန်ထိမင်းကျော်ကြရဲ့အနားထဲမှာဆွဲနေရမို့အလုတ်တနေရာရဲ့တန်ဖိုးကိုကြားအသိတယ်အလုတ်လုတ်ချင်းစိတ်ရှိသူစူးစမ်းသူမှန်တယ်များလည်းကြားတက်စွမ်းသလောက်ကူညီခဲ့ရပါပြီမင်းဒီမှာခဏနေခဲ့ဟုတ်နေရမလုံးမရွေးပုံစံနဲ့ခေါင်းငင်းပြနေတဲ့မျက်နှာလှလှလေးကိုတစ်ချက်ဆိုင်ကြည့်ပြီးတော့နေရနေပြီးတော့ထွက်လာခဲ့ပါတယ်။ဓာတ်လေကားစီကိုခြေလမ်းကျဲတွေနဲ့တလားလားရှောင်ရင်းဘောင်းမီအိတ်ထဲကဖုန်းကိုထုတ်ပြီးတော့မှသူ့လိုတဲ့နံပါတ်တီကိုနှိပ်ပြီးတော့တစ်ဖက်ကိုဖုန်းထူးတန်ကြားမှပပအေးပြောမင်းအခုဘယ်ရောက်နေလဲကြားမင်းနဲ့ပပဒီမှာအင်တာဗျူးရမှာမလားကျွန်တော်အောက်ထပ်ခဏစင်းမလို့ပပမြန်မြန်ပြန်ခင်းနော်မင်းကြော်ကြအပေါ်မှာအချိန်မရွေးလုံညံ့ချိုတာရဲ့ပပကကြားကိုသူ့လုပ်ငန်းခွင်ထဲမှာမကြမကြဆွဲသွင်းတာလဲရာထူးကြီးကြီးနေရပေးကျင်လို့ဆိုတာကြားသိပါတယ်မင်းအကိုရှာဒီလုပ်ငန်းကိုစိတ်ဝင်စားတာမဟုတ်ဘူးကြားစီးစိန်ရဲ့အင်အားစီးပွားရေးစုမှာပပပြီးလို့ရှင်စီမံခန့်ခွဲရမယ့်လူကမင်းပဲပပပြောသမျှကိုကြီးစင်းကမငင်းဆန်မဲနဲ့အပြုံနဲ့ခေါင်းငိတ်ထောက်ခံပေးမယ်ကြာတော့သူတက်ဆွဲနေနေရကသာမင်းစည်းစိမ်ရဲ့အင်ဗာရာကိုထောက်ပံ့မယ်ကလတ်ချိုင်းပေါ်ထိုင်ပြီးတော့အခန်းသစ်ညွန်ကြတာမျိုးသူဝါသနာမပါဘူးကုစုဖို့အင်အားရှိရင်ပန်းပြိုတက်ရမယ့်တဒနာကိုမင်းကြော်ကြနားလည်ထားတယ်အလုံးမလုံးချင်တာနေမယ်လုပ်ငန်းပိုင်ဆိုင်မှုကိုတော့အခြေခံအစမတိမရှိရအောင်လုပ်ငန်းရဲ့အပိုင်းကိုအလုပ်အပိုင်းကိုသူလေ့လာထားပါတယ်မင်းရုံးခန်းထဲလာထိုင်လေကွာဟန်ပြပေါ့ကြာရဲ့နော်စစ်စီမင်းမြန်းတာအပြူကြီးရလုံးမှာပေါ့မင်းနဲ့ငါဘေးရနေပြီးတော့အကဲခဲ့ရုံပဲအခုအလုပ်ကိစ္စမှာပပခေါ်လို့ဒီနေရာကိုသူကရောက်လာရခြင်းဖြစ်ပါတယ်အင်တာဗျူးစပြီလားပပအေးလူတွေ့ရစစ်နေပြီလေမင်းဘာကိစ္စအောက်ကိုစေအောင်မလို့လဲအင်တာဗျူးလာဖြည့်တဲ့ကောင်မလေးအတွက်အင်ချီဝယ်ပေးမလို့လို့စိတ်ထဲကနေပြန်ဖြည့်လိုက်ပေးမယ်အပြင်မှာတော့တငယ်ချင်းတယောက်အရေးကြီးနေလို့ပပသူ့အတွက်ဒီအလုပ်ကညှို့လင်းချက်ပဲဟိုကျွန်တော်တငယ်ချင်းလေးပပရဲ့အဲ့ဒါတရားကိုဖောင်တင်ထားတာလည်းနည်းနောက်ကြမယ်ဆိုတာနဲ့လေဒါဖြစ်လဲနာမည်တခါရဲ့ပြောလေမင်းငယ်ချင်းဆိုမှတော့ဘဘတခါရဲခန့်စာလွှဲပြလိုက်မယ်ဘယ်သူလဲရိုးရပါဘဘနှလုံးနဲ့လားဒီနှလုံးနဲ့လားညာဟိုအဲ့ဒါဟိုဟိုဘဘရဲ့အမေစကားကိုသူဆက်ပြီးတော့မဖြေတတ်ဘူးရိုးရရဲ့နာမည်အတီးချောင်းကိုသူမသိဘူးသူမှပြောတာကြားရုံကတော့ရိုးရဆိုတာပဲသိတာဖြစ်တယ်ကျွန်တော်ပြီးတော့မှပဲဖုန်းပြန်ဆက်မယ်ဘဘโอเคဘဘဖုန်းချသွားတော့မှအဝတ်စားကောင်တာစီကိုပြေးရတယ်ရိုးရဆိုတဲ့အမေမလာလေးနဲ့တင်တော်မယ်ဝတ်စုံတစုံကိုရွေးချယ်ရဆိုပေမဲ့ဝယ်နေကြမဟုတ်လို့ဘယ်အရာကိုဘာဝယ်ရမှန်းဘာယူလို့ယူရမှန်းမသိနောက်တော့နှီးစက်ရဝတ်စုံကိုပဲယူပြီးတော့ငွေချေတဲ့အခါကောင်တာကက်ရှာဝန်ထမ်းကြီးကပြုံးစည်းစည်းနဲ့သူ့ကိုကြည့်နေပါတယ်အဲ့ဒီအပြုံးလေးကိုသူကဥပိ္ပခာပြုရင်းနဲ့ကြာအပေါ်ဓာတ်စီကိုပြန်တက်လာတာဓာတ်လေကားနဲ့ဆိုပေမဲ့လူမောစိတ်မောဖြစ်နေရတော့အမှန်တကယ်ပဲဖြစ်ပါတယ်ရိုးရဆိုတဲ့မိမလာလေးကသူထားခဲ့တဲ့နေရာမှာပုံစံမပြတ်နယံမှီပြီးတော့ရက်နေကောင်းစေဖြစ်ပါတယ်ရှော့သွားလဲလိုက်အဝတ်စားအိတ်ကိုကန်ပေးပေးမယ်ရိုးရမလုပ်ဘူးသူပေးလိုက်တဲ့အိတ်ကိုကန်ပြီးတော့ဆက်ပြီးတော့ရက်နေတော့မျက်ခုံးထူထူတွေတွန့်ကနေဖြစ်သွားတယ်ဟိုဘက်မှာတွေ့လက်ရှိရဲသွားလေသွားလို့မှမရပဲဩဟုတ်သားပဲအခုမှသဘောပေါက်သွားပြီးတော့သူ့အပေါ်ကကုတ်ရင်းကြီးကိုချွတ်လိုက်တယ်ရှော့ဒါကိုအပေါ်ကနေထွက်ဝဲသွားလိုက်ကျေးဇူးတင်ပါတယ်ဟေးမင်းနာမည်ပြောမယ်ရိုးရာဘလို့မယ်ရိုးရာဆိုတဲ့နာမည်ကိုသူ့နှုတ်ဖြာခက်တူးတူးခေါ်လိုက်ပြီးတော့မှဘဘကိုသတိရသွားပြီးတော့ဖုန်းဆက်လိုက်ပါတယ်ဒေဇာရာကတော့မယ်ရိုးရာဆိုတဲ့မိန်းကလေးမှာသူမြင်သမျှထဲမှာအလှဆုံးဖြစ်နေခြင်းပဲဖြစ်ပါတယ်ဟွန်းဒါဖြစ်ရှင်ကသူ့နာမည်လေးတောင်မှမသိဘူးပေါ့ရိုးရဲ့ဟွန်းကေတီရဲ့အမေကိုအင်းကြီးကျဲသီးလေးတွေတက်နေရင်ကရိုးရကခေါင်းခါပြလိုက်တာဖြစ်ပါရင်ညှင်းလိုက်တာရိုးရဲ့ရှင်အခုအဲ့ဒီ shopping မှာအလုပ်ရသွားပြီလားတတိယတခါတည်းတန်းခံတာလေရိုးဖြစ်အံ့ဩလုံးလို့အခုထိတော့မယုံသေးဘူးဘာအံ့ဩစရာရှိလဲရိုးရဲ့အလုပ်ရအောင် तू ကကူညီပေးရလဲဖြစ်နိုင်တာပဲလေဟွန်းဒါဆို तू ကတတိလားဒါပဲဖြစ်မှာပေါ့တတိအတွင်းနဲ့ရိုးကငင်းငင်းလေးဖြစ်သွားပါတယ်ကျဲသီးတက်နေတာကိုရက်ပြီးတော့ကေတီရဲ့မျက်နှာကိုမောကြည့်တော့လေမမြင်ရတဲ့မျက်ဝန်းလေးကကေတီကိုမြင်နေတာမဟုတ်ပဲနဲ့မျက်ဝန်းထဲမှာသူ့ရဲ့ပုံရိပ်ကိုပဲပြန်ပြီးတော့မြင်ရောင်းနေတယ်။တကယ်ပဲသူကတထေးသားလား။သူဝတ်ထားတာကကုတ်အင်းကြီးဘောင်းမီနဲ့ဟာအယံမြင့်မြင့်မျက်ခုံးထူထူအသားလက်လက်နဲ့လူကျော်တစ်ယောက်ပဲ။အထူးခြားဆုံးကတော့သူ့မျက်လုံးလေးပဲကေတီ။မ
မျက်တောင်နေဆိုရင်လေယောက်ျားချမ်းပဲကော့နေလိုက်တာငေးတောင်မှရှူရတယ်သူ့မျက်လုံးကတကယ်လားလားဟုတ်ပါပြီတခြားဟာရောတခြားဟာအေးလေရှင့်ကိုကူညီပေးတဲ့သူ့မှာဟိုတထင်းနဲ့တူတဲ့တခြားအဆောင်ရောင်တွေဘာပါလဲစဉ်းစားကြည့်ပါဦးသူ့ပုံစံကတထင်းပုံပေါက်ရလားတထင်းပုံအဲ့ဒါဘယ်လိုပြောရမလဲကေတီရဲ့တချို့လူတွေကဟိုပုံစံအယောင်ဆောင်ကြည့်ပြီးတော့ပြောလို့မရတာတွေအများကြီးရှိရလေရှင်ပြောရလဲမှန်တာပဲသူ့ပုံစံကတော့ရိုးရိုးပဲကေတီရဲ့ဒါပေမဲ့ရှင့်ကိုဝယ်ပေးလိုက်တဲ့ဝတ်စုံရဲ့ဈေးကမတည်ဘူးနော်ယူတထေးသားတယောက်ကကူညီလိုက်တယ်ဆိုရင်လည်းဖျားမတာပဲဒီခေတ်ဒီခါမှာတို့လိုလူဒန်းစားတွေကတထေးကိုမှန်းလို့ရတာမဟုတ်ဘူးဘယ်နေရာပဲဖြစ်ဖြစ်တထေးချင်းပဲအလွမ်းတင့်ကြတာမျိုးရိုးကိစ္စကိုထားပါအောင်အခုကေတီလေတန်ကြည့်ရတာကေတီမှာနှလုံးရောကဟိုနှလုံးရေးသားရေးရာတွေအဆင်တန်းခွဲခံလိုက်ရပြီထင်တယ်ဟုတ်လားကျေးဒီအားလုံးတက်ပြီးသွားတဲ့အင်ဂျီကိုဘေးကိုချပြီးတော့ရိုးရာကစပင်လေးကိုပခုံးတစ်ဖက်စီကိုတင်းယူရင်းနဲ့ကေတီကိုမေးလိုက်ပါရင်ကေတီကငင်းငိုင်သွားပါရင်ရိုးရာနဲ့ကေတီကတရက်ခွက်ထဲနေကြပေမဲ့မိကြလည်းမတူပြီးတော့ရိုးရာကအဝေးတင်မှုတစ်နှစ်လုံးမှာဆယ်ရက်ပဲတန်ရတာဖြစ်တဲ့ဆောင်းဝဲဖြစ်ပြီးရနေပြီးသွားပြီးကေတီကကြတော့မိဘအထောက်ပံ့လည်းရှိမိသားစုတွေမှလည်းအငယ်ဆုံးသမီးဖြစ်တာမို့လူတရားဘဝကိုရထားတဲ့သူဖြစ်ပါရင်ရိုးရာဘဝထက်ကေတီရဲ့ဘဝကမိစုံဖားစုံနဲ့လောကအလယ်မှာတင့်တယ်စွာနေနိုင်သူလည်းဖြစ်ပါရင်ပျော်စရာကောင်းပါရင်ကေတီဘဝလေးကကေတီကဗာမေဂျာပဲရရဟာရိုးလောင်းမှဟိုအမှတ်မကောင်းတာဟိုဒီပဲတော့တက်ရမှာတက္ကသိုလ်ကျောင်းသူဘဝကိုအပြေးဝခံစားရတဲ့အကြီးကျယ်ကိုကဲပြစ်မှာကေတီကတော့သူ့ရဲ့ခံယူချက်နဲ့ခုကျောင်းစားတက်ကလေးကအပြက်ကဲရင်တွဲရင်ကေတီတက်ကတော့စတဲ့ကလေးကဝေဒနာအဝယ်စားကရိုးရာချမ်းမာတာချုပ်တာကြောင့်ရိုးရာပဲကေတီကိုပင်တိုင်းဒီဇိုင်နာလိုဖြစ်နေပါတယ်။ကေတီလာတယ်ဆိုရင်ကိုမချုံမှုတဲ့တက်ကတော့ကျောင်းသူဘဝကိုအငားခံစားရလို့ရတာမျိုးရိုးရာကအင်းကြီးမချုံရတောင်းကေတီအရေးမြင်နေဆိုရင်တော့ပျော်တတ်စနေဖြစ်ပါတယ်။ကေတီတို့အုပ်စုထဲမှာလေတဲတဲဆိုတဲ့တယောက်ကအိမေဂျာကင်းအောင်မှာအသေးတန်ကျွေးနေတာတိလား။ကင်းနဲ့လား။မေဂျာကင်းတယ်မကဘူး။တကြောင်လုံးရဲ့ကင်းလမ်းတာပေါ့ရိုးရဲ့အဝယ်စားအသုံးဆောင်စတိုင်စကားအပြောဆိုအားစသူကအယံလန်းတာကေတီတဲတဲရောချောလို့လားတချောင်းလုံးရဲ့ကင်းအောင်မှာစိတ်ဝင်စားရဲဆိုတော့တဲတဲကိုလည်းရိုးရာကစိတ်ဝင်စားစွာမေးတဲ့အခါမှာကေတီကရှိပါတယ်ဒူးနှစ်ဖက်ကိုရင်ခွင်ထဲကိုထည့်ပြီးတော့လက်နှစ်ဖက်ပိုက်ရင်းနဲ့ကေတီရဲ့မျက်နှာကိုရိုးကငေးကြည့်နေပါတယ်ရိုးရာတို့ចောင်းသားဘဝကတော့ကင်းနေကွင်းနေလည်းမသိဘူးသူများတွေတနေ့တင်တဲ့စာကိုကိုကစိတ်ရက်ထဲနဲ့အမိလိုက်ရတာမျိုးဖြစ်ပါတယ်စာထဲမှာခေါင်းတောင်မှမဖော်နိုင်ဘူးတနည်းတန်းမှန်မှန်အောင်လို့မနေချိုးစားနေရတာကြောင့်တခြားဘဘာညာကိုလည်းအာယုံမဝင်စားနိုင်ဘူးတခုခုမာတာနဲ့ခြေချော်လက်ချော်ဖြစ်ပြီးတော့ဆောင်းဝဲကြမှာကိုရိုးကအရန်ကြောက်ပါတယ်ပူဆိုးတာကရိုးဘဝဘေးတောင်ဝင်နေအများကြီးရှိတယ်ကေတီတို့လိုမျိုးအချစ်တွေအလန်းစရာတွေဆိုတာစဉ်းစားဖို့လဲဘဝဘေးအခြေအနေကမပေးဘူးအချစ်ဆိုတာရိုးဘဝနဲ့မသက်ဆိုင်တဲ့အရာတစ်ခုအဖြစ်ရှင်မခုံတတ်တာမျိုးဖြစ်ပါတယ်။ကင်းနဲ့ဆိုင်ရင်တော့မချိုးဘော်ဟဲ။ဟိုဒါပေမဲ့ရုပ်ဆိုးကြီးလည်းမဟုတ်ဘူး။ကင်းဆိုတာကအဲ့ဒီကင်းလေနမယကေတီရဲ့စကားကအဲ့ဒီနေရာမှာတင်ရက်တက်သွားပြီးတော့အချစ်ကြီးကရိုးရထမ်းမှာမရှိတော့ဘဲရုပ်တရက်လမ်းမစီကိုရွေရှားပြီးတော့ရက်တက်သွားတာပြုံးလက်ဆစကားပါရက်တက်သွားပါတယ်။ဆက်ပြောနေရဲ့ကေတီရဲ့သူ့နမယကဘာလဲလဲ။မင်းတင်ရှားကေတီရဲ့နှုတ်ကအလိုလိုနာမည်ကိုရွတ်တယ်ပြီးတော့လက်ညှိုးကြီးပါထိုးပြနေတော့ရိုးရာကြီးကကေတီရဲ့လက်ညှိုးထိုးရာလာရဘက်စီကိုဖျက်ခနဲရောက်သွားပါတယ်ဟင်ရှင်ထဲမှာဘလို့ဖြစ်သွားမှမသိတဲ့ထူးဆန်းတဲ့ခံစားချက်ကရိုးရာရဲ့ရင်ထဲကိုအလုံးလိုက်အရင်လိုက်ကိုဝင်လာပါတယ်ဖြူနှစ်တဲ့ကအမှန်တရားချထားတာမို့အတွင်းမှာထိုင်နေတဲ့မျက်နှာကိုထင်ရှားစွာတွေ့ရပါတယ်ဘေးတစားမို့အနာတန်ပေါ်တာကောနှက်ခမ်းတွေတောင်ကျုံညီပြီးတော့ချုံမင်းနေတာကောအသားဖြူခြင်းကြောင့်ပို့ပြီးတော့ထင်ရှားရင်လေးအောင်ကြကြအနဲ့ရောင်မျက်မှန်တက်ထားတာကြောင့်အဖြူခံပေါ်မှာဆန့်ကျင်ဘက်ကာလာတွေရောင်ဆုံနေတာမြင်နေရတဲ့သူအတိုင်းရင်သက်ရှူမောဖြစ်ပြီးတော့အကြည့်မလွဲနိုင်တဲ့ယောက်ျားတစ်ယောက်အဖြစ်ဝန်ခံလိုက်ရတယ်။ယောက်ျားတံမဲချောလိုက်တာရဲ့အဲ့ဒါကေတီပြောတဲ့မင်းထင်ရှားဆိုတာလေမင်းထင်ရှားအဲ့ဒီနာမည်ကိုရိုးရရဲ့နှုတ်ဖြာကခက်တူတူရေရွလိုက်မိတယ်လို့သူမရဲ့အကြည့်တွေကမျက်တောင်မခံမိရဲ့အထီးပဲဘယ်လိုလဲရိုးရရှင်တောင်မှပြစ်ကျသွားပြီမလားမင်းထင်ရှားက
နာမည်နဲ့တကယ်လိုက်တယ်ခဲ့သည်ကြည့်ပါအောင်အသားရေရောယူပါရောဘာမှအပြစ်ပြောစရာမရှိရာသူများတွေလိုကုသိုလ်ကံကောင်းလိုက်ပုံများအားကျစရာဟဲ့သူချောတာကိုသူ့အတုံးဆောင်တွေကအယောင်ဝါပိုးထွက်အောင်လို့ပံ့ပိုးပေးနေတဲ့အတိုင်းပဲသူကခေတီတို့မိသားလာပဲဘယ်တော့မှယောက်ျားရိအကြောင်းမဆက်စုဘူးတဲ့ရိုးရာကိုကြည့်ပြီးတော့ခေတီကရှိပါတယ်ရှင်ရင်ခုန်နေပြီလားရိုးစိတ်ဝင်စားတာပါရှင်တော့ဒုက္ခရောက်ပြီရိုးရဲ့ဘာဖြစ်လို့လဲဘာဖြစ်ရမှာလဲသူကလည်းဟိုနှုံလိုက်တာနှစ်ယောက်မရှိဘူးဟွန်းဒါနဲ့များတော့မှအယောင်စီးလို့အောင်မယ်ဟဲ့တဲ့အဲ့တော့လေဘာဆောင်လဲခေတီရဲ့ရှင်ဟာလည်းဘလိုင်းမဟုတ်ဘူးရိုးကသဘောမှမပေါက်တာမင်းထင်ရှားဆိုတာတဲတဲကျွေနေတဲ့ကင်းစွာလေချမ်းသာလိုက်တာလေជីជីတက်ကားဆိုရင်လည်းထဲထဲပြောင်းစီရသူမိဘတွေကမြန်မာနိုင်ငံရဲ့တကက် heavy weight ထဲမှာစီးရနံပါတ်1ရှိရလေအဲ့ဒီနောက်ထိတောင်မှဟုတ်တယ်ကေတီပြောတာကတော့လုံနေအောင်မှအဲ့ထက်ပိုတယ်မင်းထင်ရှားဆိုတော့သူ့ချွေခြင်းဟာချွေပြီးတော့ချွေခြင်းတဲ့သူတွေကလည်းအစ်တင်မယ်လေဖြစ်နိုင်ပါတယ်လက်သားတစ်ပါးနဲ့သက်ကြွေစင်းသလိုမင်းထင်ရှားရဲ့ချောမောတင်းနေခြင်းနောက်ကညှို့ငင်ခြင်းတွေမှာရိုးရလို့အချက်ကိုမခံစားတတ်တဲ့သူတောင်မှတွေ့ဝေငင်းငိုင်သွားရတယ်ဆိုရင်တော့သူ့ချွေရင်ချွေမဲ့လူဦးရေဆိုတာတွေးရမတွေးရအောင်ဖြစ်သွားပါတယ်မင်းနှစ်ယောက်ရဲ့မင်္ဂလာကိစ္စကိုဖွာပဲစီစဉ်လိုက်တော့မယ်ကျွန်တော်အိမ်တော်မပြုတ်ကျင်သေးဘူးဖွာဘလို့ကွက်ကျွန်တော်အိမ်တော်မပြုတ်ကျင်သေးဘူးလို့ပြောတာပါဖွာကြားရဲ့စကားကြောင့်ဖွာရဲ့မျက်နှာကတည်တင်းသွားပါတယ်ကြားလေဒီကိစ္စကသူနဲ့မဆိုင်သလိုခက်တီတီပဲထမင်းကြော်ကိုဆက်ပြီးတော့စားနေပြီမဲ့ထမင်းဝိုင်းကအရင်လိုအေးဆေးမှုမရှိဘဲနဲ့လှုပ်လှုပ်ရှားရှားဖြစ်သွားပါရင်ရှားတော့ဖွားသဘောတိုင်းပါပဲအဖြေရရကွာချသလိုအပြင်အစင်ကမိုးလင်းကလေးကကွယ်လွယ်ပြီးသားဖြစ်ပါရင်မင်းကြော်ကြားဟုတ်နားထောင်နေပါရဲ့ဖွားဟွန်းပြောလိုက်လို့ရှင်လေမခုတ်တဲ့ကြောင်လိုမျိုးဟုတ်ကဲ့ပါနားထောင်နေပါရဲဆိုတဲ့စကားလူကြားကောင်းအောင်လို့ပြောမနေနဲ့နော်မြေးကြီးရှာတောင်မှဖွားစီမန်နာကိုအလွယ်တကူနာခံသေးတယ်ဆိုလို့ရှိရင်မင်းကငါ့စကားကိုဘာကိစ္စနားမထောင်ကြရတာလဲပြောစမ်းအမေကြားမင်းဝင်မပါနဲ့ကိုမင်းဦးမင်းစည်းစိမ်ရဲ့မဆက်ရသေးတဲ့စကားကနေရာမှာတည်းနှီးကုန်းချုပ်သွားပါရင်ဒေါ်စည်းစိမ်ကကိုကိုမမတ်ထိုင်ပြီးတော့ချက်ချောင်းနေတဲ့အစိမ်စီကျိုးကလှုပ်တဲ့လောက်အယောင်တစ်ဖက်ဖက်တောက်ပခြင်းနဲ့အပြိုင်မြုံဝနေရလဲအပြိုင်ဖြစ်ပါရင်လူကြီးစကားကိုနားထောင်တာမျိုးစားဘယ်နှမျိုးရှိလဲမင်းသိလားမင်းကြော်ကြဖွားစကားကိုနားထောင်မှမယ်လို့ပြောလိုက်လေကြာဖွားတင့်တော်တာစီမံနေဆိုရင်ငါတို့ကခေါင်းငိန်ရုံပဲသူတို့သမီးရှာဖို့ခေါင်းမစားတော့ဘောကွာမင်းထင်ရှားတထောင်နဲ့တွက်ရင်နဲ့ဘေးမှာထိုင်နေတဲ့ကြာကိုတရားချပါရင်ရှာကြိုက်တော့ဖွားသိပါရဲ့နော်ချမ်းသာတာတွေမျိုးရိုးကောင်းမကောင်းနေဖွားစိတ်တိုင်းကြိုက်ရွေးပါအရေးကြီးတာရှာအတွက်ရူပါအလန်းစားလေးဖြစ်တယ်ဆိုရင်ရပြီနော်ဖွာမြည်သဘောကြဖြစ်ရမှာပေါ့ကွယ်မြည်အကြိုက်ကိုဖွာသိပါတယ်မင်းထင်ရှားစကားကိုဖွာပြုံးပြုံးရင်းခေါင်းညက်ပြီးတော့ကြားဘက်ကိုလှည့်လိုက်တာနဲ့ဖွာရဲ့အပြုံးလေးကနှက်ခမ်းထက်ကနေချက်ချင်းပြောက်ွယ်သွားတယ်ရှာဘလောက်လိမ်ပါရဲ့ဆိုတော့မင်းကြားရင်နော်ကြားကဲပြောအခုမင်းဖွာကိုဘာပြောချင်သေးလဲတခြားတော့ပြောစရာမရှိပါဘူးဖွာလို့စေအိမ်တော်မပြုတ်ကျင်သေးဘူးဆိုတာပဲပြောစရာရှိပါတယ်။ဘာ?မင်းကအခုထိဒီစကားကိုပြောတော့လား။မလို့ကျင်ဘူး။ငါစီမံနာကိုမင်းလက်ခံရမယ်။တခြားဘာအကြောင်းပြချက်ကိုမှမကြားကျင်ဘူး။ဖွားတန်ကတင်းမာတယ်လို့မျက်နှာကလည်းခက်ချင်နေ။ဖွားကသူ့ရဲ့အမူသူ့ရဲ့ပုံစံအတိုင်းပဲသူဖြစ်ချင်တာကိုဖြစ်ဆိုဖြစ်ရမယ်ဆိုတဲ့အပုံရိုးဆွဲနေတာဖြစ်ပါရဲ့။ကျွန်တော်အိမ်တော်မပြုတ်ကျင်သေးတာအပြစ်လားဖွား?အိမ်အောင်ပြုမစီစဉ်ကေဟာကိုအထောက်ကူပြုနိုင်မယ်ဆိုရင်တော့တမျိုးစဉ်းစားရမှာပေါ့ဖွားကဖွားပြောတာကိုအလွယ်တကူခေါင်းငိမ့်မှသဘောကျကျင်တဲ့ဆိုတာကိုသိပေမဲ့အခုကိစ္စကတဘဝလုံးနဲ့ရင်းနှီးရမှာပါဖွားရဲ့ငွေကြေးမြုံနှံမှုပမာဏများရင်များသလောက်အရှုံးအမြတ်တွက်ကြတာပဲလေဖွားဒါတောင်မှမှန်းထားတာနဲ့တလွဲတွေအများကြီးပဲလူနှစ်ဦးပေါင်းသင်းနေထိုင်ရေးကကုံစီဖလဲသလိုရွယ်မယ်တော့မထင်ဘူးနော်ဖွားအမေစကားတွေကတိတ်ပြီးတော့တက်နေလိုက်တာပါလေမင်းကမင်းအမေအချိုးပေါ့ဟုတ်လားမင်းအမေအမိုင်းလားမိုင်းမလိုမျိုးအချက်ကိုကိုးကွယ်နှလုံးသားမျိုးတော်ကြီးတစ်ခုထူထောင်မယ်ဒီလိုလားဖွာကြာခက်ဆက်ဆက်អော်လိုက်ပါရင်အေးပေါ့ဒီအဖေဒီအမေသွေးတွေကမင်းကိုယ်ထဲမှာစီးစင်းနေတယ်ဆိုတော့လေဒီအတွေ့အထိခေါ်လက်ကျန်ရှိအောင်ပါပေါ့ဒါပေမဲ့ဘာပဲလုပ်လို့ဏီကုန်းကောင်းဖို့လိုတယ်ကွနားထောင်ပါဟမ်လူတိုင်းရဲ့အတိတ်ကသူတို့ရဲ့တမိုင်းဖြစ်ခဲ့မယ်ဆိုရင်မင်းမိဘတွေရဲ့
အတိတ်သမိုင်းကြောင်းတစ်လျှောက်ကိုပြန်ပြီးတော့ကြည့်လိုက်ဘလို့ခြေရာတွေကျဉ်းကျန်ခဲ့လဲဘလောက်တာယာနာပြောပဲကောင်းခဲ့လို့မထင်နေလဲမမေရဖွားသမီးပါဗျာအဲ့ဒါဘာဖြစ်လဲမြင့်စီခြင်းလို့နက်ပြီကိုဆွဲတင်တာကိုအေးမြင့်နေဆိုပြီးတော့ခုံချသွားတဲ့သမီးမိုက်လေမမေမိုက်ချင်အောင်လုပ်ခဲ့တာဘာတူလဲဘာတာကြအနည်းဆုံးရှိနေတဲ့ဒေါ်စင်းစင်းခံရနေပြီးတော့ကြားရက်လက်ကိုဆွဲခါရင်းနဲ့သတိပေးတယ်မစုံလိုက်စုံနာနဲ့ဒေါသတွေအတတွေမြင်းပြိုင်ပြင်းနေကြတဲ့သူတို့မိဖွားနှစ်ယောက်ကတကယ်ဟုတ်ပါပဲမင်းပြောချင်တာတရခန်းငါပေါ့ဟုတ်လားမင်းကြော်ကြကျွန်တော်မသိဘူးဖွားဖွားဖြစ်တတ်တဲ့သဘောကိုပဲကျွန်တော်ကပြောပြတာသားသမီးနဲ့မိဘမင်းနဲ့အဖွားဆိုပေမဲ့လူချင်တာကိုမရတဲ့ဘဝကိုတော့ထားပါဒါပေမဲ့မလူချင်တာတွေဒီဘဝထဲမှာတော့ထပ်ပြီးတော့လာမထည့်ပေးပါနဲ့ကျွန်တော်ကတော့ခေါင်းခါမှာပဲအဲ့လိုပြောလို့ဖွားကိုကျွန်တော်စော်ကားတာကျေးဇူးကမ်းတာမျိုးမဟုတ်ဘူးနော်ဖွားငါကဒုက္ခထဲမှာနောက်ထပ်ဒုက္ခကိုမခံစားချင်တာဖွားပေးစားမဲ့မိန်းကလေးကိုကျွန်တော်ရင်မခုန်မချစ်ပဲနဲ့ရင်ဘတ်ထဲမှာအလေးခံပြီးတော့ထည့်မထားနိုင်ဘူးဖွားကြည်စမ်းဖွားအေကိုတခွမကြံကိုပြန်ပြီးတော့ပြောနေလိုက်တာကြားလို့မှကောင်းသေးရဲ့လားကြာတော်တော့လေသွားသွားသွားမင်းလုံးစီရရှိရသွားတော့ဘဘာဖွားနဲ့ကြာကြာမှနှစ်ယောက်ရဲ့မပြေလည်မှုကိုဝင်ထင်းနေစိတ်ထင်းမှာမင်းရဲ့ကြာစိတ်ထဲရှိရတဲ့အတိုင်းမကွယ်မဝက်ပြောတတ်တာကိုအဲ့ဒါကိုကအမေနဲ့တူပါလေမဆိုင်နာရီလာပြီးတော့ပြောမနေစမ်းနဲ့ကြာမမေကိုပဲခေါင်းမာတယ်စိတ်ကြီးတယ်ဆိုပြီးတော့တထက်ထဲထင်နေတာမမေကလည်းကြာလေမမေလိုပဲခေါင်းမာတယ်စိတ်ကြီးတယ်စိတ်ဆက်တယ်ဒါပေမဲ့မျိုးသိမ့်နိုင်စွမ်းကြတော့အဲ့ဒါကမှမင်းညမနဲ့တထက်ထဲနော်ပြီးတော့မှထင်ရဆိုင်မယ်ဘယ်တော့မှနောက်တာမရတဲ့မျက်နှာနဲ့မာနကြီးတက်တာအစဟွန်းဖအေးရပေးထားတာခင်စည်းစိမ်ရည်ရွယ်ခဲ့တာအမိတ်စည်းစိမ်မှန်သမျှသမီးထွေးအတွက်ဆိုပြီးတော့ပြောရင်းနဲ့စကားအဲ့ဒီနေရာမှာတင်ရက်တန့်သွားပြန်ပါတယ်တတိယရဲ့စိတ်ကအလွန်မာနကြီးရဲ့ဒေါ်စည်းစိမ်ရဲ့မြုံဝန်းမှာမျက်ရည်အဝေးမခံဘူးဘဝမှာတားတယောက်သမီးတယောက်မွေးခဲ့တယ်သားသမီးရန်နာထဲမှာသားကြီးဖြစ်တဲ့အော်ရတာအဖြစ်အားကိုးရတယ်။လုပ်ငန်းတိုင်းမျက်နှာလွှဲရတယ်။အဲဒီလိုမျိုးသူကနေခဲ့ရတာဖြစ်တယ်။ဖအေးမြေမျက်နှာလွှဲရတဲ့အထိစီးပွားရေးလောကမှာလည်းနာမည်ကတရှိန်တိုးအောင်မြင်လာတာမျိုးဖြစ်ပါတယ်။ဒေါ်စည်းစိမ်တို့နေထိုင်ရာမိုးကုန်းမှာနာမည်ကြီးထင်ရှားတယ်။ကွန်ထရက်စည်းစိမ်ဥစ္စာပညာမျိုးရိုးကောင်းတဲ့တားရှင်တွေဆက်အပ်ကြတဲ့အထဲမှာဒေါ်စည်းစိမ်တို့ကမျက်နှာပွင့်ခဲ့တယ်။သားကြီးအတွက်အထူးကုဆရာဝန်မိန်းကလေးနဲ့လက်ချက်ပေးခဲ့တယ်။သားအတွက်ကတော့စိတ်အေးရပြီ။သမီးအတွက်လည်းတင့်တော်ရာနဲ့စီစဉ်ရတော့ကောင်းမယ်နော်စီစဉ်။ငါတို့အသက်တွေလည်းမငယ်ကြတော့ဘူး။ဒီနှစ်ယောက်လက်လွတ်တယ်ဆိုရင်တို့လည်းအေးအေးချမ်းချမ်းနေရတာပေါ့။ခင်မွန်းတဲ့ကတိုက်တော်နေ။ဒေါ်စီစဉ်ကတော့သမီးငယ်လှသွေးကြွယ်တုံးလို့ထင်နေ။သမီးတွေမို့အချစ်ပိုးတာရောကလေးလို့ထင်တာကြောင့်ရောနှမျောစင်းနဲ့အိမ်တော်မချပေးခြင်းသေးဘူးခင်စည်းစိမ်ကိုယ်တိုင်ကလည်းအိမ်တော်ရဲ့ကိစ္စကခင်စိတ်မဝင်စားဘူးနော်ခင်ကဖေဖေတို့ရောကိုကိုကြီးတို့ရောမခွင်းနိုင်သေးဘူးခင်ဒီလိုပဲအကြာကြီးနေအောင်ပါဒီလိုနေရတာခင်ပျော်ရယ်သိလားသမီးထွေးလေးရဲ့စကားကြောင့်စကားကိုရှေ့မဆက်တော့ဘူးကားတစ်စီးနဲ့သွားလာလဲပဲသမျှမိဘတွေရောအကူအားပါသဘောရှိလွတ်ပေးထားခဲ့တယ်ချစ်လို့လိုလိုက်သမျှငယ်သေးရဲ့လို့ထင်သမျှရောင်မှမြင်းစီးပြီးတော့ထွက်သွားတဲ့အခါဖဖေနဲ့မမေတမီးကိုလိုက်မရှာပါနဲ့ခွင့်မလွတ်ပါနဲ့တမီးကိုကြော်လက်နဲ့လိုက်သွားပါပြီခင်စည်းစိမ်အချစ်ကိုယုံကြည်ကိုးကွယ်လို့နဲ့ခင်စည်းစိမ်ကအိမ်ကဒရိုင်ဘာနဲ့လိုက်ပြေးတဲ့အဖြစ်မို့ဖခင်ဖြစ်သူကအဲ့ဒီစာကိုဖတ်ပြီးရင်းချင်းပဲအုံနောက်သေးသောပြက်ပြီးတော့နေရာမှာတင်လဲကြပြီးတော့အသက်ဆုံးရှုံးခဲ့ရတယ်ခင်ပွန်းဆုံးရှုံးရခြင်းဂုံတိတ်ကဆုံးရှုံးရခြင်းတွေကြောင့်ဒေါ်စည်းစိမ်သူအလွန်ချစ်တဲ့သမီးကိုသမီးလို့တောင်မှမတတ်မတော့ဘူးစိတ်အနာကြီးနာသွားတယ်။သမီးနဲ့ပတ်သက်တဲ့သတင်းတွေကိုပြန်ကြားပေးမယ်။ဒေါ်စည်းစိမ်ကခရူးမဆိုင်ဘူး။အသေးမမာနဲ့အားလုံးရဲ့ရှိမှခေါင်းမော့ရှင်ကော့ပြီးတော့ဘာမှမဖြစ်သလိုပဲနေပြခဲ့တယ်။သမီးအကြောင်းလာပြောတဲ့သူတွေကိုလက်မခံဘူး။ကျမဘာမှမကြားချင်ဘူး။သူ့အကြောင်းပြောမယ်ဆိုရင်ကျမရှိကိုမလာပါနဲ့။ခင်စည်းစိမ်နဲ့ပတ်သက်ပြီးတော့ဒေါ်စည်းစိမ်ဘက်ကရတိပြက်ကိုညင်းနေမကြားချင်တာတွေထက်ကြားမှာဆိုလို့မိုးကကနေပြီးတော့ရန်ကုန်ကိုပြောင်းနေမမေတမီးအမိုက်မကိုခွင့်မလွတ်ပေမဲ့ဒီစာကိုတော့ဆုံးအောင်ဖတ်ပေးပါမမေဒီစာကိုဖတ်နေတဲ့အချိန်မှာတမီးကလူလောကထဲမှာမရှိတော့ပါဘူးမမေရဲ့မြေတမီးရဲ့သားလေးကိုမမေလက်ထဲကိုစိတ်ချစွာအပ်ခဲ့ပြရစေတမီးမလိမ်ပါသမျှ
ตาลีอารอเลยมาวาเรเมเมแต่ไม่ไหมซาดะจองเนี่ยลูจงเทพีเดเมนจ่อจ้าสุราอะรีดงอ่ะคนนั้นเนี่ยไอ้เว้ยซีซั่นเกฮาเนี่ยမျိုးဆက်လို့ချိန်တွေပြောတော့မှာရုံနိုင်စရာမရှိတဲ့အဲ့ဒီကလေးကိုခင်ဆီးစင်ရဲ့လက်စွပ်တကွင်းတက်တည်ပြပြီးတော့လက်ခံခဲ့ရတယ်။ငါတို့ရဲ့ပထမမျိုးဆက်ကမင်းထင်ရှားပဲ။ဟွအံ့မာရဲ့ပေးတက်ပနာမည်ကမင်းကြော်ကြားတဲ့ကြော်ကြားမကြော်ကြားဆိုတာစောင့်ကြည့်ဖို့ငါအသက်ရှင်မှဖြစ်မှာ။ရုပ်ကသမီးဖြစ်သူနဲ့တူတူလိုမတူတူလိုမင်းကြော်ကြားကိုကြည့်ပြီးတော့အထွေးကြီးကအတိတ်ချံကိုတစ်ပတ်ပြန်ကြော်တိုင်းဒေါ်စည်းစိန်ကမပြေနိုင်တဲ့အညိုးကရာဇဝင်နေနဲ့ဖြစ်ပါရင်နောက်ခြံထားခဲ့လို့မရတဲ့အတိတ်ကအကြောင်းတွေထဲမှာသမီးဖြစ်သူအသက်ငယ်နဲ့လောကကြီးကိုအရှုံးပေးသွားတာမင်းကြော်ကြားရဲ့အဖေကြောင့်ဆိုတာကြော်ကြားရဲ့မျက်နှာကိုမတွေ့မမြင်လို့တဲ့အထိနာကျင်မှုတွေကအင်အားကြီးမားခဲ့တာမျိုးဖြစ်ပါရင်ဟေးရှာဒီလိုမပြောနဲ့ကွာတို့မခံစားနိုင်ဘူးဒီမှာအလုပ်လာလို့တာရှာကြောင့်ဆိုတာတိတိနဲ့ရှာကိုတွေ့ချင်တာလည်းပါတယ်ရှာမိပါတွေဘက်မှာဆက်ဆံရေး plus ဖြစ်ချင်တာလည်းပါတယ်လीဒါကိုသိရတဲ့ရှာကတလောင်းအထိပြပြခက်ခါကြီးပြောရတော့လွန်လာပေါ့ရှာရဲ့ပြောရင်းနဲ့ငိုတန်နေရှိုက်တန်နေပါပါလာပြီးတော့ဘလုံးပထွေးချနေရတယ်ရိုးရာကကြောခိုင်းမတက်ရရင်နဲ့အသင့်ဖြော်ထားတဲ့ဖန်ဆိုင်တွေကိုဖြုတ်ပြီးတော့ဇပွဲပေါ်တင်ပေးမယ်အစိတ်ကတော့ဘာသမင်းပါရင်လဲစူးစမ်းကျင်စိတ်မရှိတာသေးကြတယ်တကူလုံးစိတ်နေတည်နေပြီးတော့ကိုပိုင်ကောင်းနဲ့ဟန်ဖုန်းကင်ပြီးတော့ငွေစင်းတန်ရာတို့ကိုလာလျှောက်ကြတဲ့ဟာရိုးရာတို့အထဲမှာအဲ့ဒီတယောက်ကြောင့်ကတော်တော်လေးကိုပေါ်ပြလာဖြစ်ခဲ့ပါတယ်မင်းထင်ရှားရဲ့အရင်ရီးစားစင်းဝင်ကျင်သူတယောက်လေမင်းထင်ရှားနဲ့အနေနည်းအောင်အလုပ်ဝင်လုပ်တာတဲ့မင်းထင်ရှားနဲ့ तू ကဟိုရီးစားစင်းဖြစ်ချင်တာပေါ့အနေနည်းအောင်မင်းထင်ရှားကဒီ shopping mall ကိုအုပ်ချုပ်နေရတူမှာမဟုတ်တာနီးစပ်အောင်ကြံ့နာနေမှာပေါ့ तू အနေချောင်းနဲ့ဒီကန်ရှားရာ तू ကပေးရလားစာမလောက်စရာဖြစ်မလားဒါ view hunter မျိုးကကျောင်းတက်ရင်နဲ့ကျောင်းမှာတွေ့လို့ချစ်ကြိုက်ကြတဲ့နေဟောင်းရရိုးတော့လေနီးစပ်လေးကိုသုံးလာနေမှာတယောက်တမျိုးပြောနေတဲ့စကားတွေကအန်အောစီကယောက်ျားတယောက်ရဲ့စိတ်ဝင်စားခြင်းကိုခံရဖို့အဲလိုဖြူဟာတွေကိုသုံးရတယ်လားအချက်ဆိုတာပြုပြင်ဖန်တီးလို့ရရတဲ့ ready made အမျိုးအစားလားလိုအပ်တဲ့အချိန်အလွယ်တကူရနိုင်တာအချက်စစ်နည်းလားရိုးရာကတော့အချက်ကြောင့်မသိဘူးတယောက်ထဲတွေးနေမိတယ်ချိန်ပြုတ်ပြီးသားကိုစပွဲပေါ်မချနိုင်ပဲလက်ထဲကင်ထားရင်းနဲ့ဆက်ဆူးကျင်တဲ့မိန်းကလေးပြပြီးနောင်နာစီကိုမျက်နှာဆောင်ခဲ့အချိန်မှာတော့ဟွန်းခဏလေးရှာတို့ရှင်းပြခွင့်တော့ပြုံးခဏလေးဖုန်းထဲကအသေးအတန်တားမြင်ရင်ဝန်းကနေပြေးထွက်သွားတာလမ်းတစ်လျှောက်တွေ့ရတဲ့သူတွေကိုတွန်းတိုက်မိကုန်တဲ့အထိတကယ်ကိုဘုံသုံးကားဖြစ်နေတဲ့အခိုင်မာပဲဟာအဲအမောက်ပြီးရိုးရလက်ထဲကင်ထားတဲ့စတီးဆိုင်လေးမှာအရှိန်ပြင်းပြင်းပြစ်ချသွားပြီးတော့စပွဲပေါ်ဟာတက်စင်အောက်တမန်တလင်းစီကိုခွေးကနေပြန့်ချသွားတဲ့ငဖေလုံးဟင်းနဲ့အရွက်ကြော်တွေကိုကြည့်ပြီးတော့ရိုးရဘာလို့အမှန်မသိတော့ဘူးတိုက်သွားတဲ့သူကတော့သူမနောက်ပါမိုးချိုးတွေအတွဲလိုက်ပစ်ချတာတောင်လှဲမကြည့်တဲ့တန်လေးတံမျိုးနဲ့အလေကားစီအပြေးရောက်သွားပြီးရိုးရာမာသာတိုက်သွားတဲ့သူရှိရာတလဲဖိတ်စင်လွင့်ချသွားတဲ့သူမရဲ့ထမင်းဖြူဖြစ်ကိုတလဲကြည့်ရင်ဒေါသတွေကဘသူထံကိုပောက်ကွဲရမလဲမသိဘူးဖြစ်သွားတယ်ကြည့်ပါဦးဟဲ့ဖြစ်နေလိုက်တာမင်းထင်ရှားဆိုတဲ့ကောက်ကောက်ပောင်လိုက်သွားတာလေတောင်းပန်မို့တောင်တတိမရနိုင်အောင်ပြရာခတ်နေလိုက်တာမယ်ရိုးရာတို့တော့ထိပောက်တာပဲအယောတောင်းရမယ့်သူကလည်းသူ့ဒုက္ခနဲ့သူနောက်ကိုလည်းမကြည့်နိုင်ပဲ။ဘာဖြစ်လဲ။သူ့ကြိုက်ရှိရပဲမယ်ရိုးရရဲ့။ယူစားလိုက်။သူပြန်လာတော့ပြောလိုက်ပေါ့။ဂျားရဲကနေအငက်မခံနဲ့။မလီပြန်လာမယ်လည်းမထင်တော့ပါဘူးဝင်းပါရဲ့။အဲ့ဒီမိမဟင်းမပြောနဲ့။အိမ်ပြန်ချိန်တော့တတိယရင်ခက်ကောင်းကောင်းတရှာရဲရှားပြီးတော့ပြေးဆွဲတော့မလို့ငိုတော့မလို့ဖြစ်နေရ။မမြင်ဘူးလား။မင်းထင်ရှားရလဲတကယ်ညှို့တာကိုမမကြီးရဲ့။အေးတော်ကြဝင်းပပပါပါသွားအောင်ပဲ။ပါကျင်တာပဲမမကြီးရဲ့။သူကြည့်ပါလေစိုက်ခနဲပါမသွားတဲ့မိမရှိရဲဆိုရင်ဝင်းပါရသမျှလားစာပုံပေးပြီးတော့ဂုံပြုတ်ပေးလိုက်အောင်မယ်သိလားလူတော့မသိဘူးနာမည်ကြားတာနဲ့ဖျားတော့တယ်ဗါတဲ့မင်းထင်ရှားဟုတ်လားမမကြီးရပါစိတ်ဝင်စားသလိုဝင်းပါကိုမင်းရင်နဲ့ရည်ရွယ်တဲ့စကားလမ်းကြောင်းကြီးကဘယ်ရဘလို့ပြောင်းကုန်မှန်းမသိဘူးရိုးရာကိုယ်တိုင်တောင်တစ်ခါတွေ့ဘူးတဲ့မင်းထင်ရှားကိုမြင်ရပြီးတော့ပစ္စုပန်အခြေအနေကိုမေ့သွားခဲ့ဘူးတာပြန်မှတ်ရပြီးတော့အသက်ပြင်းချလိုက်ပါတယ်တမင်းစားပြီးရင်အဖွဲချင်းမယ်နော်ကိုကောင်တာကိုပြန်လာတော့9မိနစ်အတွင်းမှာစားပြီးသွားတဲ့အခါမှာတော့ကိုကောင်တာကိုပြန်သွားပြီးတော့ကြံတယောက်ကိုလှုပ်ပေးတာမျိုးကြောင့်စိန်ဆွဲပြီးတော့တမင်းစားနေလို့မဖြစ်ဘူးအပြေးလွားပဲအလူရက်စားတော့ကြရတာမျိုးဖြစ်လို့ဘယ်သူမှအေးစိတ်မနေနိုင်ဘူးငါတို့ကလှစ်ပြီးမယ်ရိုးရရေးနင်ရှင်းလင်းပြီးတော့မှပဲလိုက်ခဲ့လေနင်ကောင်တာမှာအေးကြံခဲ့ရမလားငါတို့ရှင်းပြထားလိုက်မယ်နင်သူ့ကြိုက်စားပြီးတော့လာခဲ့လိုက်နော်
မကြီးနဲ့ဝင်ပါတယောက်တစ်မျိုးအကြံပေးပြီးတော့ထွက်သွားကြပါရင်တကူဝီမီနေတဲ့ဆန္ဒပြနေရဲ့ကိုပိုက်ကိုငုံချင်ရင်လည်းဟင်းနေို့တလဲပွားစားခြင်းနေရဲ့ထမင်းနေို့တလဲကြည့်ပြီးတော့ဘာလုံးမှမသိဖြစ်နေတယ်မေယူရရှင့်နောက်ပါစီရခေါ်တန်းကြောင့်အကျင့်ပါနေရဲ့ထူးတန်းထွက်ကြသွားတယ်ရှင့်ဘယ်လိုလုပ်ပြီးတော့ဒီလိုရောက်လာတာလဲဒီလိုပဲရောက်လာတာပေါ့ရိုးရရဲ့ကဲတင်ရှင်ကိုတွေ့လိုက်ရလို့လိုက်ခင်းနေဝမ်းသာပြီးတော့ပိုက်စာအတောင်ပျောက်သွားတယ်ကျေးဇူးရှင်လို့ပြောပြီးတော့နာမည်လေးတောင်တိအောင်မမေးခဲ့ဘူးကေတရားတောင်အပြစ်တင်ရတဲ့အထိရိုးရပေါ်ရော့ခဲ့တာပါထမင်းကြိုက်မှောက်သွားတာလားဟုတ်ဘာမှမစားရသေးဘူးပေါ့ဟုတ်အဲ့ဒါကလေဟိုတဟုတ်ဟုတ်နဲ့ဘာဆက်ပြောရမှမသိတဲ့ရိုးရကိုကြည့်ပြီးကြာလက်ထဲအသင့်ပါလာတဲ့ဖိုင်ဘာဘူးအပြားလေးကိုသူမရှိစပွဲပေါ်ကိုချပေးလိုက်ပါတယ်သမင်းစားတင်ကြရင်ရုံခန်းထဲကိုလာခဲ့ကြာနော်ဝန်ထမ်းနေနဲ့ရုံတော့စားရအောင်မင်းကဝန်ထမ်းအဆင်မဟုတ်ဘူးဘဘရဲ့တူတော်စည်းစင်ရဲ့မြေအဲ့ဒါကိုမမေ့နဲ့မနေ့ကအကားပေါ်မှာဘဘမှာခဲ့တဲ့စကားကိုပြန်တတိရတော့ကြာတစ်ချက်တွေ့ကနေဖြစ်သွားတယ်တော်စည်းစင်ရဲ့မြေနေရာကိုမမောလုံးတာမဟုတ်ပေမဲ့အရေးတကြီးမှာခဲ့တဲ့ဘဘစကားကိုပယ်ရှောင်းသလိုဖြစ်သလားဆိုပြီးတော့တွေးမိရင်ဒါပေမဲ့လည်းကိုရှိရကောင်မလေးကကိုသမင်းဘူးကိုမင်းယူစားလိုက်ပါရှင်ကိုမစားသေးဘူးကိုထမင်းဘူးကိုယူစားလိုက်ပါဟိုကျေးဇူးတင်ပါတယ်ဒါပေမဲ့ရိုးရာဒူတီပြန်ဝင်ရတော့မှဆိုတော့ကောင်တာနံပါတ်ပြောလေကိုအစားဝင်လိုက်မယ်ရိုးရာဝမ်းသာအားရနဲ့မျက်ဝန်းတွေဖြတ်ခနဲ့အယောင်တောက်သွားတယ်ပြီးတော့မှတစုံတစ်ခုကိုသတိရတာမျိုးနဲ့ပြန်ငြိမ်ချသွားပါတယ်မဖြစ်ဘူးတင်တယ်တော်ကြာဌာနမှုကရိုးရာကိုရပါတယ်ဌာနမှုကိုကိုပြောပြီးတော့မှဝင်ပါပါထမင်းဖြောင်းဖြောင်းစားပြီးတော့မှလိုက်ခဲ့ကောင်တာနံပါတ်9ပါโอเคဒီမှာဒီမှာโอ้ชื่อนามเมยโยยาโอပြောခဲ့အောင်လေမင်းจอจาရှင်သူကလည်းမကြည့်ပဲထွက်သွားတယ်မင်းจอจาသူ့နာမည်ကိုโยยาဖော့ဖွားလေးရေယွင်းရင်းနဲ့သူသွားရတဲ့လျှောက်ညဝန်းနေကန့်ညိပါသွားစင်မှာပဲညင်ခွင်းထဲကိုသူကပြောက်ွယ်သွားတယ်ထမင်းကိုတွတ်တွတ်စားလိုက်ရပေမဲ့မွေးချိန်နေတဲ့ဘဇွန်ဟင်းအတီရွတ်အတုတ်ကအရသာလုံးဝမမေ့နိုင်ဘူးဂျူဒီချင်းနဲ့ကန်ရှာမှာသူနဲ့โยยาနေရခြင်းလဲတော့ဝန်ထမ်းတွေကရိုးရာတို့ကိုအံ့ဩစွာကြည့်နေတာနဲ့ကြုံရတဲ့အဖြစ်ကိုရိုးရာနားမလဲပေမဲ့ဈေးဝယ်သူတွေနဲ့ချက်ချင်းပဲအလုံးရှုပ်သွားပါတော့တယ်ဒီထက်ပိုပြီးတော့အံ့ဩစရာရှိသေးရဲ့ရိုးရာဗာလဲမမကြီးဗာဖြစ်ရမလဲရိုးရာရဲ့သူက shopping mall ပိုင်ရှင်ဦးမင်းစည်းစိမ်ရဲ့တူမင်းထင်ရှားရဲ့ညီဝမ်းခွဲစည်းစိမ်စီးပွားရေးအင်အားစုရဲ့မျိုးဆက်ရှင်ရှင်မနေနဲ့နော်တည်င်းလုံးဝအတိအကျကိုရထားတာမမကြီးပြောသည်မမယုံနိုင်လို့မယိုးရရှင်ဘက်ဖိပြီးတော့ပြန်မင်းရပါတယ်။နင်ကကောင်ဝင်လေးဝယ်လှရတာနဲ့အခုတော့စကတ်တွေကုတ်တွေနဲ့ဟမ်ကိုယ်တိုင်ထုတ်တတ်တဲ့သူဆိုတော့ဒီဇိုင်းတွေပြောင်းလာတာပေါ့လေဟုတ်လား။အဲ့လိုမျိုးလို့ဖော်ကိုင်းပဲအချင်းချင်းရင်းနှီးလာတာနဲ့တယောက်အကြောင်းတယောက်ပို့ပြီးတော့တည်လာတယ်။အလုံးလုံးမှာပါရမီပါတဲ့ယိုးရအကြောင်းအင်ဂျီအက်တာကိုဟိုယိုးရရဲ့စတိုင်လေးကိုကြည့်ပြီးတော့အင်ဂျီအက်ကြတဲ့သူတွေကောင်ဝင်အက်ကြတဲ့သူတွေနဲ့ယိုးရအလုပ်တစ်ဖက်နဲ့ဖောက်တယ်တွေအစ်တွေကတစားတစားညားမမသိညားလာရတဲ့အဖြစ်ပါဒီဇိုင်းပြောင်းတာမဟုတ်ပါဘူးချုံးစုရဲ့ဒီနှစ်ပတ်မှာလေယိုးရသူတရာ9 to 5လေးဘက်စကောင်းစီးပြီးတော့ပြန်မှာဆိုတော့ကောင်ဝင်တို့နဲ့ကမဖြစ်တော့ဘူးလေဩရိုးရရဲ့ဖြေဝနာထောင်ပြီးတော့မှချုံစုပုံစံကပဝင်ကျသွားသလိုခေါင်းတညင်းညင်းဖြစ်ပါတယ်။ကင်ရှာရီအတွက်နဲ့နှစ်ဖက်တစ်ချိန်ဆွဲထားတဲ့အချိန်စီရကမနက်9နာရီက9နာရီအထိတစ်ချိန်နောက်တစ်ချိန်ကမနက်9နာရီကည9နာရီအထိငွေသိန်းကောင်တာမို့စည်ရင်စစ်ငွေစစ်ငွေအန်နဲ့ည10နာရီမှာအလုပ်တွေလက်စသိမ်းပြီးတော့အိမ်တိုင်ရောက်လိုက်ဖို့ပေးတဲ့ ferry ရှိပါတယ်။ ferry နဲ့ပြန်ရင်အဝယ်စားပါဝတ်ဝတ်အဆင်ပြေပေမဲ့ bench နဲ့ကျတော့ကိုဝိချင်တာဝတ်လို့အဆင်မပြေဘူး။အာလူတွေကလည်းအပြည့်အစုံပါပဲလားကားပတ်စင်းရင်တောင်မှမတက်ပဲရမယ်ဂိတ်ဆုံးကသွားစီးမှထင်တယ်ကြက်သက်ပြီးတော့စုပုံလေးရဲ့လူအုပ်ကြီးကိုကြည့်ပြီးတော့ရိုးရာစိတ်ရှုပ်ထွေးပြီးတော့ချွေးပြန်နေပါတယ်မယ်ရိုးရာအံ့ဩခြင်းနဲ့သူ့ကိုတွေ့ရတဲ့ပူးတွဲပါလာပြီးတာခြေထောက်တွေကချဲရရင်ဘောင်းမီအိတ်ထဲမှာလှမ်းလိုက်ပြီးတော့မမိတာပဲရှင်မမမိစရာအကြောင်းမရှိပါဘူးသူတခွန်းပြောတာနဲ့ရိုးရာကလည်းပတ်ခနေပဲတီးဦးလေထမင်းစားပြီးရနဲ့ကောင်တာပြန်လာတော့ရုပ်တည်ရင်းနဲ့ဟိုတီမာပေါ့တရင်ထူးချားလာတော့လူကရှောက်ရသွားတာတရင်ထူးတတိကိုင်လုံးဝမပေါ့ဘူးတည်လားဘလို့ရှင့်ကိုပြောတာဗျာကို့ကိုပြောတာဟုတ်လားရိုးရာကောင်းချင်းတော့သူကခေါင်းမော့ပြီးတော့ရှိပါတယ်ရိုးရာသူ့ရဲ့စတိုင်ကိုကြည့်နေမိပါတယ်သူကတတိကိုင်လုံးဝကိုမပေါ့ဘူးရှင်ဘက်ခြေတီကိုဖြုတ်ပြီးတော့ဝတ်ထားတာလယ်ဘင်းမှာပလက်တီနမ်ကျိုးထုတ်ထုတ်ကိုတွေ့ရတယ်လက်ကဝတ်မှာ AC နိုင်ရဲ့အကြီးတလုံးကလွဲပြီးတော့ရှင်းရှင်းလင်းလင်းမယ်ရိုးရာအားရအောင်သူ့ကိုဆူးဆိုက်ပြီးတော့အခဲခန်းနေတာသူကပြုံးစိစိပြန်ပြီးတော့စိုက်ကြည့်နေပုံကြည့်လို့ပါပြီလား
အမေကြည့်ကြည့်လို့ကြည့်ရမဟုတ်ပါဘူးအချောင်းရှိလို့ရိုးရာတခုံးမခံပြန်ပြောတော့သူကရိုးရာရဲ့မျက်နှာကိုကြည့်ပြီးတော့ခက်သက်သက်ရှိပါတယ်ဟုတ်ပါပြီဗျာဒါဆိုလဲကြည့်စရာရှိတာနောက်မှပဲဆက်ကြည့်အိုးနာမှာမွေးငါးကောင်းတယ်အစာပြေသွားဆားရအောင်အငွေ့တစ်ထောင်ထောင်ထားနေတဲ့ဈေးသည်စီကိုမေးဆက်ပြတော့ရိုးရာအထူးထူလိုက်ကြည့်ပြီးတော့ဘိုက်ထဲကစာလောင်မို့လဲတတိယသွားတယ်ကိုတကခံမမယ်ဟမ်ဒီတခါရိုးရာလဲလေသူ့ထမင်းဘူးယူဆရတာဟိုတခါအင်ဂျီဝယ်ပေးတဲ့အတွက်ကောကိုကအစာကြီးရယ်နော်သူ့ပြောထားတာပြီးမှပတ်စံနေအများကြီးကုန်နေပါ냐အပြစ်မတင်စီဒီလောက်တော့ရိုးရာတက်နိုင်ပါရယ်နော်ဒါဆိုသွားမယ်လေရိုးရာရှေ့ဟာဦးဆောင်သွားနေတဲ့သူ့ပုံစံကတတိယရောက်လို့ထင်ရအောင်ဘာတစ်ခုမှကြီးကျယ်ခမ်းနားတာမရှိဘူးခြေလန်းခက်ကျဲလှမ်းနေတဲ့သူကတတ္ထုရွယ်တူမင်းကလေးတွေရှေ့မှာပေးများတာပါ냐လည်းမရှိဘူးပွင့်လင်းဖော်ရွေးပါတယ်သူကအညာထားတဲ့အတိုင်းမွေးငါးကိုနှစ်ပွဲစက်တိုက်မှစားပါတယ်အိုးဘဲဦးနဲ့ဟင်းရီပဲပေးပါဘလို့လဲလန့်သွားပြီလားဟွန်းဖြစ်နိုင်ရင်ဒီချက်မကတော့မှရိုးရာအကျွေးကျင်လားတင်ဟုတ်ပါလားရှင့်ကျေးဇူးတွေကရိုးရာပေါ်မှာအများကြီးပါမုံဟင်းကားနဲ့ပဲကျေးဇူးဆက်လိုက်ပြီးတော့သဘောထားလိုက်လည်းဖြစ်တယ်နော်အခုလည်းအဲ့လိုပဲသဘောထားရမှာပဲလေရိုးရာမှာပတ်စံမှမရှိပဲကြွားလာပြီလားမင်းကြော်ကြသူကဟင်းရီတစုံခက်တောင်းရင်းနဲ့မင်းကိုဆက်ပြီးတော့ထူတယ်ဟွန်းရှင်ကစီးစိန်စီးပွားရေးအင်အားစုရဲ့မျိုးဆက်ဆိုမင်းဘယ်လိုလုပ်သိလဲဒီလိုပဲကြားတာကြားတော့မင်းခံစားချက်ကအမှန်ပြောရမလားပြောမချင်ရဘူးဘာရှင်စိတ်မစိုးနဲ့နော်တကယ်ပြောတာရှင်ပုံကတထေးသားပုံစံမပေါက်ဘူးဝန်တန်းဆိုပေမဲ့ရိုးရာတို့ထက်ရာလူကြီးရဲ့ဒီဇိုင်းတော့ပေါက်ပါတယ်ဒီလောက်ပဲ heavy ချင်ရစရာမရှိဘူးလို့ပြောတာဘယ်လိုလဲစိတ်ဆိုးလား no မင်းဟာအမှန်တိုင်းပြောတတ်တာပဲဘယ်လိုကိုကမင်းချင်တယ်တထေးမှမဟုတ်တာတကယ်ပေါ့တန်းညာစရာလားမဟုတ်ဘူးလေရိုးရာကြားတာချမ်းသာတာကို့အဖွားကို့ဘာရင်မိသားစုကိုကမိဘမဲ့တကောင်ကျွတ်အဲ့ဒါကို့ဘဝပဲကို့ဘဝကတုံညပဲရိုးရာဒါပေမဲ့ကိန်းကနန်တစ်ခုတံပိုးတက်ဖို့တုံညကတော့မရှိမဖြစ်ပဲလေရှင်ကြပြစီရလောက်ပါလားဖြစ်နိုင်ရင်ပေါ့ရနေရခံစားချက်တွေကိုချပြကြတယ်ကို့ဘဝကသူများတွေထင်သလိုဘာတစ်ခုမှချုံးမွေးခဲ့တာမျိုးမဟုတ်ဘူးရိုးရာရဲ့ဒါပေမဲ့ရိုးရာတို့ထထကန်ကောင်းပါတယ်ပြီးတော့ရှင်ကရိုးရာကိုအများကြီးကူညီခဲ့တဲ့ကျေးဇူးရှင်ကျေးဇူးကိုမဟင်းကားနဲ့ဆက်လိုက်ပြီဆိုနှစ်ယောက်အတူတူရှိမိကြပါတယ်ဟောဟိုမှာကားလာပြီကိန်ဝင်နဲ့ဦးထိုးဝင်လာတဲ့ကားကြီးနဲ့အတူနေရာကနေပြေးဦးဖို့အတွက်လှုပ်လှုပ်ရွရွဖြစ်နေတဲ့လူအုပ်ကြီးကိုကြည့်ပြီးတော့ရိုးရာမျက်လုံးလေးတလဲလဲဖြစ်နေတဲ့အချိန်မှာပဲသူရိုးရာနားကိုလက်ခနဲထွက်သွားတယ်အဲမန်ကျိဖွင့်ထားတဲ့ပရင်ပေါ်လက်နှစ်ဖက်ဆုံထောက်အားပြုတ်ပြီးတော့ခုန်တက်သွားတာလှည့်လည်မြင်မြင်ပဲရိုးရာမှာအန်အောလုံးလို့ပါဇက်ကိုလက်ဝါးနဲ့အုပ်ပြီးတော့အာမရိတ်မသိမ့်နိုင်ခင်မှာပဲသူကတော့ကားပေါ်မှာတနေရာစာရသွားခဲ့ပြီးရိုးရာအတွက်နေရာဖယ်ပြီးတော့မှလက်ပြပြီးကားပေါ်နဲ့ဆင်းသွားတဲ့သူ့ကိုမမြင်ရတဲ့အထိငေးကြည့်နေပြတဲ့တခြားသူတွေအတွက်ဘလို့အတိတ်ပဲဖွင့်ဆိုမလဲမသိပေမဲ့ရိုးရာအတွက်တော့သူကတကယ်မရှိမဖြစ်ဆိုရင်သူဘာပြောမလဲမသိဘူးဘာကြောင့်မှမသိတက်ပြင်းတစ်ချက်ကျေလောင်စွာနဲ့ချလိုက်မိပါရင်။နောက်လဲဝင်မာထွက်ပါမိမရဲ့မိဘတွေမပါလဲလား။ဖွာတော့အိမ်မှာအမဲရှိနေမှာ။ကြားလာမြေးလေးရှင်မုံ။ဟုတ်ကြားပါရဲဖွာ။ရှင်မုံမြမပြီမာနေတော့လဲရမဲ့အိမ်တိုင်တိုးတာပေါ့။တတန်လုံးနေလဲစိတ်မစိုး။လိုက်မယ်နော်။ဘလို့လဲခေါ်ပါလား။ရှာကိုထက်အရင်နေနဲ့ရွှေမုံမုံနဲ့မျက်လုံးချင်းခလုတ်တိုက်မိသွားတော့ရွှေမုံရဲ့မျက်နှာလှပစွာပန်းရောင်ပြောင်းသွားတယ်။ရှာနော်လှပတဲ့မျက်လုံးလေးဝိုင်းပြီးတော့ရှာကိုနှက်ခမ်းကြိုက်ပုံကဒေါသမပါမန်းအသေးတားကြီးစေဝင်မဲ့ရှာကအလာတဲ့အနုတဲ့ချောတဲ့အဲ့ဒီမျက်နှာလေးပေါ်မှာမျက်ဝန်းကြီးရက်တန့်ပြီးတော့စူးဆိုင်ကြည့်နေမိပါတယ်။ဝတ်သမျှအကောင်ဝင်အတူကိုလည်းပင်အဟိုက်အကက်တွေကြောင့်ရွှေမုံဖြူဖြူဖြူတဲ့အသားရည်ပို့ပြီးတော့တင့်တယ်သွားတယ်။ရှာကပန်းစီရောင်ကောင်းဝင်နဲ့လိုက်ဖက်တဲ့ပန်းရောင်နှခမ်းပန်းရောင်မျက်ခုံလေးနဲ့မို့မင်းတင်ရှာရင်ကပန်းရောင်လွင့်ပြင်ဖြစ်သွားပါတယ်။သွားလူကိုဘာကြည့်နေရလဲ။လှလို့လူတိုင်းအောင်ဒီလိုပဲပြောနေကြလား။ No မုံတယောက်တည်းကိုမယုံပါဘူး။တခါရဲလိုက်ခဲ့တော့မယ်။ဘဲကိုလဲမုံနဲ့အတူနိုင်ငံเจ้าကိုမကောင်းလား။မကောင်းပါဘူး။မုံနဲ့ရှာကဘာမှပတ်သက်ကြတည်ရမဟုတ်ပဲနဲ့။ရတယ်ပတ်သက်ချင်ရင်အခုပဲရှာနော်ဘသူကပတ်သက်မယ်ပြောလဲဖွားကပြောတာနော်ဖွားအေးအေးပေါ်တီကိုအောက်ကကားရေးစီလမ်းမထက်နိုင်သေးပဲဖွားကိုလမ်းမေးတော့ဖွားကသူ့ကိုပြောတဲ့စကားအတိတ်ပဲကိုမသိပဲခေါင်းကြီးပြတာကြောင့်ရွှေမုံကရှားလက်မောင်းအနေရင့်မျက်နှာနဲ့မနာကြအောင်လှမ်းထူပါတယ်မြေးနဲ့မြေးချွေးမတော်ရမယ်ရွှေမုံမုံတို့ကိုကြည့်ပြီးတော့ဖွားမျက်နှာကပီတိပြုံးနေတဲ့ဝင်နေပါတယ်ဒီစီစဉ်ကိုစပြီးတော့စီစဉ်ခဲ့သူကဖွားကိုယ်တိုင်ပဲ
ွားအတိုင်းမြေးချွေးမှလေးရှာတွေ့ပြီးဒီတစ်ပတ်ထဲပဲလာလိမ့်မယ်မိသားစုကိုဘွားကပဲအဲ့လိုမျိုးတရားဝင်တင်ညာခဲ့ခြင်းဖြစ်တယ်ဒီတစ်ပတ်အတွင်းဆိုရင်တော့ကျွန်တော်မအားဘူးတော့ဘွားရှယ်ယာရှင်အစည်းအဝေးရောဖွင့်ပွဲနှစ်ပတ်လည်းအခမ်းအနားရောကိုယ်လုပ်တွေရှုပ်နေရကြိုတင်သိပေးခဲ့တယ်တကယ်အလို့များမှန်းသိရကြောင့်ဘွားတခေါ်မှထပ်မပြောဘူးဒါဆိုလဲမြေးအဆင်ပြေမဲ့တရရဲ့ရွှေးချရုံပေါ့မင်းဖေကလူလူချင်းအဲ့လိုဆက်ဟပ်ပေးစားတဲ့အလို့ကိုသဘောမှမကျတာမမေတို့ကြတော့မိဘစီမံနာနာခံခဲ့ပြီးတော့များမမေကအပေါင်းလက္ခဏာဆောင်တဲ့စိတ်ဓာတ်မျိုးရှိရလူလေဒါရဲ့ပေါင်းခြင်းကတန်ဖိုးများသွားမှာပဲရော့မှာမှမဟုတ်တာကိုယ်စိတ်မဝင်စားတဲ့တင်ချာအဘိဓမ္မာတွေနဲ့ဘဝနေထိုင်နည်းကိုရှင်ရတယ်ဆိုတော့ထင်ရှားမသိတော့ဘူးလက်တွေ့မှာတော့ရွှေမုံမုံသိလာတာတော့သူသိပါတယ်ဘာရီအဆင်မပြေဖြစ်နေရလဲမျိုးတို့နှစ်ယောက်ကဒီမှာလေရွှေမုံကကျွန်တော်နဲ့ဘာမှမပတ်သက်ပဲနဲ့နိုင်ငံခြားကိုမလိုက်ဘူးတဲ့မုံပြောတာမှန်သားပဲမြေရဲ့မြေမုံခေါ်ခြင်းမုံစီမှာခွတ်တောင်းအခုတောင်းနေတာဘွားရဲ့ရပြီလားရလာနေပြီထင်တာပဲမင်းထင်ရှားမျက်နှာခက်ပြုံပြုံမယ်ကြည်စမ်းရှုံးတော့တော်တော်လူလဲကြရဲရွှေမုံပြောတာအဲ့ဒီသဘောမဟုတ်ဘူးအမလီဘာသဘောပဲဖြစ်ဖြစ်ပါတော့မြေတို့အရင်ဒီဆုံးပတ်သက်ခွင့်ရအောင်ဘွားအမြန်ဆုံးစီစဉ်ပါကဲကြားကြလားသမီးရှင်နေရေဘွားမြေရတော့ရွှေမုံနဲ့တွေ့တာနောက်ကျရဲ့လို့တောင်းထင်ပြီးတော့အမြန်ဆုံးနှီးဆက်ချင်ပြီဖွာနောက်လဲပြီးတော့ပြောတော့ရွှေမုံမမေဒေါ်ပွင့်သိက်ကဖွာသဘောပါနော်ပွင့်တော့ကဖွာဆန္ဒအတိုင်းပါဒီမျိုးရိုးနဲ့ဒီမျိုးဆက်ကသတင်းကြားရတဲ့တင်သဘောတူပြီသားစိုးရင်ကကလေးနှစ်ယောက်အတွက်ပါသမီးဆန္ဒမပါပဲစွတ်ကြီးမစီစဉ်ခြင်းပေမဲ့အခုသမီးကလည်းမငင်းဘူးဆိုတော့မိဘတွေမှာဝမ်းသာလိုက်ရတာဖွာရဲ့ဥနိုင်ကြွားပါဝင်ပြောတော့ရွှေလန်းငွေလန်းဖောက်တဲ့ကိစ္စတခါတည်းရွှေလန်းငွေလန်းခင်းပြီးတယ်လို့ဖြစ်သွားပါတယ်ဂိုင်းဒါဆိုရင်တော့ရှေးဘက်ထဲတခါ送ပြီးတော့ရိုက်ရွေးကြမယ်လေ။ညမ်းဖို့ပေါ့။သမီးရေဆင်းဆင်းဟုတ်မမေ။နောက်တခါတွေ့ရင်ဟိုတယ်တစ်ခုခုရွေးရေ။နမိသားစုပေါင်းပြီးတော့ဒင်နာစားကြရအောင်။ဒီအိမ်မှာတော့တစ်ချိန်送ပြီးပြီဆိုတော့ရိုးပြီကွယ်။ကဲမကောင်းလားမြေးလေးရွှေမုံ။ဟုတ်ရွှေမုံကကောင်းကြီးတော့ရှားရှိပါရဲ့။ဘာရှိရလဲ။ပြော်လို့ကြည့်ပါလား။ကြည့်နေရပဲ။ဒီထက်မြန်လေးကောင်းလေးပဲနော်ဘွာ။မင်းထင်ရှားရဲ့စကားကြောင့်ရွှေမုံရဲ့မျက်နှာလေးကပန်းရောင်ဖြစ်သွားပါတယ်။လူကြီးတွေထံကတောင်းတဖြားဖြားရှည်တန်းနေလဲထွက်လာပါတယ်။ဝိုက်ခနဲဝေးကြလာတဲ့ဒီဒီဆိုင်ကအမြင့်ကြီးကဖွင့်ထားတဲ့အချံတကအတိုင်းပေါ်တီကိုအောက်စီကိုပြေးဝင်လာတယ်။ကျွေးကနေဘရိတ်ကိုဆွဲညစ်တာနဲ့ဆိုင်ကယ်ကတခင့်အလိုကြောင့်တုံကနေရှက်တန်သွားပါတယ်။ရှည်တန်းနေတိကနေပြတ်ကျပြီးတော့အားလုံးရဲ့အာယုံကဆိုင်ကယ်စီကိုစုပြုံကြောက်ရောက်သွားတဲ့နောက်ဒါကဘလို့ဖြစ်တာလဲကြာဆိုင်ကယ်ကြီးနဲ့မင်းပပရောဘဘာဆိုင်ထဲမှာဟိုကြည်ကြည်ဟိုဆိုင်ထဲကအင်ဂျင်နီယာရဲ့ဆိုင်ကယ်ကိုဆွဲလာတာဘဘာယူခိုင်းတဲ့ဆာရက်ဆာရက်နေလာပြန်ယူတာဩဖြစ်ရလေကြားရဲ့ထမင်းရောစားပြီးပြီလားမစားရသေးရင်တခါနဲ့စားပြီးမှပြန်မစားတော့ဘူးချင်းစင်ဆာရက်ဆာရက်နေကအခုလိုတာအခုပဲပြန်ထွက်ရမှာဆိုင်ကယ်အုပ်ထုပ်ကိုလက်တစ်ဖက်ကပွေပြီးတော့ဘော်ဒီကိုလေကတိတွေပေါ်ကိုဖြည့်တက်သွားတဲ့မင်းကြော်ကြားလှုပ်ရှားမှုကအမြန်ဆန်နေအဲ့ဒီရစီစောင်းမကြည့်လက်မပြုံးပြတာကလူတော်မတိုးတာလားအသက်မရှိတဲ့လူတွေလိုသဘောထားသွားတာလားမသိကြပါနဲ့အားလုံးကကြားဟိုတာလိုက်ကြည့်နေပြီးတော့သူကတော့ဂိယူမထားတဲ့ဟန်ပန်အပြင်းနဲ့ဆိုတော့မင်းကျော်ကြားရဲ့ပုံစံကမင်းသားတစ်ပါးလို့လို့ဘယင်အေဂရစ်လို့လို့နဲ့ခွင့်ပြုအောင်တော့လူတော်လေးရေလုံးပေးရမှာမို့ပါဒေါ်ဆင်းဆင်းခိုင်ရဲ့ခွင့်တောင်းစကားနဲ့မှအားလုံးကသတိပြန်ဝင်လာတယ်။သူကဘာလို့လဲရင်အန်တီရဲ့မြေးပဲလားဒေါ်ပွင့်တဲ့ကမနေနိုင်မထိုင်နိုင်ဆက်စုတော့ဒေါ်စည်းစိမ်ဘာဖြစ်လို့ဖြစ်ရမှန်းမသိဘူးလုံငန်းတွေကိုဦးစီးနေရဲဆိုတာသူ့လားဦးမင်းစည်းစိမ်မျက်နှာလွှဲရတဲ့အထိအားထားရတယ်ဆိုလုံငန်းချင်းဆက်ဆက်နေလို့ကျွန်တော်ကြားဘူးပေမဲ့လူချင်းတော့အခုမှတွေ့ဘူးလားငယ်သေးတာပဲဒေါ်စည်းစိမ်တို့အားကိုးရတာပေါ့အားမကိုးပါဘူးကွယ်ဖွာဘသူ့ကိုမှအားမကိုးဘူးမယုံကြည်ဘူးကိုးအားကိုးပဲကိုးတယ်အလုတ်ထဲအဆင်ပြေနေရဲဆိုတဲ့သတင်းတော့ကြားတယ်ဒါပေမဲ့အဆင်ပြေစေမယ့်အချိန်ဟာတစ်ခုအောက်မှာသူရောက်နေလို့ပဲလို့ဖွာသတ်မှတ်တယ်ကဲနောက်တစ်ပတ်ส่งကြဖို့အစင်းစင်းနဲ့ဒိတ်ရွေးပြီးတော့ရှားကိုလွတ်ပြီးတော့ပြောခိုင်းလိုက်မယ်ဟုတ်ပြီလားစင်းစင်းနဲ့ဒိတ်ရွေးလိုက်လीဖွာမနေပေမဲ့လမ်းခွဲမယ်ဆိုတဲ့စကားကြောင့်အားလုံးသဘောပေါက်ပြီးတော့ဧည့်သည်တွေနှုတ်ဆက်ပြီးတော့ပြန်သွားကြတယ်အဲ့ဒီချိန်ထိဒေါ်စင်းစင်းကထွက်မလာသေးဘူးဖြစ်ပါတယ်ဒီလိုတော့မပြောပါနဲ့မမေရဲ့ကြားကြားသွားရင်စိတ်မကောင်းဖြစ်နေပါမယ်အေးမမေကတော့ပြောစရာရှိတာပြောရမှာပဲဒါပေမဲ့ကြားလဲတော်ရှာပါတယ်မမေရလဲဗျာကိုသားကိုရှေ့ထားပြီးတော့အဲ့ဒီကောင်ဘတ်တော်သားလုံးလုံးပဲသူ့ဘာသာဘာဖြစ်ဖြစ်မမေဘာလို့လိုက်ပြီးတော့စိုးရင်နေရတာလဲဘာလဲကျွန်တော်တို့ကသူ့မျက်နှာကြည့်သူ့ရိတ်ကဲကြည့်ပြီးတော့နေရတဲ့လူတွေမို့လို့လားတိတ်ဆန်းရှာ
လူကြီးရဲ့စကားနဲ့မင်းဝေးမပါနဲ့ညီလေငါမျိုးအဲ့လောက်ထိအောင်ငေါက်နေစရာမလိုမမေဒေါ်စစဲခိုင်ကတားဘက်ကျတော့မျက်နှာတည်တင်းနေပေမဲ့ရောက်ကမကိုကျတော့လေတံရောမျက်နှာပါအလျှော်ပြပြလာဖြစ်ပါတယ်ကျားဒီမိသားစုဝင်မမမေရဲ့လက်ရှိမှာစီးပွားရေးဆိုလဲအစင်သည့်ရှိပြီးသားပဲဖြစ်ဖြစ်ဦးစည်းရာနဲ့မဦးစည်းရာတောင်ကြွားချနေရပဲဒီအရေးမှာခိုးရဲဆိုပေမဲ့ तू ကရေစုံတိုင်းမျိုးမဟုတ်တော့ခင်မျက်နှာလေးတော့ထောက်ပါအောင်မမေရဲ့အေးအဲ့ဒီမျက်နှာထောက်လို့ပဲဒီနေ့ဒီချိန်ထိငါတီးခံနေခဲ့တာအခုကလူကြီးလူကြီးမှမသိဧည့်သည်မှမသိကြားခင်မျက်လဲသူ့အလုပ်တွေရှိရနဲ့ကျွန်တော်နဲ့မဆိုင်ဘူးထင်လို့မပတ်သက်တာပါဖွာအားလုံးရဲ့အကြည့်တွေကအတန်ထွက်ပေါ်လာရစီကိုတပြိုင်တည်းရောက်သွားပါတယ်။ဒါကြာလူကြီးရဲ့စကားဝိုင်းနဲ့မင်းဝင်မပါနဲ့ကြာ။ဒါကြည့်ရှာအချိန်မီဒေါ်စင်းစင်းခိုင်တားလည်းမရတော့ဘူး။မင်းသားရှုံးအောင်ပြင်ဆင်ထားတဲ့ရှာကအမြဲတမ်းတောက်ပတေးသွက်စွာဖြစ်ပြီးတော့ကြားကတော့တီရှပ်တစ်ချိန်နဲ့အိတ်တွေဗရဘွားနဲ့ဆိတ်ရောင်ပေါင်းပြီးဒူဖုံးနဲ့ဖြစ်ပါတယ်။ငါအကြောင်းကြားနေလို့ငါပြောတာရှာ။ငါနဲ့မပတ်သက်ရင်ကောင်းငယ်တော်မှမကြည့်တတ်တဲ့အကျင့်ရရှိပြီသား။ဂျာကရှားကိုကြည့်ပြောပေးမယ်။ဥတီလျှောက်လာတာဖွားထန်ဖြစ်ပါတယ်။ဖွားရဲ့အမြင်မှာကျွန်တော်ကမလိမ္မာတာတွေရှိရင်ရှိမယ်။ဒါပေမဲ့ကျွန်တော်မရိုင်းတတ်ဘူးဖွား။ရှားနဲ့လက်ထက်မဲ့သူတွေကိုဧည့်ခံကြိုးစုံနေခဲ့ရင်ဒီထက်ဆိုးမဲ့စကားမျိုးထက်ကြားလာမှရှိလို့ကျွန်တော်ဥပိ္ပခါပြုခဲ့ရပါ။ရှင်းစမ်းမအောင်မင်းရဲ့စင်ကြီးစင်လက်တွေကိုဖွားအတန်ကတင်းမာခြင်းနေတဲ့ဟာတစမ်းမမလျော့ဘူး။ကြားပါပဲလို့လို့ဖွားအပြစ်မြင်နေမှာသိပါတယ်။စင်ကြီးပေးလက်တော့မဟုတ်ဘူးဖွားဖြစ်တဲ့နာထင်လို့ပြောပြတာပါဖွားကမတူမတန်တာဝင်ရောတယ်လို့အပြောခံရတာထက်ဆိုင်ရိုင်းတယ်လို့ဆွဆွဲခံရတာပို့ပြီးတော့ခံသားပါရဲ့ဖွားတော်ကြာရှားစဝင်ပြန်လန်ပြီးတော့ပြောနေရဆိုရင်ဖွားမောနီမှာဆိုလို့ပါစိတ်ရင်းနဲ့အတိမတ်ပြုစေခြင်းနောက်တစ်ခါဖော်ပြပေးပါမယ်အားလုံးပဲကျွန်တော်လုပ်သွားတော့မယ်ပြောစရာစကားကုံသွားတာနဲ့ဧကန်နဲ့အကြောင်းထွက်သွားတဲ့ပုံကဖြည့်ရှင်းသွားတဲ့သူလည်းမတူပြောစရာပြောပြီးတော့သွားတဲ့အထက်စီးဒီဇိုင်းဖြစ်နေတာကြောင့်ဖွားကမျက်နှာကိုမဲ့တယ်လို့မျိုးမင်းထန်ရှားဆိုတဲ့ရှားကလည်းတောက်တစ်ခေါက်ကိုခက်ပြင်းပြင်းခေါက်လိုက်ပါတော့တယ်ဒီမရှင်ခေါ်တန်ကနောက်ပါစီယာထွက်လာခြင်းဖြစ်ပေမဲ့ကော်ရီဒါတိုင်ကိုမှီရနေသူကကြောပြင်းစီရည်ရွယ်ခြင်းမှာအကြည့်ခံရတာကကော်ရီဒါပေါင်းပေါ်ထိုင်နေသူမျက်နှာရှိထွက်လာပြီးတော့ဟင်သူမင်းထင်ရှားမန်းချက်ချင်းမမိစေတဲ့ချုံမလာပါရဲ့မျက်နှာကညှို့ငင်နိုင်စွမ်းနေဆိုတာအယောင်ယောင်အမားမားမင်းထင်ရှားရဲ့မျက်နှာကိုရိုးရာအညိုထုံးပြီးတော့မလို့ဖြတ်သွားတယ်အန်အော်ရဲစိတ်ကိုချက်ချင်း break အောင်ရတယ်ပျော်ဘာကိတ်ဟိုတင်ချဆောင်ကိုသွားချင်လို့အဲ့ဒါဟောဒီချောင်းမဟုတ်ဘူးထင်တယ်ကေတီပြောတော့ဘဝင်မျက်နှာခင်ကရိုးရာကိုကြတော့မျက်ခုံးပင့်မေးဆက်ပြီးတော့မေးတာဂယူးဒီဇိုင်းပဲမဟုတ်ဘူးရှင့်ဒီချောင်းကပါဗျာဘလို့sorry ရိုးရပြောတာနားရှုပ်သွားပြီဒီလိုပါရိုးရအဝေးတင်ဆိုတော့အဆိုင်မတ်လာတရင်နဲ့တငယ်ချင်းစီကိုဝင်လဲမလို့နမေကရိုးရတယ်လားဟုတ်မေရိုးရပါခေါင်းငိတ်ဖြေတော့မေရိုးရဆိုတဲ့မိန်းမလားလေစပင်အီးအီးတွေကဝဲကနေပကုံးပေါ်ကြော်ပြီးတော့မျက်နှာလှလှလေးပေါ်ပြုတ်ကြတာကိုခေါင်းမော့ပြီးတော့ပြန်သက်တင်တော့လေကြပြဆန်ဆန်လှောက်သွားပုံကိုသူကစိတ်ဝင်စားစွာကြည့်လိုက်ပါတယ် okay ကိုကမင်းထင်ရှားပါအဝေးတင်နေသေးတယ်မခွဲခြားတတ်ရင်တော့အားလုံးကကျောင်းသူကျောင်းသားတွေဆိုတော့ကိုယ်တွက်မိတ်ဆွေတို့တာပေါ့ရှာအမှုပိုးတဲ့အပြုံနဲ့လက်ကမ်းပေးမယ်မေယူရဆိုတဲ့သူမအဲ့ဒီလက်ကိုဖျက်ခနဲ့ငုံကြည့်ယုံမတာပါသူမလက်ကိုကမ်းပေးခြင်းမပြုပဲရိုးရလက်ဆွဲပြီးတော့နှုတ်ဆက်တတ်တဲ့အချင်းမရှိလို့ sorry နော်တူတူတသက်နူးညံ့ညံသားစွာရိုးရဘက်ကတောင်းပန်တော့ရှာရဲ့လက်ကအလီထဲမှာတဝဲလဲလဲဖြစ်ကြံခဲ့တယ်တင်ချဆောင်ကိုဘယ်လိုသွားမလဲဩဟုတ်ပြီဒီတိုင်းတက်တဲ့သွားပြီးရင်ဘဲချိုးပြီးတော့တက်တဲ့လျှောက်ရှောင်းလန်းဆုံးတာနဲ့ညာဘက်ကိုချိုးအဲ့ဒါအမိသွားစတဲ့တင်ချဆောင်ပဲဟုတ်ကျေးဇူးပဲနော်ခွင့်ပြုပါအောင်ကောင်းပါပြီဗျာလက်တစ်ဖက်မြောက်ပြီးတော့သူ့နှုတ်ဆက်တော့မေယူရဆိုတဲ့ကောင်မလေးကျေးဇူးတင်ပြုံးနဲ့နှုတ်ဆက်ပြီးတော့ထွက်သွားတယ်ထွက်သွားရနောက်ကိုအားရအောင်ငေးပြီးတော့မှရှားနဲ့အပေါင်းပါရီကတယောက်မျက်နှာတယောက်ကြည့်ပြီးတော့အားပါတရရေးကြတယ်မင်းတမင်လက်ဆင်ပေးရမလားရှားအကြောင်းသိခြင်းတေစားမေးတော့လူဦးကဒီကောင်သူ့လက်ကိုဆွဲပြီးတော့မနှုတ်ဆက်လို့နေမှာပေါ့။ကောင်မလေးတော့ကြောင်ပိတ်ပြီးတော့ရှားညွန်တာယောက်ျားလေးအိမ်သားကြီးကဒါပေမဲ့ဗစက်ပါရင်ရှားတွေ့ပါရဲ့ကွာ။အဲ့လိုလုပ်တာဘယ်ကောင်းမလဲရှားရ။မင်းကျော်ကြ။အမော်တော်ပြေးဝင်လာတဲ့မင်းကျော်ကြရဲ့ခြေလန်းနေရမင်းထင်ရှားနောက်ကရောက်မှတုံငနေဖြစ်သွားပြီးတော့သူ့ကိုဝေဖန်တာရှုံချတာအဖြစ်တင်တယ်လို့ဆိုတော့သူ့မျက်နှာတင်းသွားတယ်။မင်းငါ့ကိုဝေဖန်စရာမလိုဘူးကြ။ရိုးရငါ့တငယ်ချင်းအဲ့ဒါဘာဖြစ်လဲမင်းကငါအစာကျေခြင်းတရားမဟုတ်ဘူးနော်
ရှင်ပြေးခြင်းကထပ်မဖြစ်ခင်မှာမင်းဒီနာရွှေ့လိုက်တော့ရွှေ့မှာပါငါကတော့အစာမကြေဖြစ်တိုင်းစေးအားကိုနဲ့ရှင်ချအောင်မလုပ်ဘူးဘာမဆိုကိုထူကိုထပဲမင်းကြော်ကြပြောစရာရှိရဆိုရင်ဘသူရှိဘသူမျက်နှာအောင်မှငဲမကြည့်တတ်ဘူးကြာစကားကိုကုံစီအောင်ပြောသွားပေးမယ်ရှားပဲဖွာအားကိုနဲ့အရာရာကိုဖြေရှင်းနေတဲ့အတိုင်းဆိုတော့ရှားမျက်နှာတင်းသွားပါတယ်မင်းကဒေါသနဲ့ခြေပါဖို့အကြံရလိုက်ပေးမယ်ကြာသူ့နာမှာမရှိတော့ဘူးရိုးရဟဲ့ရိုးရခဏခဏမင်းကြော်ကြသူ့ရှိမှာခက်တုတ်တုတ်သွားနေတဲ့မယ်ရိုးရကိုလက်ခုပ်တီးရင်းနဲ့နာမည်ပါအော်ခေါ်ပြီးတော့ပြေးလိုက်သွားပါတယ်ကျောင်းရဲ့အမြန်တော့ကလေးတိုက်တာထက်ပုံမြင်တာကြောင့်မင်းတင်ရှာရင်ထဲကဒေါသတွေပေါက်ကွဲခွင့်မရလိုက်ဘူးနေုံပေါ့မင်းကြော်ကြရာစိတ်လျှော့လိုက်ရှာကြာတငယ်ချင်းလို့ပြောသွားပြီပဲအေးလေအဲ့ဒါကြောင့်အစိတ်တက်သွားတာနေပါမယ်ရိုးရနဲ့ဒီကောင်ပတ်သက်မှုကိုစုံစမ်းပေးစမ်းတေးစမင်းကမယ်ရိုးရကိုစိတ်ဝင်စားလို့လားအေးတငယ်ချင်းနေစီကအတန်တော်အကြည့်တွေကိုရှာခေယူမဆိုင်ဘူးသူ့ရင်ထဲမှာရှိနေတာကတခြားဝေဒနာတစ်ခုဖြစ်ပါတယ်မင်းမင်းကလေးတယောက်အကြောင်းဘယ်တော့မှစုံစမ်းခိုင်းဖို့လို့လဲစပြီးတော့မင်းကအရင်လိုမလွတ်လပ်တော့ဘူးနော်ရှာစီးရီပေါင်းနေနဲ့ရွှေမုံနဲ့မင်းကစိတ်ဆက်ထားတာငါ့ကိုအာယုံနောက်လာမလုံးတဲ့တေကြငါစိတ်ဝင်စားတာမယ်ရွရအကြောင်းမဟုတ်ဘူးအစိတ်တက်မဲ့ကောင်အကြောင်းသိကြလို့ဒါလေးတွေဘယ်လောက်ကြလဲဆိုတာတွက်ပြီးလို့ရမလားမယ်ရွရရှင်ရှင်ရှင်ကကိုကမင်းတင်ရှာဟဲ့ဘာဖြစ်သွားလဲအံ့ဩသွားတာပါဗာလဲမင်းရှိရဲ့နေရာထိရောက်လာလို့လားအဲ့လိုတော့မထင်ပါဘူးလမ်းမနေပြီရိုးရလာဒီဘက်လမ်းကိုလိုက်ဖို့မယ်အတွေ့ရအတိတ်စီကိုရေဝဲပြီးတော့ရောက်သွားတယ်အတိတ်ဆိုပေမဲ့လူငယ်ရဲ့နေ့ရက်၃ရက်ခန့်အဖြစ်ပြက်ပါအတွေ့နဲ့မယ်ရိုးရအကြည့်ပြီးမင်းထင်ရှားထံကိုလည်းဖြတ်ကနေရောက်သွားပါတယ်ရိုးရကိုမင်းထင်ရှားဒုက္ခပေးလိုက်တာကြားတာသူမကိုမကူညီဘူးဆိုရင်သူမဘလောက်တောင်မှအရှက်ကွေးလိုက်မလဲရိုးရကမင်းထင်ရှားဆိုရဲသူ့စကားကိုယုံကြည်ခဲ့တဲ့အဖြစ်ပါ။သူနဲ့ရိုးရကတိလဲမတိပဲနဲ့ဒီလိုချောက်ချားလိုက်မယ်လို့လည်းမထင်ရမိဘူးလေ။မမားပါဘူးကြားရဲ့။ "तू ကရိုးကိုလမ်းမကြီးညွှန်ပါမလား။လာစမ်းပါကွာ။ပစက်ပိတ်ပြီးတော့တိတ်တိတ်လိုက်ခဲ့စမ်းပါ။ပြောမရလဲမမသဘောပဲ။ရိုးကမင်းကြော်ကြားကိုရှားစံပေးလိုက်တော့ကြားကစူပုပုမျက်နှာချားနဲ့ပစက်ပိတ်ပြီးတော့မယ်ရိုးရခေါ်ရတော့ခက်တီတီလိုက်လာပေးတယ်။တကယ်လမ်းဆုံးမှမယ်ရိုးရတွေ့ရတာယောက်ျားလေးအိမ်သားမို့ယုံကြည်မိတဲ့သူကရိုးရအမားပဲဖြစ်တယ်။ဟာဗါလဲ။အိုးကဲဘယ်လိုလဲ။မင်းပြောတယ်လည်းမှန်နေဆို။ကြားရှိမှမျက်နှာရည်ရဲနဲ့ဘာစကားမှပြောမထွက်ခဲ့တာအဲ့ဒီနေရာပါ။9,980 ပါ။မင်းထင်ရှားယူထားတဲ့ပစ္စည်းတန်ဖိုးကိုတွက်ပြီးတော့ပေးလိုက်တယ်။9,200ကျလာတဲ့အခါရိုးရကအကျွေး20အစားတစ်ကြောင်လုံးတစ်လုံးအမ်းပေးတယ်။အမ်းမပီးစည်းတာတောင်မှသူကရိုးရရဲ့ကောင်တာရှိရနေမခွာသေးပဲရိုးရကိုစိုက်ကြည့်နေပါတယ်။ရှင်ဖယ်ပေးလေ။နောက်မှငွေရှင်းမဲ့လူတွေစောင့်နေပြီ။မင်းလည်းအဲ့ဒီကောင်တာတွေကထွက်ခဲ့။ဘာဆိုင်လို့လဲ။ဆိုင်လို့ပြောနေတာ။မင်းကိုကိုအကျွေးပေးစရာရှိလို့အခုထွက်လာခဲ့။အကျွေးဟုတ်တယ်။ရိုးရရှင်လိုက်ချင်လိုက်သွားလေ။အတန်နဲ့အတူရိုးရရဲ့ကောင်တာထံကိုဌာနမိုးမမကြီးနဲ့ကြည်ပြဝင်လာပါတယ်။ရိုးရအစားကြည်ပြကိုမမကြီးချူတီချင်းပေးမယ်။အပြောင်းလဲတွေမြန်လွန်းလို့ရိုးရလိုက်လို့မမီတော့ဘူးဂျူတီစောဝင်လို့နောက်ကျမှထွက်ဖို့သဘောတူညီချက်တွေပြဋ္ဌာန်းထားတဲ့ဌာနမှုမျက်နာမှာအခုတော့ကြည်ကြည်လင်လင်ပဲအလုတ်ချိန်အတွင်းမှာငါအမေရတတိအမေဒါမမကြီးပြောနေကြစကားမျက်နာမလိုက်ခဲ့တဲ့အမားယွန်းရှိတိုင်းကောင်းမဖို့ရအောင်ပြောဆိုတဲ့မမကြီးကမင်းတင်ရှာရှိမှာတော့အခုတော့နှကိုခွဲပြတဲ့အတိုင်းမျက်နာပြုံးချိုထားပြီးတော့ရုံရခက်ခက်ဖြစ်နေပါတယ်မင်းပစ္စည်းတွေကတပါးလေးယူခဲ့မယ်ရိုးရဘာလို့မလို့လဲကိုမင်းရင်ထိလိုက်ဖို့ပေးမလို့ရိုးရကညာဆယ်နိုင်မှဂျူတီထွက်လာမှာဟိုခဏပဲလိုက်သွားပါရိုးရရဲ့မမကြီးကြည်ပြနဲ့ဂျူတီချင်းပေးပါမယ်လို့ပြောထားတဲ့ဟာကိုမမကြီးကပါဝင်ပြောတော့ရိုးရဟုတ်ကဲ့တခုံးနဲ့ခေါင်းငိတ်ပြီးတော့ယူနီဖောင်းလဲပြီးတော့ထွက်လာခဲ့ရပါတော့တယ် CCTV ကိုတေချာကြည့်ရင်မင်းကျော်ကြာသူ့စိတ်တွေထိန်ချုပ်ခံမှရှိတဲ့ TV screen ကနေအိမ်တွင်းရေးစီတီးသွားပြီးတော့အတွေ့ထဲမှာရောက်နေတာကရှာအကြောင်းဖြစ်ပါရင်ဆမ်မွေးလည်းဖြည့်ပြီးပြီးကျောင်းနေလည်းပိတ်တဲ့အထိရှာချိန်မနေမှလားစင်စင်ရဲ့အိမ်မှာလည်းမတွေ့ရအလုပ်ကိုလိုက်ပါဆိုတော့လည်းမအားပါဘူးတဲ့ကဲပြောစမ်းပါဦးမင်းသားဘာရီအလုပ်ရှုပ်နေရလဲဆိုတာဘဘမေးတာတစုံတစကြားပါရင်ပြီးခဲ့တဲ့လကတော့တာတကယ်မအားတာကိုရဲ့ကျောင်းစာတွေရောရှင်မွန် LA ပြန်ဖို့ကိစ္စတွေလိုက်လို့ပြီးနေရရောစီးဆက်ပွဲရောနဲ့ရှုပ်ရှက်ခတ်နေရပါပဲမင်းကိုမေးတာပြီးခဲ့တဲ့လကမဟုတ်ဘူးဒီလဘာမင်းရနဲ့စပွဲပြင်နေပါလေလက်ဝါးနဲ့ပုတ်တော့ကြီးစင်ကတက်ပြင်းဆိုင်ပါရင်
ဒီလာတော့ဆင့်လည်းအတိအကျမသိဘူးအကိုတခုခုမေးမယ်ဆိုရင်ပြီးတော့ပါးစပ်ပြန်လာနဲ့အကိုသားမမေနောက်ကိုပြေးကတ်တော့တာပဲငါနောက်ပြေးကတ်တာပဲအပြစ်လားဆင့်ဆင့်ရဲ့ရှာလီအကြောင်းကြားရတဲ့ဘွားရောက်ရအရက်ကနေပေါက်ချလာပြီးတော့စကားဝိုင်းကရှေ့ကိုဆက်ပြီးတော့မချီတက်နိုင်တော့ပဲဥဆောင်ပြောသူကဖွားဖြစ်သွားပါတယ်တကယ်တော့ထစ်ကနေရှိရှာကိုပဲနင်တို့ကအပြစ်မြင်နေကြတယ်အပြစ်မဟုတ်ဘူးမမေဖွယ်လဲရတော့မယ်မိမလည်းယူတော့မယ်အခုဒီအလုပ်ကိုစိတ်မဝင်စားတာကောင်းလားကောင်းနေ तू ကစိတ်မဝင်စားတာ तू လုပ်ချင်တဲ့အလုပ်ရှိတယ်တဲ့အဲဒီကြရင်အရင်ကြီးဖွားထုတ်ပေးပါလို့ပြောပြီးသားကဲဘာပြောမလဲမင်းတို့စဉ်းစားကြည့်အောင်ရှာအဖြစ်ကဘသူဆရာခေါ်ရမယ့်အဖြစ်မျိုးလဲကျွန်တော်တယောက်လုံးရှိတာပဲမမေရဲ့ဖွားတော်သားကတခြားလူကိုဦးမတည်ဘူးကြားသူ့ကိုဦးတည်နေရမို့မဆမ်းပေမဲ့ရိုးရတဲ့ရှာရဲ့အဖြစ်ကတော့စမ်းလို့လာဖြစ်ပါတယ်ဘယ်တော့ဘလို့ခင်မင်သွားတာလဲမသိဘူးစကက်ဂျူးတွေပြောင်းဆွဲပေးနေရပြီကြောကြာမင်းချင်ရှာရိုးရကို9 to 9 duty တွေမပေးပါနဲ့ဘော့စီကိုမတင်မဲနဲ့ဒီခဏတော့အဆင်ပြေအောင်လို့တို့ကညှိထားတယ်ဒါပေမဲ့ရေရှည်ကြရင်တော့ဝင်နေချင်းချင်းမသိမြတ်တာတွေရှိလာနိုင်တယ်လေဟဲ့မင်းထင်ရှားကလည်းဘော့စ်မသိပါစေနဲ့ဆိုပြီးတော့ငါ့ကိုလာပြောထားတော့စိတ်ညစ်ပါတယ်မမဖြစ်ဘာလို့ ਆ မှန်းမသိတော့ဘူးတော့ကြာနောက်လူတွေပါဟိုအကျင့်ပြက်ကုန်မှာစိုးရတယ်ဟဲ့ဌာနမိုးလည်းဖြစ်အပြိုလေးလည်းဖြစ်တဲ့မမကြီးထိန်းချုပ်ခံနေထိလိုက်တာပြီးတော့အဲ့လိုညင်ညူတဲ့အခါကြာစိတ်တွေတစ်ပတ်ပြန်လည်လာပြီးတော့ပြစ်စုံခံစီကိုရောက်လာတယ်ဘဘကိုကျွန်တော်ပြောပြဖို့ကြတော့လေညီကိုချင်းကျွန်တော်မကောင်းချင်တယ်မမကြီးရဲ့မမသဘောပေါက်ပါရဲ့မိသားစုအရေးတဲ့ကိုမမလည်းကြားကိုမဝင်ခိုင်းပါဘူးအခုပြောချင်တာရိုးရာကိုပါရိုးရာကဒါမင်းထင်ရှားသဘောပေါက်အောင်ပြောနိုင်မယ်ဆိုရင်ပြီးပြီလေသူတို့ကြားတဲ့ကျွန်တော်ပိုတော့မဝင်ချင်ဘူးမမလည်းစိတ်ညစ်ပါရဲ့ဟဲ့ဘာလို့ ਆ မှန်းမသိတော့ဘူးမမကြီးလိုပဲကျွန်တော်လည်းဘာလို့ ਆ မှန်းမသိဘူးဆိုတဲ့စကားကိုတော့ကြားရင်တော့ကနေပြောမထွက်ပါဘူးရှားကျွန်တော်ကိုဖြစ်နေရဦးမမကြီးရဲ့ရိုးရာကတော့ပြောရှာတာပဲကြာသူ့ကိုဟိုရှောင်းနေရတဲ့ရှောင်းနေရမဟုတ်ပါဘူးဗျာမတွေ့ဖြစ်တာပါဘယ်တွေ့ဖြစ်မလဲကြာဆက်သွယ်ရင်းနဲ့ဟိုဒီအခန်းထဲပဲရောက်နေတာ哦 shopping mall တစ်ခုလုံးကိုမြင်တွေ့ရတယ်ထိန်းချုပ်ခန်းထဲကြာရောက်နေတာကကို့အကြောင်းနဲ့ကိုရိုးရမျက်နှာလှလှလေးကိုတနေ့မတွေ့ရမမြင်ရမနေနိုင်အောင်ဖြစ်နေတဲ့ဆွဲလမ်းမှုပြဿနာကြောင့်ဒီအခန်းထဲကနေပြီးတော့ချစ်သူရဲ့လှူရှာမှုတွေကိုစောင့်ကြည့်နေမိတာကြာဖြစ်ပါတယ်ပြောပါအောင်ရှင်ဘာလို့ရိုးရကိုရှောင်းနေရလဲရိုးရဟောမမိသားပဲဗာလေရှင်ကရိုးရလှူရှာမှုမယ်မမဒီထက်ကနေကြည့်ပြီးလောင်ပြောင်နေရပေါ့ဟုတ်လားမင်းအထင်မှားနေပြီရိုးရရိုးရကအထင်မှားနေတယ်ဟုတ်လားရှင်ဒီထက်ကကြည့်နေတော့ရိုးရကိုကိုရှားကခေါ်တာတွေပါလေတွေ့မှာပေါ့ကိုရှားရဲ့လားဟုတ်တယ် तू ကရိုးထက်အသက်ကြီးရဲ့ဟုတ်လားပြောပြီးတော့ခက်တက်တက်ရှိတာကြောင့်ရိုးရင်ထဲမှာဖြင်းခနဲဖြစ်သွားတယ်အဲ့ဒါရေးစရာလားကိုရှားကရှင်အကိုတနေ့ကြော်ကြော်ပဲကြီးရပါဘာပဲဖြစ်ဖြစ်ရိုးထက်တနေ့လောက်ကြီးရပဲကို့ကိုကြတော့ကို့ချားလို့လည်းမခေါ်ပါလားရှင်ဟာကို့ချားလို့ခေါ်ခံကြနေတာလားကို့ခေါ်စီစင်းနေဆိုရင်မင်းကခေါ်ပါလားရှင်ခေါ်စီစင်းနေဆိုရင်ခေါ်ပါပေါ့သိကြရဲ့နော်ရိုးကဂတိပေးရင်မဖြတ်တတ်ဘူးဒါဖြစ်ကို့ကိုဘာလဲချားလို့ပဲခေါ်ဒါဆိုလည်းပြီးရောအခန်းဆိုပြီးတော့မျက်ဆောင်ထိုးလိုက်တဲ့ရိုးရရဲ့အလှကိုကြည့်ပြီးကြားရင်ထဲမှာတိတ်ငနဲနှွိနှွိလှုပ်ခတ်သွားတာကြောင့်နှက်ခမ်းအစုံကိုအသာဖြစ်ပြီးတော့ကြိုက်ထားလိုက်တယ်။ရှင်ဘာဖြစ်နေရလဲကြားပုံမှန်မှာပဲဘာမှပုံမှန်မဟုတ်ဘူးရိုးရနှက်ခမ်းဆူတူတူလေးဆူထုံနေရကိုကြည့်ပြီးတော့သူပြောလိုက်တယ်။ရိုးရကတော့ဆွကျဲအနက်ပေါ်ဂျက်ကင်တစ်ထပ်ထပ်ဝတ်ထားပြီးတော့ဂျင်းပေါင်းမီသပင်ဖီယိုဖျဲထောင်ထောင်ရင်းနဲ့ကြားကိုမျက်မှောင်ကျုပ်ပြီးတော့ကြည့်ရင်လည်းစိတ်ထဲမှာမကျေနပ်တိုင်းမျက်ဆောင်တွေကြီးပဲထိုးနေပါတယ်။တော်တက်ပြီနော်ဘာအောင်လဲကို့ကိုမျက်စောင်းထိုးနေရလေအဲ့ဒါကြားအောင်မုံလို့ထမင်းစားချိန်လေးတော့ရှင်နဲ့ရိုးနဲ့စုံနေကြလေညနေတိုင်းကားကိတ်ကိုလိုက်ပို့ပေးရလဲရှင်မဲနေရာဥပေးတယ်မွေးငါးဝယ်ကြွေးခိုင်းတယ်အခုတော့ကို့မမလို့တော့ပဲအခုရိုးကကို့ပိုင်းသားနဲ့ပြန်နေမွေးငါးထက်ကောင်းတာရေးစားနေပြီပဲရိုးကိုကြားမကျေနပ်တာအဲ့ဒါလားကို့အဲ့လိုမပြောဘူးနော်မင်းကလေးတွေကပန်းလို့ပဲကွာကိုမခူးလဲတက်တန်းစီတဲ့အခါမှာအလိုလိုကြွေးရမှာတဘာဝပဲစိတ်ထားတက်ရင်ငါလိုခူးပြီးတော့နမ်းပြည့်တဲ့သူတော်တောင်ကျေးစီတွင်အောင်ပါနေပေါ်ကြွေးပြီးတော့မှဘသူကောက်ပြီးတော့နမ်းမှာလဲနမ်းခဲ့ရင်လဲဘသူမှတန်ဖိုးထားမှာမဟုတ်ဘူးကွအဲ့ဒီအယူဆကမင်းထင်ရှားရဲ့အယူဆသူ့ယူဆနဲ့သူပဲရိုးရာကတော့အချားရင်ဘက်ထဲကစကားကိုမသိဘူးပခုံးတစ်ဖက်ပေါ်ကြော်ချပြီးတော့ဘေးတစောင်းစီးထားတဲ့ဆန်ရှေတွေကိုလက်နဲ့ပုတ်တဲ့ရင်နဲ့ကိုရှားလာခေါ်တာရိုးကငင်းတယ်မရဘူး
ူကအမိတ်နဲ့ဆိုတော့အားလုံးကလည်းသူ့သဘောအတိုင်းဖြစ်ပြရတာပဲလေအဖက်ဖက်ကတောင်းစီအောင်ကိုရှားကလည်းစီမံခဲ့တာကိုအလုံးမှာထိခိုက်မယ်ပြောတော့လည်းမရဘူးမလိုပါဘူးအဲ့ဒီလုပ်ငန်းပိုင်တာကို့အဖွားအဖေါ့နှစ်ခါချွဲစီရမလို့မယ်ရိုးရငင်းမရအောင်သူကအဲ့လိုအပြက်ပြောခဲ့တာဖြစ်ပါတယ်ရှားကသူလှုပ်ချင်တာရှင်ဘသူမျက်နှာအောင်မှာထောက်တာမဟုတ်ဘူးဂျိုးရရဲ့အဲ့ဒီအကျင့်ကကြောက်စရာကောင်းပေမဲ့ရှားတစွထိုးဆန်တာတော့အမှန်ပဲရှိုးအဲ့ဒါတော့သိပါတယ်အခုလဲတခြားလူတွေနဲ့အဆင်ပြေအောင်ဆိုပြီးတော့ရှိုး off ရမယူပဲနဲ့အလုပ်ဝင်ပေးမလို့လေဒီနေ့ duty ချင်းတာကိုရှားကိုပြောမထားဘူးအဲ့ဒါရိုးရအပြန်ကြားလိုက်ဖို့ပြောတဲ့လူကပြောလာတော့ကြားမငင်းနိုင်ဘူးတော့ကြရှိုးဒီနေ့9နာရီ duty ထွက်မှာကားဘက်ကရဆောင်မယ်သိလားဘယ်သူ့ကိုဆောင်မှာလဲရိုးရပြောနေစားစကားရက်တန့်သွားပြီးတော့ရိုးရနဲ့ကြားတိုင်မီမထားဘဲနဲ့အချိန်ချင်းစုံနေအတန်ကြားရအခန်းဝါစီကိုဖြန်တူလှည့်ကြည့်လိုက်တော့ကိုရှားကဘယ်လိုလုပ်ပြီးတော့ရိုးရမေးခွန်းမဆုံးလိုက်ဘူးဒီမနေ့ပဲရိုးရအိမ်ကိုရောက်တယ်အလုပ်သွားတယ်ဆိုလို့ဒီချီကိုကိုလိုက်လာတာကိစ္စကအထွေထူးရှိလို့လားကိုရှားအရင်အရေးကြီးတဲ့စကားတခွန်းရိုးရကိုပြောချင်လို့ငါသွားတော့မယ်ရိုးရကြားလေသူ့ကိုနှုတ်မဆက်တဲ့ရှားကိုနှုတ်မဆက်ပဲနဲ့ရိုးရကိုနှုတ်ဆက်ပြီးတော့အနားကနေဖြက်ကနေထရက်ပြီးကြော်ခိုင်းလိုက်ပါတယ်ရိုးရကကိုရှားရှိမှအုံးလို့ပြောရမှာလားမပြောရမှာလားမသိဘူးနှုတ်ဆက်နေတော့ကြာရိုးရတို့နှစ်ယောက်နားကနေပြီးတော့ဖြတ်သွားပါတယ်ရိုးကိုဘာပြောမလို့လဲကိုရှားထုံးစံတိုင်းပေါ့ဒီနေ့မင်းကိုကိုဖယ်ရီလုပ်ပေးမယ်ပြီးရင်ဆိုင်တစ်ဆိုင်မှာထိုင်ပြီးတော့မင်းရှိတဲ့နေကိုနားထောင်ကြတယ်ဟွန်းရှင်းအောင်မလိုက်ဘူးကြားနဲ့ရိုးနဲ့အတူတူသွားမှာမို့လို့ရိုးအဲ့လိုမပြောရဲဘူးသူကကိုရဲ့အလို့ရှင်ဆိုတော့ကိုထမင်းအိုကွဲသွားမှကြောက်မိတယ်တကယ်လက်တွေ့ဘဝဆိုတာပဲကြားကိုသိစေခြင်းနဲ့တလာပဲအချိန်ရတယ်ကိုရှားရဲ့အဲ့ဒီမှာအားလုံး ready ဖြစ်အောင်စီစဉ်လားရွှေမောင်ကဒီကနေ wedding အတွက်ဝတ်စုံမှာတပါးလေးဝယ်လာမှာဖိတ်စာကိုစင်ကာပူကကိုကိုလိုလင်မယားလက်ဖွဲ့မှာကိုရှားတာဝန်ယူရမှာ hotel ပိုင်းမယ်ဘလို့လဲရက်တူတူလေးအတွင်းမှာရွှေမောင်စိတ်တန်းကြဖြစ်ပါမလားစိတ်ချကိုအားလုံးစီစဉ်ထားလိုက်မယ်ရွှေမောင်ရောက်လာတာနဲ့ကိုက bachelor ဘဝကိုနှုတ်ဆက်ပြီးသားပဲဟုတ်သားစရာရွှေမောင်ရောက်လာတာနဲ့ bachelor ဘဝကိုတန်းပြီးတော့နှုတ်ဆက်လို့မှမရသေးရမင်္ဂလာပွဲအတွက်ကြိုးပမ်းရအောင်ပါ ਉ မမီတို့ကကိုရှားဘွားစီကိုအကြောင်းမကြားရသေးဘူးနော်ရွှေမုံကကိုရှားကိုဝမ်းတောင်လှမ်းပြောတာဒါပဲနော်စီစဉ်ထားလိုက်အသေးစိတ်ကိုအွန်လိုင်းမှာတွေ့မှပြောမယ်အခုရွှေမုံအတန်းတက်ချိန်နီးနေပြီโอเคရွှေမုံကသူ့အစီစဉ်နဲ့သူဆိုတော့မင်းထင်ရှားဘက်ကလည်းသူမပြောသမျှကိုလိုက်လို့ပေးုံလာဖြစ်တယ်ရွှေမုံကိုမင်းထင်ရှားကဖုန်းနဲ့နှုတ်ဆက်အမ်းပေးပြီးတော့ကားကိုခြံထဲမှာကြွေဝိုက်ပြီးအပျော်များစွာနဲ့ဖြစ်ပါတယ်Thank you ပါဖွာ ခွားရဲ့ကျေးဇူးကြောင့်ရွှေမုံမုံနဲ့တွေ့ရတာကြောင့်ဘွားကိုမကြားနိုင်မှတည်တည်ရင်းနဲ့လှမ်းပြီးတော့ကျေးဇူးတင်စကားဆိုရင်းနဲ့လူကမြူးကြွနေပါတယ်ဟဲ့အကိုလေးရှာဒီနေ့အစိုးရပြန်လာတယ်ငါအစိုးရပြန်ရောက်တော့နင်တို့အစိုးရအိတ်ရတာဗောဟဘွားနဲ့မမေရောရှိရဲအကိုလေးရှာဖိုးဘွားကြီးအခန်းထဲမှာဘဘပါရှိရဲလူတွေစုံနေပါလားဘွားနေမကောင်းလို့လားကောင်းပါရဲ့အကိုလေးရှာရဲ့ဩဟုတ်ကောင်းကိုကြီးကဘဘခိုင်းထားတဲ့အလုပ်ကိစ္စနဲ့ဒီညအိမ်ပြန်နောက်ကြမယ်လို့ပြောပါတယ်ဟွန်းအလုပ်နဲ့အလုပ်ကိုအကြောင်းပြပြီးတော့ဘာရီရှုပ်နေမှလိုက်ကြည့်လို့မှမရတာငါတို့ကထမင်းပြင်ထားသေးလေးဘွားလုံးနဲ့စကားပြောပြီးညစာစဉ်းစားမယ်နော်မစားစဘူးညစာတွေဘာရီအထူးစားတဲ့ရှားကြောင့်အသေးလေးကကြောင်တက်တက်တောင်ဖြစ်သွားတယ်တော်လေဘာဟုကြောင်ကြောင်လုပ်နေရလဲဟုတ်ကဲ့မီလုံးကကြောင်လန့်တကြားဆက်ပုပြီးတော့တချိုးလေးလက်ပြေးသွားတော့မှလက်ကိုချပြီးတော့ခွားခန်းစီကိုဥတီလိုက်ပါတယ်။ခွားမျက်လုံးနဲ့ကြည့်ရပြီးတော့ပုံတုံတော့ကြီးဆိုရင်တော့ကျွန်တော်တက်တာလုံးမှာတော့ခွား။ခွားပခုံးမှာပန်းအပ်ပြီးတော့ပြောကခွားရဲ့မျက်နှာမှာအပြုံးတွေဝင်နေပါတယ်။မပူစမ်းပါနဲ့မြေးရဲ့တို့မြေးခွားအကြိုက်ချင်းတူပါတယ်။အစားတော့ဆိုလဲအစီအစဉ်ကိုကြိုက်တဲ့ရုပ်ရှင်ကြတော့လဲစက်ကားမှကာလာကြတော့လဲ bright ဖြစ်တာတွေသဘောကြတယ်။ဖွားမီအချောကြိုက်အလားကြိုက်လေးကိုဖွားအချောဆုံးလာဆုံးရှာပေးမှာစိတ်ချဖွားပြောကလက်တွေနဲ့တစ်ထပ်ထဲကြပါရင်တကယ်ရင်ရွှေမုံကိုတွေ့ရတော့လဲပြည်စုံချမ်းသာခြင်းနဲ့ချောမောလှပခြင်းနဲ့ပေါင်းဆက်ပိုင်ဆိုင်ထားသူအဖြစ်မင်းထင်ရှားမငင်းနိုင်ခဲ့ဘူးဖွားတကယ်တော်တယ်ဗျာရေးဖွားခြင်းဘယ်သူမှမသိအောင်ကပ်ပြီးတော့ချီးမွမ်းတာဖွားပြောနေမင်းထင်ရှားအဖွားပါမြည့်ရဲ့ဖွားဒီလိုမျိုးချက်စရာကောင်းတာရှားကျေးဇူးမတိတတ်လို့ပြောနေတာမဟုတ်ဘူးမြည့်ရဲ့ကျေးဇူးတည်တတ်ရအောင်လဲအဖြစ်မှန်တွေကိုရှားသိထားတာမဟုတ်ဘူးမင်းထင်ရှားခြေလမ်းနေဖွားရဲ့အခန်းဝမှာတုံငနဲ့ရက်သွားပါတယ်ကို
ို့နာမည်လည်းပါတယ်ပြောနေတဲ့သူကကို့အဖေရဲ့အတန်မို့မင်းထင်ရှားရင်းနဲ့ရတိလိုစိနဲ့စိတ်ယုံစိထားတဲ့တကားရွက်ကြားကနေအခန်းမြင်ကွင်းကိုချောင်းကြည့်ပြီးတော့ခိုးနားထောင်ဖို့စိတ်နေတော့မဟုတ်ဘူးဒါဖြင့်မင်းတို့လင်မယားငါ့ကိုဘာဖြစ်စေချင်ကြတာရောစီးစိန်ကေဟာရဲ့တကယ့်မျိုးဆက်ကိုအမေမေ့သွားမှဆိုတာပါမိချောင်းမင်းရှေးကင်းမပြဆမ်းမနဲ့ကိုမင်းရဲ့ငါသိတယ်လက်တစီတဲ့ရောကျင်ရာရောလာတဲ့သွေးတစ်စက်ကိုငါဂုံယူဝင့်ကြွားနေရအောင်ပါလားအဲ့ဒီမျက်နှာပြန်မြင်တိုင်းငါရှယ်မှာမိအဟက်ခံရသလိုဒီနေ့အထိပူပြင်းတော့မယ်အဲ့ဒီအပူရှိနေနဲ့မင်းကြော်ကြောင်ငါမြည်လို့ရှင်ဘတ်ထဲခဏတောင်မှထည့်မရခဲ့ဘူးတကယ်တွေးကြည့်ရင်ဆင်လေခင်လေးပေါ်မှာမျက်နှာပူရမမေအလိုတော့ထတ်တိုးပွားလာပြန်ပြီခင်လေးရဲ့ဘက်တော်သားမမေပြောရင်လည်းအပြစ်ပြောခံရမှာပဲစင်းတဲ့ခင်လေးကတမီးရောင်မှဆက်ဆံရေးမဟုတ်ခဲ့ရလဲမမေလည်းသိရပဲတကယ်ညီမရေလို့နေခဲ့တာဆိုတော့ကြာစင်းရဲ့တူရင်းလို့ခံစားရလို့ပြောတာပါမေရှားလောက်ကြားပေါ်စင်းတို့တာဝန်မကျေခဲ့ဘူးဘာကျေစရာရှိလဲအဲ့ဒီမမေကလေကိုသားရင်ထက်ပို့ပြီးတော့ဒီကြားမှကြားပဲအမင်းစကားလို့ပြောနေတယ်အဲ့ဒီစကားကိုအခန်းပြင်ဘက်မှာရှိနေတဲ့မင်းထင်ရင်ထဲမှာမကြည်မနဲ့ပြောမိတဲ့စကားဖြစ်တယ်ဘယ်သူမှမကြားဘူးအဲ့ဒီရှားဆိုတာရောညီတို့ပဲဆွဲသွင်းခဲ့ကြတာလေကလေးမရနိုင်လို့မွေးစားပါရစေမမေချစ်နေပါနော်ဆိုတော့ငါကမမေချစ်ပါနော်ဆိုတော့ပြောတော့ဘာကန့်ကွက်ခဲ့လို့လဲမင်းတို့ချစ်ခိုင်းတဲ့အတိုင်းချစ်ပြပြန်တော့လေအခုတမျိုးဖြစ်နေပြန်ပြီမျိုးဆက်အစ်စ်တွေသွေးအစ်စ်တွေနဲ့ဖွားရဲ့စကားကြောင့်ရှားရဲ့ကောင်းထဲမှာမိုက်ခနဲဖြစ်သွားတယ်နှစ်ထင်းနှစ်ဖက်ကိုရုတ်တရက်ဆယ်ပေါင်တူကြီးနဲ့ထူးခြားခံလိုက်ရသလိုရှင်ဘက်ထဲမှာရှိန်ကနေထူပူပြီးတော့ဒီကိုလုံးတွင်းနဲ့ကြီးရဲ့ကိုပြင်းစွာသောအရှိန်နဲ့ထိုးဆိုင်ဆင်းသွားတယ်။ဘာတဲ့မင်းတင်ရှားဆိုတာစီးစိန်ရဲ့မွေးစားသားဆိုပါလား။ကိုကမွေးစားသားရဲ့လား။နေရာမှာလဲပြိုချမသွားအောင်ခြေနှောင်းပေါ်မှာအားပြုတ်ပြီးရောရက်နေပေမဲ့မင်းတင်ရှားအဖြစ်ကလေဟာနယ်ရဲ့ကိုလွင့်သွားသလိုပဲ။မယုံမဟုတ်ဘူး။လုံးဝမဟုတ်ဘူးနောက်တော့အယူတယောက်လိုကားရှိအောင်တအားပြေးသွားတယ်အကိုလေးရှာညစာပြင်ထားပြီးပြီလေမိလုံးကသူ့နောက်ကလိုက်လာပြီးတော့အော်နေပေမဲ့သူကလည်းမကြည့်နိုင်ပဲကားကိုနေရာနေပြီးတော့တအားမောင်းထွက်ခဲ့ပါတော့တယ်အမလေးဟင်ဒါပါလေမောင်မမဲခြေဦးထိုင်းနဲ့ဒူမီရဲ့ပျော့အီးအရာကြောင့်ရိုးရာအထီးတလန့်ရောင်ရမ်းအော်ပြီးတော့မှတိုင်မီရဲ့အရာကိုသိချင်ကုန်ကြည့်ဟင်ကိုရှာရိုးရာလက်ထဲမှာကင်ထားတဲ့တော်တွေလေးအံအောမယုံနိုင်တဲ့စိတ်နဲ့ပုတ်ခနဲပြုတ်ကြတဲ့အထိဖြစ်ပျက်တရားမယုံနိုင်စရာဖြစ်တယ်။ကိုရှားလိုတတိတယောက်ကဘလို့လို့ပြီးတော့ရိုးရတော့လို့မရှိဆင်းရဲသားအိမ်မှာရောက်နေရလေ။ကိုရှားကိုရှားညာ7နာရီဝင်းကျင်မို့ရိုးရတော့ရက်ကွက်လေးကအိမ်ရှိလူကောင်မအိတ်ကြပေမဲ့အားလုံးကအိမ်တကားတော့ကိုစီပိတ်ထားပြီးဖြစ်ပါရဲ့။ဒီလာတော့9 to 9နဲ့အစားဆင်းပေးပါလားရိုးရ။ရှေးလာကို schedule ငါပြောင်းဆွဲပေးပါမယ်။တရုတ်နဲ့တက်ကုန်နေလာတော့ကောင်တာမှာအင်အားကုန်ထုတ်သုံးမှဖြစ်မှာမို့ပါ။ဌာနမို့ဒီလိုပြောတာရိုးရတယောက်တည်းမဟုတ်ဘူး။ကင်ရှာအားလုံးကိုမို့ငွေသိန်းကောင်တာကဝယ်တဲ့နေရာဒီတစ်လလုံး overtime ဆင်းကြရတယ်။ခရိုင်းလဲည7နာရီမှရောက်ပေမဲ့ဒါမျိုးမကြုံဘူး။ကိုရှာ။အာကြည့်ပါဦး။ကိုရှာအရက်တွေတောက်လာတာပဲ။ကိုမမူးပါဘူးရိုးရရဲ့။တူတူလူချေတဲ့နေပြီးကိုရှာရဲ့စကားကိုတူတူပြောစမ်းပါ။ကိုရှာတယောက်တည်းဒီမှာဘာလုပ်နေရလဲ။ကောင်မပါဘူးလားမပါဘူးအဲ့ဒီကားလည်းမစီဘူးကိုရိုးရစီကိုလာလေရာရိုးရကကိုအိမ်ထဲမခေါ်ဘူးလားပြောဒါပဲပြောဒီအချိန်ရိုးရစီကိုလာလေရာဟုတ်လားကိုရှာရဲ့ရိုးရရဲ့နှုတ်ကအထိတ်တလန့်ကြားနဲ့ရေရွံ့ရင်းနှီးမြဲမိုးအင်းနေတဲ့ကိုရှာမျက်နှာကိုဆေးလုံရှားစွာနဲ့ငုံကြည့်နေပါရဲ့ဒီလိုအနေထားမှာသူ့ကိုအိမ်ထဲခေါ်ဖို့ဆိုတာစိတ်တောင်မကူဝင်ဘူးအုံနောက်ထဲမှာအချက်ပြမီးတွေကလင်းလာလိုက်နီးလိုက်စိမ့်လိုက်ဖြစ်နေပါတယ်။တယောက်ထဲနေတဲ့အိမ်နဲ့အရက်မူးနေတဲ့သစင်းယောက်ျားသားတယောက်ကိုခေါ်ဖို့ဆိုတာမဖြစ်ရချမဖြစ်နိုင်တဲ့ကိစ္စပဲ။ဒါဆိုရက်ွက်ကိုပဲအကူညီတောင်းရမလား။ကိုရှောင်းကိုဒီခြံဝမှာပဲဒီအတိုင်းထားခဲ့ရမလား။ရိုးရညံ့မီတလောက်ကိုအပြေးလွှာစဉ်းစားနေရပါတယ်။ကိုရိုင်းကလည်းပြန်မှန်းနေပြီ။အနားယူနေပြီ။စဉ်းညက်လိုက်တာတော့ဒီချိန်ကရိုးရအိမ်ကိုလာလဲရမယ့်အချိန်မဟုတ်ဘူးကိုရှောင်းရဲ့။ကိုရှောင်းအိမ်ကိုပဲပြန်မှာ။ရတယ်ပြန်ဆိုလဲပြန်ယုံပေါ့။အိုးကိုရှာနေရအထားမှာလဲပြုံမလို့ဒီးတရိုင်နဲ့ဆိုတော့ရိုးရပဲသူ့ကိုကြီးကိုမနိုင်တနိုင်ဆွဲထင်းလိုက်ရပါတယ်။ရရလားကိုရှာရဲ့ကိုဘာမှမဖြစ်ဘူးရိုးရ။ကဲလာလာလာရှင့်ကိုအိမ်ပေါ်ကိုခေါ်သွားတော့မယ်။ Okay so thank my dear ရိုးရ။ဟိုးအရေးမှာဘာကြီးအော်နေရလဲ။တော်ဝင်းကြီးရလူတွေနဲ့ပစ္စတ်ကိုပိတ်ထားစမ်းပါ။
ရိုးရာကိုဟုတ်ကဲ့လို့ပြောပြီးတော့အတန်ကျိန်းနဲ့ထားရတော့ရိုးရာကိုရှားပါးစပ်ကိုမမီမကန်းတဲ့လမ်းပိတ်ရင်းအောင်ငိုချင်ပါတယ်ဘလို့ဖြစ်တာလဲကိုရှားရဲ့ဘေးအိမ်နေတည်ရင်ပြဿနာတက်ကုန်မယ်နားလေလား All right shattered mouse okay နော်ရိုးရာကိုမအော်တော့ဘူးokay လာလာရိုးရာကိုတွဲရိုးရာမတွဲရင်တော့ရိုင်လေတော့မဲသူ့ကိုကြီးကိုဖေးမထိန်ကူထားရင်းနဲ့လက်တစ်ဖက်နဲ့ခြံတော့ကိုခက်ခက်ခဲခဲဖွင့်ပြီးတော့သူ့ကိုထိန်ပြီးအိမ်ထဲကိုဝင်ခဲ့ရတယ်အရှင်းထဲမှာမိကပြက်နေသေးရယ်ကိုရှားရှိကိုကြော်နော်အာတကားချေကြော်ရှိရယ်ပြီးရင်ရှိကိုတဆင်လန်းတက်နော်အဲ့ဒါမှဧကန်းစီကိုရောက်မှာဒါဖက်နှက်ချွတ်ကိုတိပါရယ်ရိုးရရဲ့ရိုးရကိုကိုအထင်သေးရလားသူကလာနေကြနေခင်ကလင်းလင်းချင်းချင်းပြီးတော့အရက်မမူတဲ့အချိန်ဒါရီပြောနေလို့လည်းပြီးမှာမဟုတ်ဘူးကဲဒါဆိုလဲအိမ်ပေါ်သာရအောင်တက်တော့ခနချွန်းမှာတထွာခမ်းမြင့်နေတဲ့ဧကန်းကျန်းပြင်းစီရိုးရာကအလွတ်ရနေတဲ့အိမ်ဖွဲ့စည်းမှုအတိုင်းလှမ်းတက်နိုင်တယ်ဆိုပေမဲ့ကိုရှားကတော့လိုက်မတက်နိုင်ဘူးကိုမရတော့ဘူးကွအဲ့လိုမလုံးနဲ့လေဟာအာကိုရှားဒီအတိုင်းလဲတော့မှာမို့ကိုရှားကိုခါကိုဖတ်ထင်းရင်းနဲ့အိမ်ပေါ်လှမ်းအတက်ရိုးရာကိုပေါ်ပြေးလာတဲ့ကိုရှားအလေးချိန်ကိုမထိန်းနိုင်ပဲဧကန်းထဲမှာကျန်းပြင်းမှာနှစ်ယောက်သားလုံးထွေးပြီးတော့ပြစ်ကျသွားတယ်မောင်နဲ့မမဲမို့ဘာတွေဘလို့ဖြစ်သွားလဲမသိရတော့လဲရိုးရသတိထားမိတာကရိုးရအပေါ်မှာကိုရှားရဲ့ကိုကြီးရှိသမျှအားနဲ့အစွတ်အတင်းတွန်းထုတ်ပြီးတော့ဖယ်ရှားပြစ်လိုက်တယ်။ကိုရှားဖယ်ပါဦးဒီမှာရိုးရပြိနေပြီ။ဟွန်းရိုးရကိုပြစ်မထားပါနဲ့ကွာ။ကိုတယောက်တည်းမနေချင်ဘူး။ကိုနားမှာအားပေးဖို့ရှိမှဖြစ်မှာ။ကိုစိတ်တွေဟိုးအောက်ဆုံးထိပြေးဆင်းသွားတာကွာ။ကိုလိုက်ဖမ်းလို့မမီတော့ဘူး။လိုက်မမီလဲနေပါ။ဖယ်ပဲဒီလက်တည်းရ။သူစကားကိုရိုးရစိတ်မဝင်စားဘူးရိုးရကိုလေးကိုတစားတစားတင်းချက်စွာပြေးဖက်လာတဲ့လက်တွေနဲ့ရိုးရပါပြန်လာရှက်တိုက်ပြေးသွားတဲ့ကိုရှားရဲ့ထွက်ထွက်နှွေးတွေကြောင့်ကိုရှားကိုရိုးအလန့်တကြားဆွတ်အတင်းရုံးဖယ်ပြစ်ပါတယ်ဒီလိုမလုံနဲ့နော်ကိုရှားဟမ်ဖယ်ပါလှုပ်ဆုံနော်ရိုးရအဲ့လိုမလုံနဲ့ရိုးရမကြိုက်ဘူးကိုရှားရိုးရအစင်းလောင်မစော်ကားပါနဲ့လှုပ်ပါရိုးရပြောညံ့တာကိုအခွင့်ကောင်းမယူနဲ့လို့ကိုရှားအိုးစိတ်ဆိုးတော်သားနဲ့လလန်းမိသည်မရှိုင်းပုတ်ခြင်းတွေကဘာမှအတုံးမဝင်ဘူးရုံးကန်တိမ့်ဖဲ့ခြင်းတွေကအင်အားမများတဲ့အနိုင်ယူမှုတွေအောက်မှာလေဆင်းပြီးအရှုံးပေးကြရတဲ့အဖြစ်ကိုရောင်မှန်းမသိရောက်သွားတယ်ရှင့်ကိုရိုးရမုန်းတယ်တိတ်မုန်းတယ်တိလားလာပါတဲ့ဘန်တဝင်းကိုအလိုမတူပဲလေပြင်းကမှု့ရမ်းပြီးတော့ခက်ချမ်းချမ်းချွေချပြလိုက်ပါတယ်ကိုခွင့်လွတ်ပါလို့ပြောရုံနဲ့မလုံလောက်ဘူးဆိုတာကိုသိပါတယ်ရိုးရဒါပေမဲ့ကိုအမအကိုတာဝန်ယူတဲ့စိတ်နဲ့ရိုးရာကိုကိုလက်ထက်မယ်ရိုးရာကိုသူပြောခဲ့တဲ့စကားစဉ်းစားရတောင်မှရှားထွက်အိမ်မက်ဆန်နေတယ်သူဘာတွေဖြစ်ခဲ့ရလဲငါကားကိုမနေ့ကျမှပြန်လာယူမယ်တောင်းနေကြထက်ပိုများသွားပြီအားလုံးလည်းမေ့သွားပြီငါ့ကိုတက္ကစီခေါ်ပြီးအရက်ဆိုင်ရငါးပြည့်ရဲ့ကားပေါ်မှာရိုးရာလေးစာကိုရွတ်လာတာရိုးရာရှင့်ကိုရိုးရာမုန်းတယ်ခါခါတီတီအော်ဟစ်တဲ့အဆုံးမှာအင်းငနေမူတယ်ပြိုဆင်းလာတဲ့မျက်ရည်တွေကိုကြည့်ပြီးတော့သူဘလို့မှစိတ်မချမ်းသာဘူးရိုးရာကိုလက်ထပ်ဖို့အတွက်သူကတိတွေပေးခဲ့တယ်ဟာတဆစ်ဆစ်ထိုးကိုင်းနေတဲ့နှစ်ထင်နှစ်ဖက်ကိုလက်မျိုးလက်မနဲ့ဖိပြီးတော့ခုံအမိပေါ်မှာမင်းတင်ရှာလဲချလိုက်တယ်အခုပြောတဲ့လိပ်စာအတိုင်းဆိုရှေ့ရချင်ပဲတက္ဆီဒရိုင်ဘာသတိပေးမှရှာကခေါင်းထုတ်ကြည့်ရင်အနဲ့ရောင်ဘေးဆွဲတန်ပန်းတကားစီအနဲ့ရောင်ခြံတိုင်းမှာရွှေရောင်စလုံးနဲ့ထွင်ထားတာစီးစိန်ကြီးဟာသူကအိုမင်းစီးစိန်ဒေါ်ဆင်းဆင်းခိုင်တို့ရဲ့တူရဲတော်သားမင်းထင်ရှာမဟုတ်ဘူးပဲအရက်ပဲဒေတာမှမသိရဲ့မိဘမဲ့တကောင်ကျွတ်မွေးစားတာလောကကြီးမှာစမ်းကြရဖြစ်ရတဲ့နဲ့ပြည့်နေနေတာကိုလက်ခံပေးမယ်အဲဒီလူတွေကတရားဥပါဝင်ဖြစ်နေတာမင်းထင်ရှားကိုယ်တိုင်ဖြစ်နေတာအံ့ဩစရာနာကျင်စရာဖြစ်တယ်စီးစိန်ရဲ့မွေးစားတာဟာတဲ့သူအခုဘာလုပ်ရမှာလဲအိမ်မနေလို့လားအကိုနန်းတော်ရမြလှပါတဲ့အင်ဂျီကိုကြည့်ပြီးတော့တွေ့ဝင်ငွေမို့နေတဲ့သူ့ကိုဒရိုင်ဘာလမ်းမေးတယ်မမားပါဘူးဒီအိမ်မှာပဲဝေါ်လက်ကိုဆွဲထုတ်ပြီးတော့ဂါဂါရှင်းလိုက်တယ်ပြန်အန်းွေကိုစောင့်နေတဲ့အချိန်မှာပဲစီးစိန်ကေဟာရဲ့ဘေးဆွဲတန်ပန်းတကားကြီးဝေါ်ကနေပွင့်လာပြီးအထက်ကအနက်ရောင်မောင်းနေတဲ့ကားကြီးရဲ့ဦးခေါင်းကခြံပြင်ကိုထွက်လာပါတယ်။ကားရှိကဲမှာမောင်းနေသူကကြားဖြစ်ပါတယ်။ဘေးမှာထိုင်နေသူကဖိဖိတစုံတရာကိုဆွေးနွေးရင်းနဲ့ခြေထင်းနှင်းသိပ်စွာနဲ့ကြားရဲ့ပကုံးကိုဖိဖိကဖြတ်ခနဲလှမ်းပုတ်ပါတယ်။ဘသူမှမင်းထင်ရှားကိုမမြင်ဘူး။မင်းထင်ရှားအဲ့ဒီမြင်ကွင်းကိုတစည်းမမတ်ကိုလိုက်ပြီးတော့ကြည့်နေမိတာဖြစ်ပါတယ်။ဒီမှာကိုပိုတဲ့ပတ်စံမင်းထင်ရှားရှေ့ရောက်လာတဲ့ပြန်ငွေကိုတိတ်ဆိတ်စွာယူပြီးတော့လမ်းအတိုင်းလျှောက်ခဲ့ပါတယ်။
အရင်ကစပြီးတော့အခုချိန်နဲ့စီးချိန်နဲ့သူနဲ့ဘာမှမဆိုင်တော့ဘူး vibration ထည့်ထားတဲ့ဖုန်းကမင်းထင်ရှားဘောင်းမီအိတ်ထဲကနေပြီးတော့ဖုန်းလာကြောင်းမြင်နေတယ် Hello ကိုရှာချုံနေတဲ့အတန်လေးရှင်မောညာဖုန်းခေါ်တာဘာလို့မကင်တာလဲညာဆိုတဲ့စကားကသူ့ရဲ့အုံနောက်ကိုစူဝေသွားစေတယ်အိုးအဲ့ဒါကိုညာလေဖုန်းခေါ်တာကိုဆက်လက်လုပ်ထားလို့ကိုရှာကလက်တက်ပြီးတော့ကဲနေရမလားနည်းနည်းပပဆိုရင်ခွက်လွက်တယ်မလားမုံမရှိခင်မဲ့ရမယ်နော်မုံရှိနေရတဲ့ကဲလို့ကတော့ sorry ပဲရွှေမုံပြန်လာတော့မှာရွှေမုံပြန်လာတော့မယ်ဗါလဲပြန်မလာစေချင်ဘူးလားမဟုတ်ပါဘူးပြန်လာရင်ဘာတမ်းမှမကြားချင်ဘူးနော်မကြားရပါဘူးဗျာရုတ်တရက်ဆိုတော့ကိုအံ့ဩသွားလို့ပြီးတော့ညဘာဖြစ်လဲဆက်ပြောလေညကိုတခြားမိန်းကလေးတစ်ယောက်နဲ့မဟုတ်သေးပါဘူးဒါပြောရမယ့်စကားလားဟေးပြောလေဘာမှမျောဘူးလို့မဟုတ်ပါဘူးကိုရှာရဲ့ရိုးရရဲ့တိတ်ခါအတွက်ပါရိုးရမချမ်းသာဘူးဂုံမမြင့်ဘူးဆိုပေမဲ့ရှောက်ခဲ့လမ်းကိုငဲကြည့်ဖြစ်ရင်တောင်ရိုးရလေးပြာလုံးကျင်တယ်ပြီးတော့ဒီအဖြစ်ကရိုးရမကြည့်ဘူးပဲဖြစ်ခဲ့တဲ့အမှဖြစ်ချင်အဖြစ်လဲထွက်သွားရအောင်မင်းတင်ရှာအဲ့လောက်ထိမယုံပါဘူးစကလုံးလာတွေတုံးပြီးတော့ရှောင်ပြေးရအောင်လဲအောက်တန်းမကြောက်ဘူးကိုရှာအော်ပြောရွှေမုံသူ့ရဲ့အတွေ့အကြုံရွှေမုံနဲ့ဖုန်းပြောနေရင်ရိုးရစီကိုရောက်သွားတာမောင်ကပြောရမှာမဟုတ်ဘူးကိုရှာပြောရမှာလေဩဟုတ်လားတော်ပြီကွာရွှေမုံဖုန်းချတော့မယ်နေပါအောင်ရွှေမုံရဲ့ရွှေမုံပြန်လာမယ့်ရက်ကတေချာသွားပြီပေါ့အဲ့လိုလားတေချာသွားပြီလေစန်ဒီထက်နောက်ကျဖို့တော့မရှိဘူးတက်နိုင်ရင်တော့အစောပြီးတော့ပြန်လာမှာကိုရှာခြေလမ်းလေးကိုအခုကလေးက break fan ထားဖုန်းချလိုက်ပြီနော်ဘိုင်းတပတ်ကဖုန်းချသွားတော့မှခေါင်းမော့ပြီးတော့တက်ပြင်းမောကိုဘူးကနေမုံထုတ်လိုက်ပြီမဲ့ရှင်လေးမှာပေါ့ပါမသွားဘူးတင်းချက်ဖီစီစဲမှာပဲသူ့ကိုယ်သူဘာဆက်လို့ရမှမသိဖြစ်နေရင်အကိုလေးရှာဟမ်အကိုလေးညပြန်မလာလို့မမေကြီးကစိတ်ပူနေတာဗျအကိုလေးကဖုန်းမှာပိတ်ထားတော့ပို့ဆိုးတာပေါ့ဒီမနက်မှပြန်မလာရင်မမေကြီးနဲ့ရဲစခန်းသွားမယ်လို့ပြောနေတာဖွာဘာလို့မလို့လဲလူပြောက်တိုင်မလို့တဲ့အကိုလေးကဘာကြီးရလဲဗျကျွန်တော်စကားမှာရည်စရာပါလို့လားလူပြောက်တိုင်ရဲစခန်းမှာပြန်တွေ့တဲ့လားမောင်လေဗျအဲ့ဒါတော့ကျွန်တော်လည်းမသိဘူးဒါပေမဲ့လူပြောက်တိုင်ရင်တော့ရဲစခန်းမှာတိုင်ကြတာပဲဘဝပြောက်ခင်ရောဘသူ့ကိုတိုင်ရမှာလဲမင်းသိလားမောင်လေဗျာအူကြောင်ကြောင်မျက်နှာနဲ့မောင်လေးကိုကြည့်ပြီးသူရီလိုက်ပါတယ်သူရီကျင်နေရပဲသိရင်မင်းထင်ရှားနဲ့ဘာတစ်ခုမှသွေးသားမတော်ဆက်တဲ့အမျိုးသမီးကြီးနှစ်ယောက်ကိုကြည့်ရင်လည်းမင်းထင်ရှားရဲ့ရင်ထဲမှာဘယ်နေရမှမသိနာကျင်သွားပါတယ်ဖွားနဲ့အမေမေပေါ်တီကိုအောက်မှာမင်းထင်ရှားရှိရာလှမ်းကြည့်နေမှသိပါတယ်တေးကြတယ်လုံးဝကျင်းတယ်ပဲဘာတွေတေးကြတာလဲမမကြီးကြားပါလားဘယ်ရလာလဲမမကြီးကသူ့ကိုမေးလဲမေးတစ်ဖက်ဖုန်းကိုလည်းအပြောမပြတ်ဘူးလှမ်းလိုက်တာကြားရဲ့စာအုပ်ဖြစ်ချတာလဲဖြည်းဖြည်းသာသာလုံးမပေါ့လှမ်းသွားတာပဲလှမ်းမှာပေါ့မမကြီးတို့မင်းကလေးတွေကမဟုတ်တာတွေအတင်းပြောနေရအောင်အမေမမကြီးကအတင်းမဟုတ်ပါဘူးကြားရဲ့သတင်းပဲပြောတာပါအတူတူပဲမဟုတ်ဘူးလားဗျာမဟုတ်ဘူးကွာအတင်းကအတင်းသတင်းကသတင်းအဲ့ဒီတဲ့ရင်ကြားသိရဆိုရင်ကြားလဲစိတ်ဝင်စားမှာတည်ကြရဲ။ဘာတဲ့င်းမှစိတ်မဝင်စားပါဘူးဗျာ။စိတ်ဝင်စားဖို့အချိန်လည်းမရှိဘူး။ဒီမှာဝန်ထမ်းတွေရဲ့လာဆောင်ငွေအဝင်အထွက်စီးရင်ပြန်စစ်ပါတဲ့ boss ကလေ။စစ်ပေးမှာပေါ့ကြားရဲ့ပေးလေ။မမကြီးပြောတဲ့စကားကိုမင်းတကယ်စိတ်ဝင်စားလားကြား။အလုတ်လာတာဗျာ။အလုတ်အကြောင်းပဲစိတ်ဝင်စားတယ်။ရိုးရအကြောင်းလေ။ဟမ်ရိုးရဘာဖြစ်လို့လဲ။ရုံးပြန်တက်ပြီတဲ့။ဩမမကြီးပြောမှာဒါပဲမလား။နေအောင်ဒီမှာပြောစရာကြံသေးရဲ့ရိုးရာအသေးကွဲလာတဲ့ထင်တယ်ကိုကြားဘလို့ရိုးရာပုံစံကြည့်ရတာအဲ့လိုဖြစ်နေလားလို့ဘာဖြစ်လို့အဲ့လိုထင်တာလဲကြည့်ပြဝင်ပြီးတော့ဆွေးနွေးရဲ့ကြည့်ပြအောင်မေးလိုက်တယ်ဒီလိုကြားရဲ့ရိုးရာနေမကောင်းလို့ဆိုပြီးတော့ခွင်းတစ်ပတ်တင်ထားတာအဲ့ဒါကျွန်တော်သိရဲ့ရိုးရာအိမ်မှာတယောက်တည်းနေတာကြားရဲ့အတူတူနေတဲ့အတော်ကလည်းရိုးအလုံးဝင်တာနဲ့ရှိတာတန်းဝင်တာပဲလေသူများနေဗန်ရောက်ရာရောက်ကြောင်မနှောက်ရှက်ချင်ဘူးဒီတော့ကိုထူကိုထားဆက်နေပဲကျန်တော့လဲခေါင်းဆွဲကြောက်တွေကြက်ဥတွေအများကြီးဝယ်ထားလိုက်တယ်ညာဘက်ကျတော့ကိုရီးယားစတိုင်ခေါင်းဆွဲပြုတ်ပေါ့မနေ့ထမင်းကျတော့ကြက်ဥကိုကြော်တက်လက်ပြုတ်တက်လက်ဒါလည်းစားကောင်းတာပဲရိုးရာနဲ့ထမင်းတူတူစားတိုင်းရိုးရာကိုကြားသိရတာရိုးရာဘလုံးနေထိုင်နေဆိုတာသူဒီလိုသိခဲ့ရတာဖြစ်တယ်ရိုးရာနေမကောင်းလို့ခွင့်ယူတယ်ဟောအခုအလုပ်ပြန်စင်းတော့လလန်းစန်းစန်းဖြစ်မနေဘူးငေးတီငင်းငိုင်နဲ့ဒီကြားထဲမှာမင်းတင်ရှာကမင်းတင်ရှာဘာဖြစ်လို့လဲမမကြီးခါတိုင်းအကြောင်းမရှိအကြောင်းရှာပြီးတော့ရှမ်ပူဝယ်လိုက်စီးကရက်ဘူးဝယ်လိုက်နဲ့ဝယ်စရာမရှိရင်တ िश ူးထုတ်ကြီးဝယ်ပြီးတော့ရိုးရာစီကိုလာနေရလေ
အခုအရေးတောင်မှမြင်ရတော့ဘူးရိုးရာခွင့်ယူတဲ့တပတ်လုံးလုံးလဲဒီ shopping mall ရဲ့ maintenance ရှာချိတ်ချတာမဟုတ်ဘူးကြားတခြားလုပ်တွေနဲ့ပြေးလွှားပြီးတော့သွားလာနေရမသိပေမဲ့မမကြီးကဒီစင်တာကြီးထဲမှာလေအကြတာအစာသိရဲ့ကြည်ပြားစိတ်ချင်လေးကိုကြာသိလားအိုကိုမင်းတင်ရှာရိုးရာကိုအသေးခွဲသွားဩကြည်ပြားကလည်းဒီစကားပဲပြောနေနောက်ထပ်ပြောတဲ့စကားတွေကိုဆက်ပြီးတော့နားမထောင်ကြတော့ဘူးစကားအဆုံးမှာနားနေကနေကခြေလမ်းကြေးကြီးတွေနဲ့ထွက်ခဲ့ရင်ရိုးရာစီသွားမလို့လားကြာမမကြီးလမ်းမေးတာကိုကြားပေးမယ်ကြာလှဲမကြည့်တော့ဘူးရိုးရာရုံစင်းသွားပြီနော်ဒီနေ့9 to 5ကြာလက်ကနာရီကိုမြောက်ကြည့်တော့9နာရီ10မိနစ်ကြားရဲ့ခြေလမ်းတွေကိုအရှိန်တင်လိုက်တယ်ဒီချိန်ဆိုဘယ်နှမှာရှိနေမလဲဆိုတာသူအသိသုံးမယ်လေကားတိုင်းလူတွေပြည့်ကျက်နေလို့လိုယာခီးကိုရောက်မှာမဟုတ်ဘူးဆိုတင်တိုးဝစ်ပြီးတော့လူကြားရဲ့တိုးဝင်တိုင်းမှာလိုယာခီးကိုရောက်မှာဖြစ်တယ်ရိုးရာနာမည်ခေါ်တဲ့အတူထမင်းမှုထည့်ထားတဲ့ရိုးရာရဲ့အိတ်ကြိုးကန်းလေးကိုပါလှမ်းဆွဲခံရတာကြောင့်ကားပေါ်တက်ဖို့အစီအစဉ်ပြည့်ပြည့်သွားတယ်ကြာဟုတ်တယ်လူမားနေရချင်လို့လားကိစ္စကတော့သိကြရအောင်လေရိုးရာမင်းဘာဖြစ်နေရလဲဟမ်ရိုးရာကဘာဖြစ်လို့လဲမင်းတခုခုဖြစ်နေရမလားရိုးရာကြားရဲ့အမေကိုဖျက်ခနဲမောကြည့်ရဲ့ရိုးရာရဲ့မျက်ဝန်းထဲမှာအားငယ်ခြင်းတွေပြည့်နေပါတယ်ကြားရဲ့မျက်နှာကိုကြည့်ပြီးတော့ငိုပြစ်ချင်စိတ်ကိုမျိုးသိပ်ပြီးတော့အကြည့်ဖျက်ခနဲလွှဲပြလိုက်ပါတယ်ဟမ်ရိုးရာကဘာမှမဖြစ်ဘူးအဲ့ဒီဘာမှမဖြစ်ဘူးလို့ပြောနေတာကွာဖြစ်နေတာရိုးရာကဘာဖြစ်နေလို့လဲဝမ်းနည်းနေတယ်မင်းဘာဖြစ်နေရလဲပြောဟမ်ဒါဖြင့်မင်းကိုယ်ကွာယူနီဖောင်းကဘာဖြစ်တာလဲ။ကြာအမေကိုရိုးရချက်ချင်းမဖြစ်နိုင်ဘူး။ယူနီဖောင်းနဲ့ပတ်သက်ပြီးတော့ရိုးရမှာခံစားချက်ရှိရတဲ့အတွက်ဘယ်တော့မှလုပ်ငန်းခွင်အပြင်ဘက်မှာယူနီဖောင်းနဲ့မသွားဘူး။ဒါရိုးရဘဝမှာပထမဆုံးဖြစ်တယ်။မင်းဘယ်တော့မှအပြင်ကိုဒီလိုမျိုးအဝတ်မလဲပဲနဲ့မသွားဘူးလေရိုးရ။ကိုပြောတာကြားရလားရိုးရ။ရိုးရကသူ့နားမှာရှိနေပြီးတော့စိတ်တရားအဝေးကိုလွတ်နေတဲ့လိုမျိုးစိတ်နဲ့လူနဲ့မကက်ဘူးဆိုတာတော့သိကြတယ်။ရိုးရာမင်းဘာဖြစ်နေလဲဆိုတာကိုယ်ကမပြောတော့ဘူးလားရိုးရာမှာပြောစရာတွေရှိပေမဲ့ကြားကိုမပြောချင်ဘူးကိုမင်းရင်ရောရိုးရာဖြစ်မလားကောင်းမင်းပြပေးမယ်ရိုးရာရဲ့မျက်ဝန်းတွေကကြားမေးချင်ရမေးလို့ပြောနေတယ်လို့ပဲမင်းရှားကြောင်အသေးကွဲနေရလားရိုးရာရှားကြောင်ဟုတ်လားကိုရှားဟုတ်တယ်ကိုရှားကြောင်ရိုးရာအခုလိုဖြစ်နေရမင်းရှားကြောင်အသေးကွဲနေရသိကြပြီပေါ့အသေးကွဲတယ်ဟုတ်လားအသေးကွဲတယ်ဆိုတာရိုးရာတည်တဲ့လောက်တော့ရင်ခုန်တန်းချင်းထက်တူညှိထားကြတဲ့ချစ်သူတွေမှကြွေးကြော်ရတဲ့စကားမျိုးပါကြားရဲ့ဒါဆိုအခုမင်းဘာဖြစ်နေရလဲပဝါပြက်နေရဘာကြာရိုးရာစကားကိုနားမလဲသလိုရိုးရာမျက်နှာကိုတေးချပြန်ကြည့်ရင်ရိုးရာသူ့ကိုမကြည့်ဘူးရှားကြောင့်မဟုတ်ဘူးဆိုရင်ပြေးရပဲကွာရိုးရာမှာအတော်မရှိုံနဲ့ဘဝမပြတ်ပါဘူးကိုတယောက်လုံးရိုးရာနားမှာရှိသားပဲရိုးရာဟမ်နောက်ဘလို့ကိစ္စပဲရှိရှိကိုတိခွင့်ရကြတယ်ကို့အတိပေးမလားရင်အင်းလို့ပြောရမှာလားဟွန်းအွန်းလို့ခေါင်းခါလိုက်ရမှာလားရိုးရာကိုယ်တိုင်လည်းမသိဘူးလာအရင်လိုမုံဟင်းကားစားပြီးတော့မှအတူတူပြန်ကြမယ်ဒီတခါကျောင်းကပါဇက်ကတင်ပြောတာမဟုတ်ဘူးရိုးရာလက်ကလေးကိုပါသူ့ရဲ့လက်တစ်ဖက်နဲ့ပိုင်ပိုင်ဆွဲပြီးတော့ခေါ်သွားတာဆိုတော့ရိုးရာကျားရဲ့လက်ထက်ရနေဒီမလက်ကလေးကိုယုံရခက်မယုံရခက်ဖြစ်နေပါရဲ့ဒီနေ့ကို့အတွက်အမှတ်တရတင်ထားမယ်ဘာဖြစ်လို့လဲပျော်လို့လေသူများစိတ်ညစ်နေရအောင်ကြားပျော်စရာလားဟောတွေ့လားကို့ကိုမျက်စောင်းထိုးပြီးနှကန်းစုနေပြန်ပြီကြားနော်သူရဲ့လက်မကိုမနာကျင်အောင်ထူရိုက်လာတဲ့ရိုးရရဲ့လက်ကလေးကိုဖမ်းဆုပ်ပြီးတော့ရိုးရကပန်းရောင်မျက်နှာလှလှလေးနဲ့ကြားရဲ့လက်ထက်ရဒီမရဲ့လက်ကလေးကိုညင်သာစွာနဲ့ယုံပယ်မိပါရဲ့မုံတန်းရလည်းအချိန်ခါမဟုတ်တော့မိတို့မင်္ဂလာပွဲရှိပါတယ်ဆိုမှဖွားတန်းကမချိမနဲ့ချင်းနေနဲ့စိတ်ရှုံနေတယ်ရွှေမမုံရဲ့မျက်နှာလေးကအပြုံးတစ်ချမ်းမှမပြတ်ဘူးတဘာဝဘေးအန်တရဲဆိုတာဒီလိုပဲပေါ့ဖွားရဲ့ဘယ်တက်နိုင်ပါလဲရွှေမုံတို့ဟိုမှာတော့မုံတန်းဆိုတာအဆမ်းမဟုတ်တော့ဘူးဖွားရဲ့မုံတန်းကျင်ညာချက်ထွက်လာပြီမဲ့လူတွေကအသွားလာမပြတ်အလုတ်ကင်မပြတ်ပဲကိုရှားနဲ့ရွှေမုံဟိုမှာအခြေချရင်ဖွားပါလိုက်ခဲ့အနားလိုက်อยู่ပေါ့အမလီနေပါမြေရဲ့ဖွားအေးကြောက်တယ်လေအပေးယူတက်နေတဲ့မြေချွေးမနဲ့ရောက်ခမဖြစ်သူကိုတော့ဆင်းဆင်းကင်ဒီအတိုင်းငေးမောနေတာဖိတ်စာတစ်ဖက်ကြီးရင်ဝယ်ပိုက်ထားလျက်ကဖြစ်ပါတယ်စီးစင်ကြီးဟာတဲ့တော့ဆင်းဆင်းကင်စတင်ဝင်ရောက်တော့ကလည်းအမေကဒီလိုပဲနှွေးထွေးစွာနဲ့ကြိုဆိုတယ်ဒါနဲ့ပတ်သက်ပြီးမဲ့အမေကတမိတယောက်တိုးတယ်လို့ပဲသဘောထားတယ်တော်စည်းစိမ်သူ့စကားနဲ့အညီသူ့ချွေးမကိုသူ့ရဲ့တူရဲတော်သမီးခင်စည်းစိမ်နဲ့ဘာမဆိုတန်းတူအခွင့်ရေးပေးပါတယ်
လူကြီးတွေမငြင်းများလို့လူငယ်ချင်းမသိမြတ်တာတွေရှိလာတာသမီးရဲ့ဒါကြောင့်မိသားစုတစ်ခုမှာတာတူညီမျှအုပ်ချုပ်နိုင်ဖို့ကအရေးအကြီးဆုံးပဲခံယူချက်တလေကြီးနဲ့မမီးရဲ့စိတ်ထားတွေကခင်စည်းစိမ်ထင်ရှားဆိုင်သွားစင်ရစတင်ပြီးခက်ချန်လာခဲ့တယ်။ဒါကြီးလည်းဖြစ်မအေးစိရင်ကိုနားလည်နိုင်ဆုံးလည်းဖြစ်တဲ့ကိုမင်းကတော့အချစ်ကြီးကတော့မြန်မာလေးပေါ်ထားတဲ့အမျက်ကတော်တော်နဲ့မပြေနိုင်ဘူးစက်။ဂျာဟိုမမီးအတွက်ဖြည့်ဆည်းဖြစ်နိုင်မယ်လို့ကိုလိုယူဆပေမဲ့ကြားကိုယ်တိုင်ကလည်းသူ့ကိုယ်သူအစိတ်လို့ခံယူထားတဲ့အဖြစ်ကိုရောက်သွားတာစိတ်မကောင်းတခါလေတော့လေအစိတ်ပြေဖို့ပို့ပြီးတော့ပြင်းတဲ့အစိတ်နဲ့ဖြေရတာလည်းရှိတာပဲကိုမင်းရဲ့ဒေါ်စင်းစင်းခိုင်ကဒီလိုနှစ်သိမ့်ပေးနိုင်တာပဲရှိတယ်ဒေါ်စည်းစိမ်နဲ့ပတ်သက်ပြီးတော့နားမလည်တာတွေတော့အများကြီးပဲတကယ်ဆိုမင်းချင်ရှာကဒေါ်စင်းစင်းခိုင်မွေးစားထားတဲ့ကလေးစည်းစိမ်ရဲ့သွေးသားမဟုတ်ဘူးတာရင်နဲ့မချားပေးမယ်တကယ်မျိုးဆက်အစစ်ကကြားပါဟောအန်ဂေရိုတောင်ပြန်လာပြီရှေမုံအတန်မြမျိုးကြွကြထွက်ပေါ်လာလို့ဒေါ်စင်းစင်းခိုင်ရဲ့အကြီးကအိမ်ပေါ်ဝါကိုတန်းကနေရောက်သွားတယ်။ကြာထားခဲ့တော့မောင်းလွင်တယ်လိမ့်မယ်။မင်းတကူလုံးမိုးရေတွေနဲ့နေရရေချိုးပြီးတော့အဝယ်စားလဲပြီးနွနွထွေးနေတော့နော်။မိုးမိလာတာလားအကိုဖိစာတစ်ချက်ကိုမန်စပွဲပေါ်တင်ရင်းနဲ့ဒေါ်စင်းစင်းခိုင်ကမေးလဲမေးတခါတည်းလူပါအနားကိုရောက်သွားတယ်။ရုံကန်းစင်းလာနဲ့ကားပေါ်တန်းရောက်တာကိုဘယ်နေရာမှာမိုးမိရလဲဟဲ့။ကျောင်းကိုအပြစ်တင်ဖို့ဆိုရင်တော့တွေးတဲ့ဒေါ်စည်းစိမ်အတန်းကစီကနေထွက်လာတယ်။လမ်းမှာကားပြက်လို့ဆင်းပြင်းရင်းနဲ့မိုးမီတာအမေရဲ့ဒါရဲ့အေးမီတော်မှာပဲကားပြက်လဲဝက်ရှော့ကိုဖုံးဆက်ပြီးတော့မောင်လင်းကိုလာချိုခိုင်းတာမဟုတ်ဘူး။မီလုံးမျက်နှာတော့ပေါ်ကတထည့်ယူခဲ့စမ်းနေနေကြီးစစ်ကျောင်းကလက်ကပြီးတော့အမြန်တားရင်းနဲ့ကျွန်တော်တခါရေးရေချိုးလိုက်မယ်။အေးအေးမြန်မြန်တော့လုပ်နော်။မိုးရီနဲ့အေးအေးပတ်အောင်မယ်။ဟုတ်ကဲ့ကြီးစစ်ဖွားရဲ့ဝင်ဝင်တောင်အကြည့်ဆူဆူတွေအောင်မမနေကြလို့ကြာအပေါ်ထက်စီကိုပြေးထက်ခဲ့ပါရင်ရှင်နွေးကန်ထဲမှာခဏဝင်စိန်ပြီးရင်တော့ကော်ဖီဟူတစ်ခွက်နဲ့ဆောင်ပုံကြားတဲ့ခေါင်းထိုးအိပ်ပြစ်မယ်ဆိုတဲ့မင်းကျော်ကြားရဲ့စိတ်ကူးတွေနဲ့ခြေလန်းနေရရှာအခန်းဝမှာရက်တန့်သွားပါရင် sorry ပဲရိုးရမင်းနဲ့ငါကြားမှာအရေးကြီးကိစ္စတွေဖြစ်ပျက်ခဲ့ရမှန်ပေမဲ့ငါခုငါလက်ထက်ပွဲထက်အရေးကြီးရပါမှမရှိဘူးဖြစ်သွားပြီဒီတော့မင်းချင်းတဲ့နေရာကိုငါမလာနိုင်တာထက်စစ် sorry ပဲမင်းထင်ရှားကသူပြောချင်တာပြောပြီးတော့လက်ထဲကဖုန်းကိုခေါက်ပြီးမောင်မီအိတ်ထဲကိုထည့်ပြီးတော့အခန်းဝစီကိုရှောက်တော့သူ့အခန်းဝမှာမိုးရီတွေရွှဲနေတဲ့မမကြီးရက်နေတဲ့ကြားကိုတွေ့လိုက်ရတယ်။လမ်းကြုံရင်လူကြုံပါချင်တဲ့ကြားမင်းရဲ့မယ်ရိုးရစီငါလက်ထက်ပွဲဖိတ်စာတစ်ကြောင်ထည့်ပေးလိုက်စမ်းပါ။ဒါမှသူမယုံမကြည်ဖြစ်နေရတာပပျောက်သွားမှာ။အခန်းအထွက်မှာကြားရဲ့ပကုံးတစ်ဖက်ကိုတွန်းထိုက်ပြစ်သွားတယ်။ဒီကမယ်ရိုးရနဲ့ဘာတွေရှုပ်ထားတာလဲ။အသေးကွဲနေတာမဟုတ်ဘူးကြား။အခုဖြစ်နေတာဘဝပြတ်နေတာမေယူရစကားကိုနားမှာပြန်ကြတော့ကြားတကူလုံးပူလောင်သွားပါတယ်မုန်တိုင်းဖြတ်တန်းရလမ်းတစ်လျှောက်မှာမိုးသည်းထန်စွာရွာသွန်းခြင်းရေကြီးခြင်းမြေပြိုခြင်း FM ကလာနေတဲ့မုန်တိုင်းသတိပေးချက်ကိုမကြားချင်လို့ကြားရေဒီယိုခလုတ်ကိုလှမ်းပေးလိုက်ပါတယ်ကားရေတို့ဝိုင်ပါတန်းအဆက်မပြတ်လှောင်ရှားနေပြီမဲ့မိုးကတော့တဝေါ်ဝေါ်ရွာလို့ကောင်းနေစေပဲဖြစ်ပါတယ်ဒီရက်ပိုင်းရိုးရာကိုသူမတွေ့ဘူးမင်းဘာဖြစ်နေရလဲရိုးရသူ့စီကိုဖုန်းဆက်ဖို့ပြောထားပေမဲ့ရိုးရဖုန်းမဆက်ဘူးအခုလိုမုံတိုင်းကြတော့ရိုးရကိုစိတ်ပူမိပါတယ်ရိုးရတယောက်ထဲနေရတာတရေမကြောက်ဘူးလားတရေအထက်အကောင်ထင်လိုက်မြင်ရပြီးတော့ညဏ်ညဏ်နဲ့များတဲ့လူလူချင်းကြောက်စရာပိုကောင်းတာမဟုတ်ဘူးလားကြားရဲ့လေးနှံစွာဖြေလိုက်တဲ့ရိုးရအတန်လေးကအေးဆက်ဆက်ဖြစ်ပါတယ်ကားရီယာကျက်လမ်းမပေါ်ရေရှမ်းနေမို့စိတ်ချင်တိုင်းမောင်းခွင့်မရပဲဘိန်းလိမ်ယုံသာလှိမ့်ရတာမို့ဘေးပတ်ဝန်းကျင်ကိုမကြည့်မမြင်ပဲဖြစ်နေပါတယ်လူတွေကြားတဲ့သူ့မျက်ဝန်းကထီးဝါရောင်အရေးကလေးတစ်ခုထံစူးစက်ရောက်ရှိသွားတဲ့အချိန်မှာရှင်ခုန်တန်တိတ်ခနဲသူ့ကိုလာဆောင်နေရိုးရသူမမကြားနိုင်မှန်းသိပေမဲ့သူ့နှုတ်ဖြားကချစ်သူနာမည်လေးကိုမျက်နှုံးနှွေးထွေးစွာနဲ့ခေါ်လိုက်မိသလိုလက်ကလည်းကားကိုလမ်းဘေးကိုခြားပြီးတော့ဆွဲရက်ပြီးသားဖြစ်သွားတယ်ဒီနေ့ရိုးရရဲ့ off ရက်ပါဘလို့ဖြစ်ပြီးတော့ဒီရောက်နေရလဲမိုးရဲရီတဲ့ကိုဒီကလေးမတယောက်ထဲမိုးရဲရီတဲ့တယောက်ထဲအဖို့မပါဘူးလူရှုပ်ရှုပ်ကြားရဲမှာထီးဝါလေးနဲ့သွာလာနေရဲ့ရိုးရပြတ်မသွားအောင်လို့မျက်လုံးကိုအလုပ်ပင်းရင်းမင်းကြော်ကြားကားနောက်ခံထီးချားကြီးကိုတခါရဲဆွဲယူတယ်ကားပေါ်ကဆင်းလာနဲ့ကိုသွားစင်တဲ့နေရာစီရောက်တာပဲလို့စင်ကြီးမပေးနဲ့ကြားဟိုရက်ကမိုးမိထားတာကြောင့်နှာချီလို့မဆုံးသေးဘူးခေါင်းတွေပါလေကြိုက်လာရင်ဖျားတတ်တယ်ဒါရဲ့မင်းကိုဧခံပွဲရမနဲ့ဖြန်မင်းလဲပွဲတက်အမဖျားနေလို့မဖြစ်ဘူးကြီးစင်ကပြောပြောဆိုဆိုမင်းကြော်ကြားကိုပေါ်မှာမိုးကောင်ကြက်ကဲတစ်ထည်ထပ်ဝစ်ပေးလိုက်ခြင်းကဒီနေရာမှာအစင်ပြေသွားပါတယ်ဟေးရိုးရရိုးရမင်းကြော်ကြားလှမ်းအော်ပြီးမဲ့လူတန်ကားတန်နေကြောင့်ရိုးရသူ့ခေါ်တန်ကိုမကြောက်ဘူး
ချိုးရကစေကန်းတစ်ခုတည်းကိုဝင်သွားတယ်။သူကစေကန်းနာကိုလာပြီးတော့ဘာကူညီပေးရမလဲရှင်။အော်ဟိုကလေရှင်းနာမည်နဲ့ရှင်ပြကျင်တဲ့ဒေါက်တာနာမည်ကိုဒီဘက်မှာစီရင်လေးပေးပါလား။အာမဟုတ်ဘူးဗျ။ကျွန်တော်ဘာယောဂါမှမဖြစ်ဘူး။လူလာရှာတာ။အော်ဒါဆိုလဲလူနာနာမည်ကိုပြောလေ။မေယိုးရတဲ့။အော်အခုလေးတင်ဝင်သွားတာလာပါဒီဘက်ခန်းပါပါ။ဝင်တဲ့မင်းကလေးခေါ်သွားတဲ့အတွင်းထောင်ချိုးအခမ်းအနားရောက်မှမန်တကားကိုပေးထိုက်တွန်းဖွင့်ရင်းနဲ့ဒေါက်တာဒီမှာမေယိုးရရဲ့ခင်ပွန်းပါလာပြီစီးမလေးရဲ့စကားကြောင့်မင်းကျော်ကြားမျက်နှာဖြန်းကနေပူသွားတယ်ရိုးရရိုးရအတန်လေးကတိုးပေမဲ့မင်းကျော်ကြားကြားပါတယ်ချက်ချင်းငိုချတော့မလို့မျက်နှာလေးနဲ့ရှိုက်တန်ဆွနေတဲ့အတန်လေးကြားရင်ဟောလာထိရဲ့လာထိုင်သားဘာဖြစ်လို့လဲရိုးရသမီးအမျိုးသားငငယ်လေးရှိသေးတာပဲတတူရွယ်တူလက်ထက်ချတာကိုအမျိုးသားပါလာတော့ပိုကောင်းတာပေါ့သမီးရဲ့မိဘတွေကလည်းအဝေးမှာဆိုတော့ပထမအဦးဆုံးတာအုပ်လေးကိုလင်ရောမရပါအတူတူကယူဆိုင်လို့ရတာပေါ့ကဲဖခင်လောင်းလိုက်ရည်ကလေးကတက်တန်းအရတော့လေးဘက်ရှိပြီအနေချားလဲမှန်တယ်လောလောဆယ်တော့စိုးရိမ်စရာမရှိဘူးဆိုပေမဲ့ဒေါက်တာစကားဆောက်ကိုဖြတ်ပြီးတော့ရိုးရထံကိုလှမ်းကြည့်လိုက်တယ်ရိုးရကဖြတ်ခနဲခေါင်းငုံပြီးတော့မျက်ရည်တစ်စက်ကပေါင်ပေါ်ကိုကြွေဆင်းကျသွားပါတယ်ရှက်စိတ်ဝန်းနေစိတ်တရားကြားဟုတ်တွေးမှပို့ပြီးတော့အားငယ်ခြင်းအဖြစ်ကိုကူပြောင်းသွားပြီးအင်ငနဲ့ရှိုင်လိုက်မိတဲ့အထိခြေကွယ်ဝန်းနေသွားပါတယ်။မငုံနဲ့လေသမီးရဲ့ဒါဝမ်းသာမဲ့ကိစ္စဘာလို့ငုံနေရတာလဲ။အော်ကလေးဖေကလည်းချက်အောင်လေ။ဗျာဆရာဝန်မကြီးကကြားမျက်နှာကိုတတဲဆိုင်ကြည့်ပြီးတော့ပြောတော့မင်းကျော်ကြားမျက်နှာလဲပူနားမလည်နဲ့ခံစားချက်အပေါင်းစုံနဲ့ရိုးရရဲ့အငုံမျက်နှာကိုကြည့်ပြီးတော့စိတ်ထိခိုက်သွားပါတယ်။မငုံနဲ့လေရိုးရအခုချိန်ကငုံနေလို့ရှာမှာမဟုတ်ပဲရိုးရဒုက္ခရောက်တိုင်းကြားရောက်လာရင်ပြောတယ်ကျင်းတတ်တယ်ကြားကြောင့်ဒုက္ခအခက်ခဲရလွန်မြောက်ခဲ့ရတာလဲခဏခဏဆိုတော့ကြားရဲ့ရင်ခွဲထဲမှာခေါင်းထိုးပြီးတော့အာဘာတရားကိုငိုပစ်ချင်နေပါတယ်မငိုပါနဲ့ရိုးရရဲ့တိတ်နော်ပြောပါဒေါက်တာသူ့အတွက်လိုအပ်တာဘာရှိလဲခင်ဗျဒီလိုကွယ်မိခင်လောင်းဆိုတာအတိတ်ကစိတ်တက်ကြန့်ခိုင်ဖို့လိုတာပေါ့နော်စိတ်ကကျမ်းမာမှကိုကျမ်းမာမယ်ဆိုတဲ့စကားလည်းရှိတာပဲဒေါက်တာကြည်ရသလောက်တော့ဒါတို့အိမ်တော်ကြီးကအဆင်မပြေတာများရှိသလားလို့ခင်ဗျာတမျိုးမထင်ပါနဲ့ဒါရဲ့ဒေါက်တာစီကိုရောက်လာတဲ့ကသမီးပုံစံအခက်ခဲရှိနေရဲ့ထင်လို့လေအခုသမီးငိုနေရမြင်တော့ပို့ပြီးတော့စိတ်ဝင်စားမရလဲပါတယ်ဒေါက်တာရဲ့အမေကိုကိုဘလို့ဖြေရမလဲရိုးရဟွန်းဟွန်းသမီးတို့ဘာမှမဖြစ်ပါဘူးဒေါက်တာသမီးမှာရင်သွေးလေးရှိနေရဆိုတော့ရုတ်တရက်ကြီးအံ့ဩပြီးတော့ငိုမိတာပါဒါဆိုဝမ်းသာလို့ကြားရမျက်ရည်ပေါ့ဟုတ်လားဟုတ်ဟုတ်ကဲ့အခုမှပဲဆရာဝန်မရဲ့မျက်နှာပြုံးသွားပြီးတော့ရိုးရနဲ့ကြားကိုတလဲစီကြည့်ပါတယ်ရိုးရကမျက်ရည်ရွှဲတဲ့မျက်လုံးကြီးတွေနဲ့သူ့ကိုတော့မော်မကြည့်ဘူးမျက်လုံးချင်းစုံမကြည့်ဘူးဖြစ်နေတယ်ကလေးဖေရောဘလို့လဲဝမ်းသာရဲ့လားဟုတ်ကဲ့ဝမ်းသာပါတယ်ကျွန်တော်တို့လူငယ်ချင်းလည်းအဆင်ပြေပါတယ်ဒေါက်တာမိဘတွေသဘောမတူတာလွဲရင်ကျွန်တော်တို့မှအခက်ခဲကြီးကြီးမားမားမရှိပါဘူးလိုအပ်တာသာကျွန်တော်ကိုပြောပါမငုံနဲ့သမီးနော်ဒီချိန်ကသမီးတို့ဘဝမှာပျော်စရာအကောင်းဆုံးအချိန်ဖြစ်ရမှာမလားဟုတ်တယ်ရိုးရမငုံနဲ့တိတ်နော်မင်းမျက်ရည်တွေကိုကိုမကြည့်ရဘူးကြားရဲ့ဟဲ့ကျဲကြည်စမ်းမိုးရီမိလာပြန်ပြီဟဲ့တာဩဒီကလေးနဲ့အိမ်ထဲရောက်မှအမောတကောနဲ့ဘသူ့ကိုလိုက်ရှာနေရတော့ကြည်စင်းရဲ့အော်ခေါ်တဲ့နေကမင်းကျော်ကြားနောက်ပါမှာလွင့်ကျန်ခဲ့တယ်ကြားပါဦးမကယူမဆိုင်ဘူးသူ့ရဲ့ခြေလက်နေကမင်းထင်ရှားအိတ်ခမ်းရှိရာဟဲ့ဒါဘလို့ဖြစ်လာတာတော့လီကထိတ်ချေချာချာတဲ့ဘွာဖခင်နဲ့ဝတ်ပြုနေရကလမ်းအော်တယ်။အော်တယ်နေဘလောက်ပဲကြဲကြဲကြာကယူမဆိုင်ဘူး။အခုချိန်မှာကြာအတွေ့အကြုံဆုံးကမင်းတင်ရှာဆိုရဲရှာနားထဲမှာကြာနေရတာရိုးရရဲ့ငိုရှိုက်တဲ့နေနဲ့ကျွေလွတ်လာတဲ့မချီမဆက်ဝင်ခံစကားတဲ့နေ။တာယာလို့လိုက်ရောမိတဲ့အထဲမှာရိုးရဘဝမပါခဲ့ဘူးကြာ။ရိုးရအဲ့လောက်ထိအပေါ်စားမဆန်ဘူး။ပြီးတော့ရိုးရတို့ချစ်သူမဖြစ်ခဲ့ကြဘူး။ချစ်သူမဖြစ်ပဲနဲ့ဘာကြောင့်ဒီချိန်လေးတည်းရောက်ခဲ့လဲဆိုတော့မင်းကြော်ကြမေးခြင်းပေးမယ်။နီရင်မိုးအင်းနေတဲ့ရိုးရမျက်နှာလေးကိုကြည့်ပြီးတော့သူ့လုံးဝကိုမင်းမထွက်ခဲ့ဘူး။ချစ်လို့မားခဲ့ကြရဲဆိုတာလူကြားလို့ကောင်းပါရဲ့ကြားရဲ။အခုဟာမချစ်ပဲနဲ့ချစ်သူလည်းမဟုတ်ပဲနဲ့ပြောရင်းနဲ့ငိုပါရဲ့။စေတနာဆိုတာလူတိုင်းနဲ့မတန်ဘူးဆိုတာအတန်းစင်ဆုံးရိုးရဘဝကိုပေးလိုက်ရမှပို့ပြီးတော့နားလေသွားခဲ့တာ။ပို့ပြီးတော့ကြောက်သွားခဲ့တာ။အရင်မူးနေတဲ့သူ့ကိုလမ်းပေါ်မှာမသိစေချင်လို့အခုလိုမျိုးစော့ကားခံရတာရိုးရစီရနေပြီးတော့ရှားနဲ့ဖြစ်ပြတဲ့အဖြစ်ပြက်တွေကိုမျက်ရည်လေရွှဲနဲ့ပြောပြတာကိုသူ့နားထောင်ခဲ့ရတာဟဲ့အောင်ရှားမင်းတကားကိုအခုဖွင့်စမ်းအ
အခန့်တကာကိုအခြေခံဖွင့်ရင်းနဲ့သူ့နာမည်ကိုဒေါသနဲ့မပြတ်ခေါ်နေတာအထင်ကတော့မဟုတ်ဘူးအရေးကြီးရင်နောက်မှပြောတော့မင်းကြော်ကြငါဒီညစောစောအိမ်မှာအနက်ပြန်ပွဲထွက်ရင်မျက်နှာချောင်ကြမနေမှာမင်းထင်ရှားရဲ့လေတန်းအခက်အေးပဲမင်းကလေးတယောက်သူ့ကြောင့်ဘဝပြတ်တာကိုသူနဲ့ဘာမှမဆိုင်သလိုပဲမင်းအတွက်တိတ်အရေးကြီးရဲ့စကားကိုအခုပြောမှာကွာသိလားမင်းထင်ရှားဘာလီလာကြောင်နေရလဲကြားရအေးစီစီအနားယူနေရအောင်ပြဿနာလာရှာတာမျိုးလာလို့ရင်တော့ခွင့်မလွတ်နိုင်ဘူးเนาะဘင်းတကားကိုအခုဖွင့်ဆန်းရှာဖွင့်လေကွာအာကဲပြောမင်းရဲ့တရေရှင်ကိစ္စဘာလဲမယ်ရိုးရာကိစ္စဘာအာဒီကိစ္စနဲ့မင်းနဲ့ဘာဆန်လို့လဲကြားမျက်နာကွက်ခနဲပြတ်သွားပြီးတော့မှမသိချင်အောင်ဆောင်ပြီးတော့သူ့ကိုပေါ်ပေါ်တင်တင်ပဲမိကွန်းပြန်ပြီးတော့ထုတ်လာပြန်နေငါနဲ့မဆိုင်ပေမဲ့မင်းနဲ့တော့ဆိုင်တယ်မလားရှာသူမင်းကိုဘာပြောလို့လဲထူဆန်းလို့မဟုတ်ဘူးထိတ်လန့်တုန်လှုပ်ခြင်းနေနဲ့ရှားမျက်နာထံမှာကောက်ွေ့ကြောင်းနေဖြူးဖြူးဖြစ်ဖြစ်ရှက်တိုက်ပြေးသွားတယ်ငါနဲ့သူမချစ်ခဲ့ကြဘူးမချစ်ပေမဲ့သူ့ဘဝကိုမင်းအရယူခဲ့ရမလားရှာကြမင်းနဲ့မဆိုင်တဲ့ကိစ္စကိုဘာလို့ဝင်ရှုံနေရလဲငါနဲ့သူလည်းအပေးယူမျှပြီးသားမင်းမျက်နာလွှဲပြီးတော့နေလိုက်မနေနိုင်ရင်မင်းဝင်ခံစားလိုက်မင်းကြော်ကြပန်တော်ကြဆိုပေမဲ့ရနဲ့မှွေတော့မယ်လူရုံပါကဲကွာကဲအမလေးလာကြပါဦးဒီမှာရှောက်အသေးတက်နေပြီလောက်ကြပါဦးအမလေးငါမင်းတေပါပြီဟဲ့လာကြပါဦးဆင်းဆင်းရေကိုမင်းရေမင်းကြော်ကြတော်တော့ဆိုဟဲ့ရက်လေဘွားအော်တဲ့နောက်မှာတအိမ်လုံးစုညံသွားပါတယ်ကြည်စမ်းကြည်စမ်းမနှက်ပြန်လက်ထက်ရမယ့်တတိုးသားကိုတလောက်ရုပ်ပြက်ဆင်ပြက်လောက်ရသလားမင်းကြော်ကြဟမ်အခုလူတွေကြားထဲမှာဒီလိုမျက်နာနဲ့ဘလို့ပွဲထုတ်ရမှာလဲမင်းမိုက်ရိုင်းတဲ့ကောင်ကဲဟဲ့အမေဘဘလန်းထားပေမဲ့မမိလိုက်ဘူး။ကြားရဲ့ပါတစ်ဖက်မိသားနဲ့အထိုးခံလိုက်ရသလိုပဲ။အတ္တာပဲ။ဘလောက်လိမ်မအောင်တွန်တင်တွန်တင်။ဘလောက်ရင်ကျအောင်ပြောဆိုပြောဆို။အချိန်တန်တော့သူရဇာတိပြတာပဲ။တွေးကြပြီမလား။လူအရိုင်းဆိုင်လူအောက်တန်းဆိုင်ရဲ့သားဘယ်တော့မှမကြီးမြတ်နိုင်ပါဘူးလို့ငါပြောတာ။အခုနေတော့ယုံကြပြီမလား။ဖွာ။ငါ့ကိုဖွာလို့မခေါ်နဲ့။ငါမြေးဆိုရင်ဘယ်တော့မှဒီလိုမမိုက်ရိုင်းဘူး။သူတပားအပေါ်မှာမတရားမလုပ်ဘူး။ကျွန်တော်ကလည်းဒီအတိုင်းပါပဲမတရားတာမှန်ရင်လက်ပိုက်ကြည့်မနေနိုင်ဘူးဘသူ့အုံမှာလည်းခွတ်မလွတ်ဘူးကြည်စမ်းပြောနေတဲ့ကြားထက်ပြီးတော့မိုင်ရိုင်းပြနေတာမင်းအခုထွက်သွားစမ်းမင်းဘာမှမပြောပါနဲ့ကျွန်တော်လည်းအခုပဲတရားသွားမှာပါဖွာဒါပေမဲ့ဖွာတိအောင်ကျွန်တော်တခုတော့ပြောခဲ့မယ်ဖွာပြောသလိုပေါ့ကျွန်တော်ကလူအရင်ဆိုင်ရဲ့သားဖြစ်ချင်းဖြစ်မယ်ဒါပေမဲ့ဘသူ့အပေါ်မှာတော့မရှုံပါဘူးအောက်တန်းစားတယောက်ရဲ့သွေးတွေကျွန်တော်ကိုယ်နဲ့လက်ပတ်စည်းစင်းနေမယ်ဆိုပေမဲ့ကျွန်တော်ဘသူ့ဘဝအောင်မှမဖြက်စည်းခဲ့ဘူးအောက်တန်းမကြခဲ့ဘူးဖွာတိတ်ချစ်တိတ်အထင်ကြီးနေတဲ့ဖွာမေးမင်းထင်ရှားဆိုရဲလူအထက်တန်းစားဆိုရဲလူရုံမှာအတွက်တခုတော့သတိပေးခဲ့မယ်ဒီမှာမင်းထင်ရှားတန်တရာတပတ်လေတယ်ဆိုတာရှုံရင်မင်းလုတ်တဲ့ကံမင်းစီကိုပြန်လာမှာပဲမင်းထင်ရှားဝစ်ဆိုတာလေတတ်တယ်ဆိုတာမင်းမြင်မြတ်မှတ်ထားရှင်နေရစကားကိုပြောလိုက်ရပြီမို့နေရအခြားကနေကြောခိုင်းလက်ထွက်သွားခြင်းရဲ့နောက်မှာဘလို့ကဘာဖြစ်ပြီးတော့ကြံခဲ့လဲသူစိတ်မဝင်စားဘူးကြာနေဦးလေးသားကြီးစင်းရဲ့နောက်ကခေါ်တန်ကြပြီမဲ့သူလည်းမကြည့်ဘူးမင်းကျော်ကြားရဲ့ရှေးရှူရမယ့်မနှက်ပြန်မှာသူတီထောင်မဲ့ကဘာတက်ကလွဲပြီးတော့သူ့အာယုံထဲမှာတခြားဘာဆိုဘာမှမရှိတော့ဘူးဟမ်ရိုးရလက်မခံပြားစင်တဲ့ကြားရဲ့ရိုးရလေမငိုပါနဲ့ရိုးရရပြီးတော့ကိုပြောတာကိုငင်းလည်းမငင်းနဲ့အခုချိန်ရစားပြီးတော့ကိုရိုးရကိုလက်ထက်မယ်ကျိုးရတို့တားမိနာမှာပဲနေမယ်မဖြစ်နိုင်တာကြားရဲ့ဘာလို့မဖြစ်နိုင်ရမှာလဲကျိုးရကျိုးရကလည်းကြားမင်းဘာမှမပြောနဲ့ကျိုးရကိုမင်းကိုလက်ထက်မှာမင်းဘဝကိုကယ်တင်ခြင်းလို့လုံကြုံနှွေးထွေးရဲ့ဘဝတစ်ခုကိုပေးခြင်းလို့ရှင်ပြန်တော့ကြားရှင်ကိုကျိုးရလည်းမထက်နိုင်ဘူးကျိုးရဒုက္ခတွေကိုလည်းရှင်ကိုဘလို့မှမပေးနိုင်ဘူးရှင်ပြန်ပါပြန်ပါတော့ကိုလာတာပြန်ဖို့မှမဟုတ်ပဲကျိုးရရဆုံးဖြတ်ပြီးသားကိစ္စကိုဘာအတွက်နဲ့မှပြန်ပြင်စရာအကြောင်းမရှိဘူးရှင်ကိုလက်မခံနိုင်ဘူးလို့ရိုးရပြောနေပြီပဲရှင်ပြန်ပါရှင်ရိုးရပြောနေရမကြောက်လားကြားတယ်ဒါဆိုအခုပြန်လေဟွန်းဒီနေ့တည်းရဲ့ခွင့်ယူလိုက်ရိုးရမနက်9နာရီလောက်မင်းကိုကိုလာခေါ်မယ်အိမ်ဘေးကအများသုံးဖုန်းကိုမနက်အစောကြီးမင်းကျော်ကြားဆက်လာခဲ့ရရိုးရအံ့ဩနေခဲ့တာဖြစ်တယ်ခင်မင်နာကြာပြီဆိုပေမဲ့ကြာစီဆောင်နေသူကြာရိုးရအင်ကိုမပြောနဲ့ရက်ွက်ထဲတောင်မှရောက်ဖူးတာမဟုတ်ဘူးအခုလိုတကူတကချင်းတာဘာကြောင့်လဲဆိုပြီးတော့သူမအန်အောနေတာဘယ်ကိုခေါ်သွားမလို့လဲကြာရဲ့ရိုးရကိုဟိုတယောက်ရဲ့မင်္ဂလာဆောင်ကိုခေါ်သွားမှာတော့မဟုတ်ပါဘူးနော်မင်းသွားချင်မှရယ်ဆိုရင်တော့ကိုလိုင်းမပို့နိုင်ဘူးရိုးရ
မင်းနဲ့မတန်အောင်ထင်လို့ရိုးရာလည်းမသွားချင်ပါဘူးကြားရဲ့သူတောင်းဝင်မြူပဲနဲ့ရှောင်ပြေးသွားတဲ့လူကိုကဲပါယူပါတစားစားအော်နေရမှာရိုးရာဝါသနာမပါဘူးတဟောရိုးရာခွန်အားနဲ့ရိုးရာပဲမွေးမယ်တတိယလေးစားတယ်ဒါပေမဲ့မင်းတယောက်တည်းဘလို့မှဖြစ်မှာမဟုတ်ဘူးရိုးရာကြားရိုးရာကိုအထင်သေးရလားဖြစ်လာမှာကိုပြောတာဘာပဲဖြစ်ဖြစ်ရိုးရာကယူမဆိုင်ဘူးကြားဝေကျွေးရှိရင်ပေးဆက်ကြရတာပဲအခုကိစ္စကိုရိုးရာဝေကျွေးပါလို့လို့ပဲတတ်မှတ်တယ်လာပါရဲ့ဝေကျွေးဖြစ်အောင်မင်းကိုကိုနာမှာအမြဲခေါ်ထားမှာဆိုတဲ့စကားကိုတော့ကြားစိတ်ထဲကနေပြီးတော့ပြောလိုက်တာဖြစ်ပါရဲ့ကြားကသူမကိုခေါ်လာခဲ့တာစိတ်ညှို့ပြီးတော့အုံမိုင်းနေတဲ့ခြံလေးစီမှာခီးဆုံးသွားတာဖြစ်တယ်ခြံရဲ့အမြေကအမြဲစိမ့်တော့တဲ့ဒါဘသူအိမ်လဲကို့အိမ်လေအမြဲစိမ့်တော့ဆိုတော့ကို့ဖဖေပေးထားတာဒီအိမ်လေးမှာကိုရိုမိသားစုအထူးထူးနေကြတော့ကသိပြီးတော့ပြောစရာကောင်းတာအိမ်လေးပက်လေကိုရိုးရလိုက်ကြည့်ရင်အိမ်လေးကဝရဏလေးထုတ်ပြီးတော့ညီဆိုင်အုပ်တစ်ထပ်တိုက်ပြပြလေးဖြစ်ပြီးတော့ဆစ်စရာအုပ်အနေရောင်လေးနဲ့ဖွဲ့စည်းတိဆောက်ထားပုံကအစစိတ်ထဲမှာငြိမ်းချမ်းအေးမြသွားစေတဲ့ရှုကင်လေးတွေနဲ့အမဲစိတော်ဆိုတာတကယ်ကိုလိုက်ဖက်တယ်ဟဲ့ဟိုမှာဒန်းလေးအဲ့ဒါကို့မမေအမဲထိုင်တဲ့နေရာလေဒီလိုအိမ်လေးမှာအမဲနေခွင့်ရရင်ကောင်းပါပဲနော်ရိုးရပြောရင်တသက်လုံးလေးဖြစ်မလားဖြစ်လို့ပြောတာပေါ့စိတ်ကူးရင်လိုက်တာကြားရဲ့မင်းကကို့ကိုစိတ်ကူးရင်လည်းလို့ထင်နေရလားရိုးရရိုးရပြောတာနောက်ဆိုရင်ကြားမှာအိမ်တော်နေပါရင်ရှိလာမှာကိုရှိရတာပါရှိရောမဖြစ်လဲဟင်ရိုးရရှင်ကိုမိဘတွေခေါင်းချသွားတဲ့ဒီနေရာလေးမှာပဲရိုးရကိုကိုတစ်ခုခွင့်တောင်းပြရစီရိုးရကိုကို့ကိုဆောင်းရှောက်ခွင့်ပေးပါကို့ကိုရိုးရလက်ထက်ပါနော်ဟင်ရိုးရလက်မခံနိုင်ဘူးကြားဒါဖြင့်ရိုးရတယောက်တည်းတဟောက်ဘလို့မွေးမယ်လို့စိတ်ကူးထားရလဲကလေးလေးမှာအဖေမရှိပဲနဲ့လေ။ကြားရဲ့စကားကြောင့်ရိုးရာကိုလေးတွန့်ကနေဖြစ်သွားပြီးတော့ငြိမ်သက်တွေ့ဝေသွားတယ်။သူ့ရဲ့အမေစကားအတွက်ရိုးရာမှာအဖြေအတိအကျမရှိဘူး။အိုးရိုးရာကိုဝင်ရှင်းလာတဲ့အခါပြောပါဦး။ဒီအိမ်ကိုအငားတင်ပြီးတော့ရိုးရာအဖေရဲ့အနေမျိုးလေးမှာသွားနေမယ်လို့စိတ်ကူးထားတယ်။သွားနေပြီးတော့ဟိုဆက်ပြောလေ။ဟိုအဲ့ဒါအဲ့ဒီမှာပဲကလေးကိုမွေးမယ်။မွေးပြီးတော့မွေးပြီးတော့လားအဲ့ဒါတော့ရိုးရလည်းမသိသေးဘူးစဉ်းစားထားတာအဲ့ဒီအထိပဲတကယ်ကိုရိုးရစဉ်းစားထားတာအဲ့လောက်ပဲရှိသေးတာဖြစ်ပါရင်ကြာရိုးရရဲ့ငိုထားပြီးစမျက်ခုံလေးတွေမိုးအင်းနေတာသာတိကြားလေးတွေအယောင်ရင်ပြီးတော့ဘာဖြစ်နေနည်းမြန်ပြီးတော့ဝတ်နေရအောင်ကြည့်ရင်လည်းအရှင်ခုံတန်းထိန်းချုံမရအောင်မျက်နေတယ်ရိုးရကိုသူချစ်တယ်ချစ်လို့ရိုးရနဲ့အတူတသက်လုံးအတူတူနေဖို့တတိရှိရှိဆုံးဖြတ်ပြီးတော့လက်ထက်ခွင့်တောင်းခြင်းဖြစ်ပါရင်မင်းအစီအစဉ်ကကလေးမွေးပြီးတဲ့အထိပဲပေါ့ဟုတ်လားဒါဆိုကျန်တဲ့အစီအစဉ်ကိုကိုဆက်ပြောမယ်ပထမဆုံးကို့အိမ်ကိုရိုးရရဲ့အဖေဇာတိမျိုးလေးကအိမ်လို့မှတ်လိုက်ပြီးတော့ကို့ကိုရိုးရရဲ့ special nurse လို့သဘောထားလိုက်ကြာရှင်းတော့တခြားဘာမှစဉ်းစားမနေနဲ့တော့နော်ရိုးရကိုအခုအိမ်ကနေအပြီးဆင်းလာတာပါဘလို့ရှင်တကယ်အဲ့လိုလုပ်ခဲ့ရလားကြာဟုတ်တယ်အော်ရှင်ဘာရီရှောက်လို့နေရလဲကြာရဲ့တကယ်ဆိုဒီကိစ္စမှာအရှင်ကကိုနဲ့မဆိုင်ဘူးလို့မပြောနိုင်ရိုးရကဘာကြီးပုံလွှဲလာတာကိုကြောင့်မဟုတ်ဘူးလို့ညင်းလို့ရပေမဲ့အခုကိစ္စမှာကိုနဲ့မဆိုင်ဘူးလို့ဥပိ္ပခာပြုလို့မရသလိုမျိုးပေါ့တချို့ကိစ္စတွေမှာဝတ္တရားကြောင့်မျက်နှာလွှဲလို့မရသလိုတချို့ကိစ္စတွေမှာရှင်ဘတ်ထရခံစားချက်တွေကြောင့်ကြောခိုင်းမပြည့်ရတာကြီးလည်းရှိရဲ့ရိုးရရဲ့မဟုတ်သေးပါဘူးကြားရဲ့ဟုတ်လိုက်ပါရိုးရရကိုလက်ကိုတွဲလိုက်ပါရိုးရဘဝကိုစိန်ခေါ်ရှင်ဆိုင်မယ်ရဲဘော်ရဲဘက်တရလက်တွဲခြင်းမျိုးပေါ့ဟွန်းကြားပြောတဲ့အတိုင်းရိုးရလိုက်မလုံနိုင်ဘူးဒါဆိုရင်တော့စုအတင်းသိမ့်ပတ်ရမှာပဲကြားနော်မပြောကောင်းတာတွေမပြောနဲ့ပြောကောင်းတဲ့စကားကိုကြားကျင်နေဆိုရင်ကို့ကိုလက်ထက်လေအကြည့်ချင်းစုံသွားပါတယ်ဘယ်လိုလဲရိုးရကိုပြောတာကိုလက်ခံလားဟွန်းရိုးရလက်မခံဘူးစုအတင်းဆက်ပြောနေရဆိုရင်ရိုးရကြားနာမှမနေတော့ဘူးတခြားတနေရာကိုဟိုတော်ပြီတော်ပြီနော်အိုးကိုကိုထားပြီးတော့ဘယ်မှထွက်သွားခွင့်မပြုနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့အခုချိန်ကစပြီးတော့ရိုးရာတို့သားမီးကိုကိုပိုင်သွားပြီမဟုတ်လို့ပဲ။ကြားရဲ့။ချွေဆင်းလာတဲ့မျက်ရည်တွေကိုရိုးရာကြားမျက်ရည်တွေတုပ်ပြီးနေတာတကယ်ကိုမျက်ရည်တွေကလည်းကြားမနိုင်ဖြစ်နေပါရဲ့။မိဖို့ကြောင့်အတွက်ဝင်လာတဲ့ပစ္စည်းတွေရိုးရာသူ့နေရာနဲ့သူထားလိုက်မယ်နော်ကြား။ဘာမှမလုပ်နဲ့အဲ့ဒီမှာပဲနေ။ဘာမှမဖြစ်ပါဘူးကြားရဲ့။ရိုးရာစကားအဆုံးမှာ
ဝင့်ရပေါ်အဲ့ရခင်ဖြန့်ခင်းနေရကဂျာအထုပ်တွေပစ္စည်းတွေကိုကျော်လွှားရင်းရိုးရာနာကိုချက်ချင်းပဲအပြေးလွှားရောက်လာပါတယ်။ပေးစမ်းအဲ့ဒီပစ္စည်းတွေဂျာအိုးခွဲပကံနေထည့်ထားတဲ့ကျွတ်ကျွအိမ်နှလုံးကိုရိုးရာလက်ထဲကပြုံးတိုင်းဆွဲယူသွားပါတယ်။ပြစ်ချလိုက်တဲ့အခါဂျာကိုတန်တအောင်မောကြည့်လိုက်တော့ဆူလက်တောက်ပါတဲ့သူ့မျက်ဝန်းတွေနဲ့စုံတယ်။ဘာဖြစ်တာလဲဂျာ။အလေးပင်နေမမရဘူးလို့မင်းကိုကိုပြောထားရမလား။ဒါကလေးမှမလေးပဲပြောစကားကိုပဲနားထောင်ဇိုးကနေဆက်ခနဲ့မလှူရှားရအောင်မင်းမှကိုဝင်းနေဆိုတာမမိနဲ့အောင်သွားသွားဟိုခုံလေးမှထိုင်နေဂျာတကယ့်ကလေးဖေဆိုရင်တော့ဘလို့နေမလဲမသိဘူးအခုတော့ပုံကုတ်ကုတ်မျက်နှာနဲ့ရိုးရာပိုက်ထဲကကလေးကိုဂယူးဆိုင်နေတာတဲတဲလို့ဆိုတော့ရိုးရာနှခမ်းအဆူကျင်လာပါတယ်ကိုဝင်းပေါ်သေးရလဲမဟုတ်ဘူးရိုးရာကသူမရဲ့ဝမ်းပိုက်ပြားချက်ချက်လေးကိုတစ်ချက်ကြည့်ပြီးတော့ကလေးဖေလက်တစ်ကြီးကိုမကြည့်မနဲ့မျက်စောင်းထိုးမိပါတယ်သူများရေလေဒီလိုပဲလုပ်နေကြတာ哦သူကြမှာဘာဖြစ်လဲဘာမှမဖြစ်ဘူးဒီဘိုက်သာစူပူထွက်လာရင်လူကိုကျိုးနဲ့များတုတ်ထားမလားမသိဘူးနည်းနည်းပပလှုပ်ရှားလာတော့ရပါရဲဆိုတာနားကိုမဝင်ဘူးကိုပြောတာမင်းအတွက်ကိုစိုးရင်လို့ပြောတာယောက်ျားကိုရန်စီပဲလုပ်နေနဲ့ဘာယောက်ျားလဲမိမမဟုတ်တာကိုပြောတာဟွန်းအဲ့ရခင်ကိုရိုးရိုးကအရိုးရပါတာပဲဆက်ခင်းလိုက်မယ်နော်ခေါင်းအုပ်စုတွေပမာလဲပေးဒါအလေးပင်မှမဟုတ်တာလူကိုဘာမှမပြောနဲ့နော်ဒါတော့လုပ်မယ်ပြောမရလဲရော့လဲလဲလဲရိုးရရဲ့လက်ထဲကိုခေါင်းအုပ်စုတွေရောက်လာပါတယ်။ကြာအဖြစ်ပြောခြင်းရနေလို့အောင်ကိုပါသာခေါင်းအသစ်ဆက်ဆက်နဲ့ဖက်လုံးကိုဆင်တူအစုတ်တွေနဲ့လဲပါတယ်။ကြည့်ကောင်းသွားတဲ့ခေါင်းအုံးတွေဖက်လုံးတွေကိုနေရာချပြီးတော့မှဟုတ်သေးပါဦး။သူနဲ့ယူနဲ့အထူးထူးအိတ်ချမှာမှမဟုတ်တာ။ခေါင်းတစ်လုံးစီကိုချက်ချင်းနှလုံးဆင်ပြီးရောစီထက်လိုက်တယ်။ဘေးမှာဖက်လုံးကိုနေရာချပြီးဆောင်းကောက်ထူထူကြီးကိုနေရာချပြီးရတော့ပန်းအိုးကိုအမမအခန်းပေါ်ဝါမှာဂျာကနေပေါ်လာတဲ့ဟိတ်ဒါဘာလုပ်တာလဲပန်းအိုးမနေရမင်းကို့ကိုရွှဲ့နေရလားရိုးရပေးစမ်းအဲ့ဒီပန်းအိုးမင်းကလေကို့စကားကိုနည်းနည်းမှအောင်နားမထောင်ဘူးကဟုတ်လားပန်းအိုးကပေါ့ပေါ့လေးလေမလုံနဲ့ဆိုရင်မလုံနဲ့ကွာအပြင်မှာကုန်းလိုက်ကွာလိုက်နဲ့မင်းပိုက်ထဲကကလေးကဘလို့နေမလဲဆိုတာနည်းနည်းမှကိုချင်းစားအောင်လားဘာဟုတ်ကိုချင်းစားရမှာလဲဟွပြောလိုက်ရင်ကလေးကလေးနဲ့ဘိုက်ထဲမှာဖြစ်ဘာအကောင့်ထဲမှာမဖြစ်သေးပဲနဲ့တအိမ်လုံးရှင်ကြီးပဲလုပ်နေရရိုးရာဒီတိုင်းလက်ပိုက်ကြည့်နေရမှာလားခန်းစည်းတက်မယ်ဆိုတော့လဲဖြုတ်လိုက်မှာစိုးရင်ရတာနဲ့အင်တန်ရှင်းလုပ်မယ်ဆိုတော့လဲလှုပ်ရှားရှားလုပ်ရမှာစိုးရင်ရတာနဲ့ဒီကလေးကိုအကြောင်းပြပြီးတော့ရိုးရာလူပိုးကြီးလိုနေရမှာလားဒုက္ခိတလိုနေနေရမှာလားဒီလောက်တောင်ဖြစ်နေရင်ဒီကလေးကိုတော်ပြီကွာနောက်ထပ်ကိုဘာမှမကြားကြတော့ဘူးရိုးရာပြောရင်းနဲ့မိကြီးပေါက်ပေါက်ပေါက်ကြလာတော့သူမကြည့်ရဘူးသူကရိုးရာရဲ့ဘဝလေးကိုဖြူစင်စွာနဲ့စောင့်ရှောက်ချင်တာဖြစ်ပါတယ်။ရိုးရာလည်းလိုက်မယ်နော်။ဟင်?ဘယ်လိုလဲ။ကြားပဲစီတီမတ်မှာဈေးဝယ်မယ်ဆို။ဈေးဝယ်တာဟုတ်တယ်။ဒါပေမဲ့အဲ့ဒါအခုမဟုတ်ဘူးကွာ။အခုကကားရင်ဆွဲအောင်ပါ။ကားမောင်းနေဆိုတာအရေးထဲထိုင်နေရတာပဲဆိုပြီးတော့ဈေးချရတယ်မထင်နဲ့ရိုးရာရဲ့။ကားဆက်ကားဘူးအပေါ်ကနေရဘူးဆိုတော့လူကရင်းနှီးအိုးငွေထဲမှာဝင်ထိုင်နေရတယ်လို့ပဲ။ကားထဲမှာတင်ကိုအနှက်နဲ့ကိုလုံးနေတာ။အဲ့ဒါကြောင့် personal နှကောင်းမရှုံးအောင်အမွှေးတက်လေးပါလေးပေးရတာဒီအိမ်စပြောင်းပြီးကြတဲ့အားအချာကသူ့တငယ်ချင်းအဆက်အသွယ်နဲ့တက်စီစဆွဲနေအလုပ်ကိုလုံးဝမသွားတော့သလိုရိုးရာကိုယ်တိုင်လည်းအလုပ်ကထွက်ပြီးသွားပြီစပေါ်ပူတင်ရပေမဲ့ကိုညာသိက္ခာပဲယူလိုက်တဲ့ရိုးရာကိုဝင်ရလာတဲ့အခါမှာညာရင်းညတာကားရှိမှဖြစ်ပါလေဂျာပါပဲစဉ်းစားရိုးရာအတွက်ပဲစဉ်းစားပေးရင်ကဲကိုသွားပြီနော်အပြန်နောက်ကျရင်စိတ်မပူနဲ့ဟုတ်လားနေခင်းကိုအိမ်နော်နွားနို့လေးပါလေးတောင်း။ဩ၊နွားနို့ကကုန်တော့မှာမလား။သူ့ဟာသူမေးသူ့ဟာသာဖြစ်ရင်းနဲ့ရေခဲတကြစီကိုရှောက်သွားပြီးတော့ကြားကိုယ်တိုင်းပဲဖွင့်ကြည့်နေပြန်တယ်။နှစ်ဘူးတော့ကြံသေးတယ်။ဒါပေမဲ့ကိုထက်ဝဲခဲ့မယ်။ဒါမှကလေးကပို့ပြီးတော့လာမှာ။ရေမတောက်နဲ့နော်။နွားနို့ကြီးပဲတောက်။အားစီးလည်းမမေ့နဲ့နော်။တောက်ပြအောင်တောင်း။ရိုးရာကတော့အင်းမလို့အဲမလို့ပဲ။ရိုးရာပေါ်မှာကြားတော်တော်လေးကိုဂယူးဆိုင်နိုင်တာသူအံ့ဩရပါတယ်။အမလီပြုံးပြော်ပြီးတော့မြူးထူးနေရများညီကိုအမေပြကြတဲ့ဆင့်ရဲ့အခုမှအဖြေရှာတွေ့တာလက်ဆက်သက်တော့ဒင်းကသူ့ချစ်တဲ့သူနဲ့ယူခြင်းလို့အကြောင်းပြပြီးတော့အိမ်ပေါ်ကနေဆင်းသွားတာကိုအဲ့လိုတော့ဟုတ်မယ်မထင်ဘူးအမေကြားနဲ့တွဲလာတဲ့ကလေးမလေးကိုကျွန်တော်သိရဲ့အဲ့ဒါကျွန်တော် shopping mall ကဝန်တန်းမင်းကလေးပဲပြီးတော့ကြားနဲ့ကျွန်တော်အမြဲတူတူရှိခဲ့တာကြားမှချစ်သူကြီးစားဆိုတာရှိရင်ကျွန်တော်သိရမှာပေါ့မင်းနဲ့ကွယ်ဒီခေတ်ကလေးတွေကိုထင်ဟာကိုဆိုင်ကြတာရှားနေကြတယ်ကသင်ငန်းစာမရဘူးလားဒေါ်စည်းစိမ်ကပြောပြီးမြေဝန်းကြီးကဟိုရင်လောက်တောက်ပါခြင်းမရှိတော့ဘူး
ရှေမုံရှိရနိုင်ငံရဲ့ခြားကိုမင်းထင်ရှားလိုက်သွားပြီးနှစ်လအကြာမှာမင်းထင်ရှားထံကအီးမေးလ်ရောက်လာခဲ့ပါတယ်။စိတ်တဘောလာခြင်းတိုက်ဆိုင်မှုမရှိလို့လမ်းခွဲလိုက်ကြတယ်။စာတူလေးရတစောင်းနဲ့ရှေမုံစီကဖုန်းဆက်ပြီးမေးရှေမုံမိဘတွေစီဖုန်းဆက်မေး။သူကဒီရရင်ကျေးမှုတွေနဲ့အမဝင်ဘူးဖဖွားရဲ့ဒီမှာဒိတ်လုတ်တယ်ဆိုတာခင်မင်မှုကိုပြတာမျိုးပဲ။ဒီရင်ကျေးမှုကိုလိုက်မမီပဲရှေမုံတိတ်ခါတရားကိုစော်ကားတဲ့အတွက်လမ်းခွဲလိုက်တာပါ။ကွာရှင်းတယ်ဆိုပေမဲ့သူနဲ့တော့မိတ်ဆွေတွေလိုဆက်ဆံနေအောင်ပါပါဖွား။အော်တရားကြစရာကောင်းလိုက်တာ။တရားမိသားစုဝင်တွေကတဲတဲလို့စိတ်ပူတော့ကတော့ကာယကံရှင်တွေကတကယ်ကို ADA ဆက်ပါပဲ။ထိုးထိုးသောအကြောင်းတရားများစွာထဲမှာအင်အားထွက်သွားပြီးကြတဲ့ကမင်းထင်ရှားလုံးဝကိုအဆက်အသွယ်မလုပ်တော့ဘူး။ဒီမှနေရတာအဆင်ပြေပါတယ်ဖွား။အချိန်ပိုင်းအလုပ်တစ်ခုခုဝင်လုပ်ရင်းနဲ့ကဘာပတ်လိုက်အောင်ပဲ။ရှာတော့စိတ်မပူပါနဲ့ဖွာအဲ့ဒီစကားပဲနောက်ဆုံးကြားခဲ့ရတာဖြစ်ပါတယ်ဟုတ်တော့အခုမှဒုက္ခပဲဟင်းအိုးတန်းလန်းနဲ့ကြားပြန်လာပြီချင်တယ်လာပြီကြားရင်ချင်မောင်ကျော်လေးစားချင်လို့ဝင်ကြတာခဏလေးခဏလေးလာပြီအကင်ခဲပြောက်စီတွေမတောင်းနဲ့နော်ကလေးကြီးမယ်နေမကောက်ရင်အိတ်နေကိုနေခင်းတစ်ခေါက်ပြန်လာခဲ့မယ်နေခင်းကြီးမသက်တာရင်ညနေစီကန်းသွားကြတာပေါ့အနက်တုန်းကကြားထွက်မသွားခင်မှာပြောခဲ့တဲ့စကားအခုရိုးရာစီကိုအပြေးလေးပြန်လာတာထင်ပါတယ်စိတ်ညစ်လိုက်တာတော့ထွက်သွားတာဘာမှမကြောက်ချက်ချင်းပြန်လာမှတော့ရိုးရာလို့တည်းများမိပြီပေါ့ဒီပါဇက်ကမနေနိုင်တာဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့သွားပြောမိတာကအမှားပဲပါဇက်ကပွားစီပွားစီပြောရင်းနဲ့ခြံတကားဒီအတိုင်းဖွင့်ထားတာမို့အိမ်တော့ကိုဖွင့်ပြီးတော့တော့ယူပြီးတကားနာရောက်မှတန်ပန်းချမှာမရင်နေတဲ့အရေးကြောင့်စိတ်ထင်သွားပြီးတော့လန်းလက်စခြေလန်းတန့်သွားတယ်ဟမ်ဘသူလဲမသိဘူးသမီးကမေရိုးရထင်းနဲ့ဟုတ်ဟုတ်ပါရဲ့အန်တီရကြားရဲ့အတော်ပါကြားနဲ့တွေ့ကြလို့အန်တီကိုအိမ်ထဲဝင်ခွင့်ပြုပါနော်ဟုတ်ရပါတယ်ဝင်ပါအန်တီထိုင်ပါရှင့်အိုကြားအိမ်မှာမရှိဘူးအန်တီကားထွက်သွားတယ်ဒါပေမဲ့သူပြန်လာတော့မှာပါရပါတယ်အန်တီဆောင်ပါမယ်ဒါဆိုလဲခဏလေးနော်ရိုးရကော်ဖီတောင်းပြောလိုက်မယ်နေပါစေသမီးဘာမှမလုပ်နဲ့အန်တီဒီနားမှာလာထိုင်ပါအောင်အန်တီနားမှာလာထိုင်ပါအောင်အန်တီနဲ့သမီးစကားပြောရင်ကြားဟိုဆောင်ကြတာပေါ့အပူတွေအေးတွေမလိုပါဘူးကွယ်သတိနေမှာမဟုတ်တာသမီးရဲ့ကိုဝင်ရောဘယ်နှလားရှိသွားပြီလဲဒီရောမှာရှုံးရာလိုရာထက်စူမုံမုံဖြစ်နေတဲ့သူမရဲ့ဝမ်ပိုက်ကိုငုံကြည့်ပြီးတော့ညနာလေးရဲသွားပါတယ်အိုးငားလာတယ်မှာပါကြားနဲ့လက်ထက်တာကြားနဲ့လက်မထက်ပါဘူးအန်တီဘလို့သမီးပြောတာအန်တီနားမလဲဘူးသမီးနဲ့ကြားလက်မထက်ပဲနဲ့အတူတူနေကြတယ်ဒီလိုလားသမီးတို့နှစ်ယောက်ဒီချိန်နေထိရောက်ပြီးတော့မှလက်မထက်တာအန်တီနားမလဲဘူးရိုးရလည်းအခုဖြစ်ပြနေတဲ့အဖြစ်ပြက်တွေကိုလိုက်မမီအောင်ခံစားနေရတယ်ဆိုရင်အန်တီယုံနိုင်ပါမလားအန်တီကိုတခုခုပြောပါအောင်မယ်ရိုးရမှာပြောစရာစကားမရှိပါဘူးအန်တီဒါဆိုသမီးနဲ့ကြာရိုးရတို့ဘာမှမပတ်သက်ပါဘူးအန်တီတကယ်ပတ်သက်တာအဘာဖြစ်တာလဲသမီးဘိုက်ထဲကနာလို့ဟမ်ရှိုးရစကားမဆက်နိုင်တော့ဘူး။နာကျင်မှုကြောင့်ဖြတ်ခနဲမျက်နှာလေးရှုံးမဲ့ဖြူလျော်သွားပြီးတဲ့နောက်ခြေသလုံးထံကပုံနွေးစည်းတဲ့အထိတွေကြောင့်အလန့်တကြားငုံအကြည့်။ဟင်?တွေးသမီးတတိထားလေသမီးအန်တီအော်တန်နဲ့အတူဘိုက်ထဲကစူးကနေထိုးအောင်သွားတယ်။စိုးဝါးတဲ့ဝေနာကိုမခံစားနိုင်တယ်လို့နေရာမှာငိုက်ခနဲလဲပြိုကျသွားသူကရှိုးရဖြစ်ပါတယ်။ကိုခွင့်မပြုဘူးနော်။မင်းဘယ်မှမသွားနဲ့။ကြာရိုးရရှိမှပင်ရနေရရိုးရဆွတ်အတင်းတိုးထွက်ချင်တိုင်းထွက်လို့မရဘူးအခုရိုးရလွတ်လပ်သူဖြစ်သွားပြီကြာဘာအတွက်လဲမှရိုးရဒုက္ခကိုကြာဆက်ပြီးတော့တောင်းဝင်ယူစရာမလိုတော့ဘူးကြာဝစ်ကျွတ်သွားတာပေါ့ညရဲ့ရှိဝဲနေတဲ့ရိုးရရဲ့စကားအဆုံးမှာကြာရဲ့မျက်နှာပိုပြီးတော့တင်းမာသွားပါတယ်မင်းကိုယ်ပြောစရာဒီစကားပဲရှိရပေါ့ဟုတ်လားရိုးရကြာကျေးဇူးကိုရိုးရအတတ်နဲ့ခံလာတည်ငြိမ်နေတဲ့၍ဘယ်တော့မှမေ့ပြစ်မှာမဟုတ်ဘူးဆိုတာကြားယုံပါရုံစည်ချင်နေဆိုရင်မင်းဘယ်မှမတော်နဲ့ရိုးရမဖြစ်နိုင်တာတွေကိုဘာလို့ပြောနေရတာလဲကြားရဲ့ရိုးရသွားပြရစီရိုးရကိုသွားခွင့်ပြုပါရိုးရကတင်ဘွားဆင်းပြီးတော့အခန်းဝါးစီခြေဦးတင်နေတဲ့ရိုးရရှိမှသူပိတ်ွယ်ပြီးတော့ရက်ပြက်လိုက်တယ်ရိုးရဖဲလို့ရိုးရကိုမခေါ်နဲ့မင်းဖြစ်ချင်တာတွေကြီးပဲကိုဘက်ကဖြစ်ခွင့်ပေးခဲ့ပြီးပြီရိုးရဒီတခါကို့အလှဲ့ပဲအခုချိန်ရစားပြီးတော့မင်းဘယ်မှမတော်ရအောင်ကိုရင်ခွင်ထဲမှာပဲမင်းတသက်လုံးနေရမယ်။ရိုးရအောင်အမိတ်ပေးနေရလားကြာ။တောင်းပန်နေရဆိုရင်ရောကြာရဲ့။ရိုးရစိတ်ကူတာခံယူနေတဲ့တစ်ချိန်လုံးကြာနဲ့သူ့အတော်သူမနာမှာအချိန်ပြည့်နေခဲ့တယ်။ဘာမှအားမငယ်နဲ့နော်သမီး။ကြာကိုသူ့ဦးလေးခေါ်သွားပြီးအဖွားနဲ့ပေးတွေ့နေရဲ့။ကြာလာမှာပါ။သမီးသာကိုကိုကိုကျမ်းမာအောင်လေး။
သူတို့တို့ရေချင်းဘာတွေပြောဆိုတိုင်ပင်ကြလဲမသိဘူးကျောင်းတို့ဘဘခေါ်သွားပြီးအိမ်မှာကျန်ခဲ့တဲ့ဖွာနဲ့တွေ့ပြီးနေတဲ့အခိုင်မှာရိုးရာနာမှာအတူတူရှိနေတဲ့အန်တီကရိုးရာကိုနုံညံ့ကျင်တာမှုတွေနဲ့အားပေးပါတယ်ဒါပေမဲ့အန်တီကကိုနဲ့ရှင်နီချွန်းဝင်တဲ့တူမှမဟုတ်တာကျောင်းတို့အကြောင်းပြုပြီးတော့ရိုးရာနဲ့အန်တီကပတ်သက်ခဲ့ရတာအခုရိုးရာမှာကလေးမရှိတော့ကျားရိုးရာကိုဆောင်းရှောက်စရာမလိုတော့သလိုကျားနဲ့ရိုးရာကြားမှာပတ်သက်စရာမရှိတော့သလိုအလိုလိုခံစားနားလည်ပြီးသားဖြစ်တယ်ရိုးရာကိုတနားရင်တွားခွင့်ပြုပါကျားရဲ့တနားလို့ကိုခွင့်မပြုနိုင်တာကျားရှင်ဘလို့ဖြစ်နေရလဲရိုးရာကိုလွတ်ပါမလွတ်ဘူးမင်းမကျေနဲ့ကိုယ်ကြိုက်တယ်လို့အပြစ်ပေးတလောက်တောင်ဖြစ်တာကဲဟဲ့ဆေးရှုပ်ရှုပ်တော့သားဖြစ်ဖြစ်နဲ့သူမကိုလုံးလေးကိုမလွတ်တမ်းဖတ်ထားတဲ့ကျားကိုသူ့ရှင်ကိုရနေပြီးတော့လက်သီးစုပ်တွေနဲ့ထူးခြားပြလိုက်တယ်ဘဲနဲ့လူကိုထုလဲထုရိုက်လဲရိုက်ပြီးတော့သူ့အပဲငုံနေသေးရဲ့ကျားနော်ချစ်တယ်ဟင်မျက်ရည်တွေနဲ့ကောင်မလေးကိုစားတွေ့ကလေးကကိုကချစ်ခဲ့ရတာမင်းနည်းနည်းမှမရှိမိခဲ့ဘူးလားရိုးရရဲ့ကျားဟိုတိတ်ချစ်တယ်ကွာတော်ပြီကျားရဲ့အပြစ်မှလူတွေနဲ့ကို့ကိုချစ်တယ်လို့ပြောရိုးရဟင်ကို့ကိုမချစ်ဘူးလားရိုးရမညာခြင်းဘလို့ကို့ကိုမချစ်ဘူးလို့ရိုးရပြောရလားဟွန်းဒါဆိုရင်ကြားကိုရိုးရချစ်တယ်ဒါပေမဲ့ဟိုတော်ပြီကိုကြားချင်တဲ့ဇာတ်ကားထဲမှာဒါပေမဲ့ဆိုတာမပါဘူးကြားရိုးရကိုချစ်တယ်ဒါတော့ဆိုရင်ရပြီလေရိုးရလည်းကြားကိုချစ်တယ်တော်ပြီပေါ့မဟုတ်သေးဘူးလေကြားတော်ပြီကိုလို့ပြောင်းခေါ်ရိုးရပြောတာဆုံးအောင်လားထောင်အောင်ကြားရဲ့ပါလီတစ်ဖက်နှွေးသွားတာကြောင့်ရိုးရကကြားမျက်နှာကိုအလန့်တကြားမောကြည့်ရောသူကရိုးရကိုခက်တီတီစိုက်ကြည့်နေပါတယ်ရိုးရာတို့နှစ်ယောက်ကြားထဲမှာရှင်ခုံစံလေးကတစ်ချက်သေးပေါင်းစည်းသွားပြီလားတောကမှာရှိတဲ့အမြင့်တရားလည်းကွဲပြောက်သွားပြီလောကမှာချစ်စရာကောင်းတဲ့အချစ်ပန်းတွေလှိုင်းလဲမွေးပြန့်ပြီးတော့ပွင့်လန်းသွားပြီးချစ်သူနှစ်ယောက်ကိုတောင်းပြစွာကြိုဆိုလိုက်ပါတော့တယ်ပရိသတ်များရှင်ဒီနေ့မှာတော့ဆိုးရစလီရေးသားထားတဲ့ပထမဆုံးချစ်ခွင့်ဆိုတဲ့ဇာတ်လမ်းလေးအဆအဆုံးနားဆင်ကြရတာဖြစ်ပါရဲ့ရှင်နောက်ရက်နောက်ရက်ဒီမှာလည်းပရိသတ်ကြီးအတွက်ဒီချက်ပုံမူကောင်းမွန်တဲ့ဇာတ်လမ်းလေးကိုချက်တဲ့တင်ဆက်ပေးသွားပါအောင်မယ်။ဒါကြောင့် channel လေးကနေပြီးတော့စောင့်မျှော်နားဆင်ပေးပါအောင်လို့ဖိတ်ခေါ်ရင်းနဲ့ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်ခွင့်ပြုပါရှင်။အားလုံးပဲအချစ်ရေးမှာကံကောင်းပျော်ရွှင်ကြပါစေရှင်။